แกคนนายดีสรอเลยนางจะต้อมแม่ลูรีเลยพี่เด็กก็จะรอเชิงกูลีซ่าตัวอาพี่คนนายดีมาเว้ยยินดีล้อล้อเจ้ามาไม่เสร็จลีซ่าบีเอาเปลี่ยนทลายไหมเนาะดีเดี๋ยวมาชี้เรื่องลูรีอารมณ์ดีเดี๋ยวมาชี้เรื่องลูรีอารมณ์พี่นายลูชินวิดีโอเลยออนท่าเสียจะมาเลยบ้าจังเลยสรอแต่แกลูมาเส้นมันเปลี่ยนเลยมันออนยาบาร์เรมีเดียลาราชีเอพี่ตาชีเอปอนะวิดีโอออนยาจีเจ้าหญิงรอเที่ยวกูเที่ยวมีอาบีรอปูโมยงจียงจีมูยาวลูบ้านะยงจีมูยาวลูสุรคาจาลูไอ้อะไรบาร์เรเปย์ลูยาวบ่มาตนารออาบีเวสรอเลยโอเคป่ะเอาพี่อะคูดีอามาจม้าก็เอเซนแล้วไม่ครบดาใบแม้เมียนมาနိုင်ငံมาရှိတယ်လူငယ်တွေအားလုံးကိုจม้าတစ်ချိန်လုံးကဒီလိုပဲစ조사ပြီးတွားခဲ့တာလို့မျိုးကိုလူတိုင်းတွားစီခြင်းနဲ့နိုင်ငံသားကိုပတ်စံမကုံမဲနဲ့တွားစီခြင်းနဲ့ရားစီခြင်းနဲ့နိုင်ငံသားရဲ့အတွေ့အကြုံတွေကိုပြောပြခြင်းနဲ့1996 90မှာကျမတို့လည်းယခုလိုအခြေအနေမျိုးနဲ့အကြောင်းကြီးပိတ်ပြီးတော့ဒုတိယနှစ်နဲ့ဒီလိုမျိုးပဲကြုံခဲ့ပါတယ်ဒါကိုကျမကမတနာအောင်ဒီထဲမှာတည်ပြီးသားလူလည်းရှိမယ်မတည်ရသေးတဲ့လူလည်းရှိမယ်ပေါ့နော်တနာအောင်ဆိုတော့ကျမကပေါ့နော်1996 90မှာဒီလိုပဲအကြောင်းကြီးပိတ်သွားတာကိုကြုံပါတယ်ကြုံတဲ့ခါကျတော့ဒေးတက်နေရနေပြီးတော့ရန်ကုန်ရွှေမြို့တော်ကြီးကိုတက်လာပြီးတော့ကွန်ပျူတာကိုစပြီးအိတ်တုံးညာစပြီးတော့လေ့လာသင်ယူခဲ့ပါတယ်သင်ယူခဲ့ပြီးတဲ့ခါကျတော့မနက်ကနေညအထိလေ့လာအကြောင်းကတော့အဝေးသင်ကိုပြောင်းလိုက်တယ်ပြောင်းလိုက်ပြီးတော့အရင်တုန်းကတော့ကျမတို့မှာတခြားတိတ်ပြီးတော့ရည်ရွယ်ချက်မရှိဘူးတက္ကသိုလ်ဆရာမလုပ်ဖို့ကလွဲပြီးတော့မြင့်မြင့်မားမားရည်ရွယ်စရာကျမဘဝမှာတိတ်မရှိခဲ့ဘူးပေါ့နော်ဒီလိုမျိုးအခြေအနေမျိုးကြီးအကြောင်းကြီးပိတ်သွားတာကအဲ့လိုမျိုးအစိုးရကနေအကောင့်ကိုကျမဘဝကိုပြောင်းလိုက်နိုင်တယ်ပေါ့နော်ပြောင်းလိုက်နိုင်တာကတော့ဘာလဲဆိုရင်ရန်ကုန်မှာတက်လာပြီးတော့ကွန်ပျူတာကိုသင်ယူပြစ်တယ်သင်ယူရင်းနဲ့အဲ့ချိန်ထဲကကွန်ပျူတာဆရာမလုပ်တယ်ကွန်ပျူတာအလုပ်တွေလုပ်ခဲ့တယ်ပေါ့လုပ်ပြီးတဲ့အခါမှာ2003ခုနှစ်2003ခုနှစ်မှာရောစားကိုထိုင်းကိုစသွားတယ်ပေါ့ထိုင်းကိုစသွားတယ်ဆိုတဲ့နေရာမှာလေလေကျမကအင်္ဂလန်အဲ့အချိန်တော့အင်္ဂလန်အရန်ခေတ်စားတယ်ကျမကလည်းကွန်ပျူတာဆရာမဖြစ်တော့ကျမတပည့်တွေကသွားတော့လေတီချာလိုက်ခဲ့အကြောင်းတွေလည်းအပ်ပေးတယ်ပေါ့နော်ဟုတ်ကဲ့ပါရပါတယ်ရှင်ရပါတယ်ဟိုဗီဒီယိုလေး off ထားလို့ရပါတယ်နော်တက်တာတလို့နေကြပါနော်အဓိကကတော့ဒီမှာရှိတဲ့လူငယ်တွေပေါ့နော်သွားစေခြင်းနဲ့အင်အားတွေပေးခြင်းနဲ့အဲ့လိုမျိုးပေါ့နော်ပတ်စံမရှိလဲပတ်စံရှိစရာမလိုဘူးဆန္ဒဝတ္တော်ကိန်နာမနာတစ္စတိဆန္ဒပြင်းပြဖို့ပဲလိုတယ်ပေါ့ကျွန်မကိုယ်တိုင်တော့လည်းကျွန်မဒီနယ်မြို့လေးတစ်မြို့ကနေလာပြီးတော့ရန်ကုန်မှာပညာတွေသင်ပြီးတော့ဒီလိုပဲနိုင်ငံခြားကိုသွားခဲ့တယ်ဤပညာကွန်ပျူတာပညာရဲ့ဤပညာနဲ့အထွက်ကြရင်လေဘာအေးစင်းမှလည်းမလိုဘူးဘာပတ်စံမှလည်းမလိုဘူးအလုပ်ကအွန်လိုင်းရရှောက်ပြီးတော့တခါတည်းအင်တာဗျူးပြီးသွားတဲ့လူတွေလည်းရှိတယ်အဲ့လိုမျိုးအခွင့်အရေးတွေကိုဒီမှာရှိတဲ့လူငယ်တွေဒီနေ့ join တဲ့လူတွေအားလုံးကိုရစေချင်တာဖြစ်ပါတယ်เนาะဟိုအစားဆိုရင်တချို့များဆိုကနေဒါနေတော့လှမ်းပြီးအင်တာဗျူးတယ်ဒီမှာသာ join ကျင်တယ်ဆိုလို့ရှိရင်လေကနေဒါလည်းသွားလို့ရတယ်စင်ကာပူဆိုလို့ရှိရင် pass ရပြီးမှသွားတာထိုင်းဆိုလို့ရှိရင်လည်းတခါလေးရတယ်ပေါ့เนาะအခုကတော့မတန်နာကမြန်မာနိုင်ငံကို2013မှာပြန်လာတယ်ပြန်လာပြီးတော့နိုင်ငံအတွက်တက်နိုင်တဲ့ e-commerce project တွေကဒီ payment setup ကြီးတစ်ခုလုံးကိုမတန်နာအနေနဲ့တက်နိုင်တဲ့မြအချိန်လေးကိုယ့်ရဲ့အတွေ့အကြုံတွေနိုင်ငံသားမှာတွေ့ခဲ့တဲ့ဆန်နစ်တာ experience တွေကိုအသုံးချပြီးတော့နိုင်ငံအတွက် contribute လုပ်ပြီးပြီအခုချိန်မှာတော့မလုပ်ချင်လဲဆိုတော့ဒီရရှိတဲ့မိတွေညီမတွေမောင်နှမတွေအကုန်လုံးကိုတွားစေချင်တာဖြစ်ပါတယ်နော်တွားစေချင်တာဖြစ်ပါတယ်တွားပြီးတော့တွားတဲ့ခါမှာလည်းလိုအပ်တဲ့ခက်ခဲရှိရင်လည်းပြောပါအခုကျတော့ဟိုမှာရှိခဲ့တဲ့ကျမရဲ့တငယ်ချင်း company ကလား QA အလုပ်တွေခေါ်နေတယ် developer အလုပ်တွေခေါ်နေတယ်ပေါ့နော်အဲ့ဒီခါကျတော့စပေါ့ဘာမှပေးစရာလည်းမလိုဘာတပြားမှပေးစရာလည်းမလိုဘဲနဲ့တွားလို့ရတယ်ရှောက်လို့ရတယ်ဆိုတော့အဲ့ opportunity ကိုပေးချင်တာပေါ့နော်အဲ့တော့ဒီမှာရှိရဲ့သူတွေအကုန်လုံးမှဟုတ်ပြီကွန်ပျူတာတော့လုပ်ထားတယ်developer တော့လုပ်ထားတယ်ဒါပေမဲ့ QA နဲ့ပြောလို့ရလားဒီနေ့ share မဲ့အကြောင်းအရာလေးရတော့ QA ဆိုတဲ့အောက်မှာမြန်မာနိုင်ငံမှာတိတ်ခင်စားပေမဲ့နိုင်ငံတကာမှာခင်စားနေတာပေါ့ချင်းအဲအတန်မကြားရလို့တယ်တစ်ဖက်ကလုပ်ပေးပါအောင်တစ်ဖက်ကအတန်မကြားရလို့တယ်အတန်မကြားလို့ဆိုတော့လေဟွာလေးကိုစနေပြီစနေပြီပြောတာမြင်ရလားမသိဘူးเนาะ speaker view လေးလုပ်ထားလို့ရပါတယ်အတမကြားလို့ဆိုလို့ရှိရင်လေဖုန်းကလေမလုပ်မလဲဆိုရင် join တဲ့အချိန်မှာလေဟလာအဲ့မှာလေသူကရွေးပေးရတယ် mic လေးကိုရွေးပေးရတယ်နော်ဝင်တဲ့နေရာမှာအခက်အခဲဖြစ်တာဖြစ်လိမ့်မယ်ဖ
ยังทวบีรอบยังจ้อยไล่บ้านเนาะว่าเลยไม่เสร็จเลยเปลี่ยนเนี่ยเว้ยสาธาไล่เมลีคณะสาวไล่เมลีเนาะอ๋อยาเลยพี่ recording เลยเลยลูกทาร์เลยส์ recording เลยเลยเปลี่ยนเต็มไปไหมเนาะ recording เลยเลยเปลี่ยนเต็มไปบ้างไหมโอเคอธิการอยู่จะการรออะไรมีคอมพิวเตอร์ปัญญาเชนิกาบัดดอมาเอซิงาเปบีตัวยาเลยส์รามไม่ใช่กูโหเชนงาจะมาตัวแกเลยนัดท่องตรงนี้ตรงนี้ก็ใช่ก็ตัวเลยส์เลยอะไรก็ยังให้ยาเลยฮัลโหลออนไลน์ไปเช่าไล่ได้ไหมสิงคโปร์ตัวเลยส์เลยอะไรก็ตบแทมารามาออฟฟ์นักคุยยาအရေးကြီးတာကိုလောက်တက်ဖို့ပဲအရေးကြီးတာကိုကယုံကြည်ဖို့ကိုကိုကိုယုံကြည်ချက်အပြည့်နဲ့လုပ်နိုင်တယ်ဆိုတာကိုပဲပြောချင်တာเนาะအခုဒီမှာရှိတဲ့မောင်နှမတွေကမေးစရာလေးတွေရှိတယ်ဆိုလို့ရှိရင်လည်းတခါတည်းမေးလို့ရတယ်။အော်မေးစရာရှိတာတွေကခိုင်းကိုသွားချင်တယ်။ခိုင်းစကားတက်ဖို့လို့လားလုံးဝမလိုပါဘူး။မတန်တာခိုင်းစကားလည်းလုံးဝမတက်ပါဘူး။ဒါပေမဲ့သွားတဲ့ခါမှာအဆင်ပြေတယ်။ဒါပေမဲ့ဟိုသွားတဲ့ခါကြားလို့ရှိရင်ခိုင်းစကားလေးနည်းနည်းပြောတတ်ရင်တော့ကိုယ့်အတွက်အဆင်ပြေတယ်ပေါ့နော်။ဒါပေမဲ့အဲ့ဒါ priority မဟုတ်ဘူး။ priority ကကိုလုံးမဲ့အလုပ်ကိုကျွမ်းကျင်ဖို့။ကိုလုံးမဲ့အလုပ်ကိုကျွမ်းကျင်လို့ဆိုတဲ့နေရာမှာလေဘာဖြစ်စေခြင်းလဲဆိုရင်မတနာဆိုရင်ကိုရောက်တဲ့နေရာမှာနိုင်ငံသားကိုစထွက်တယ်ဆိုတော့ထမဲလို့ရည်ရွယ်တဲ့ကဘာပဲလုပ်ရလို့ရအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်နဲ့စူးစမ်းတယ်ဒီမှာကွန်ပျူတာဆီယာမလုပ်တယ်ဆိုပေမဲ့ကိုရောက်လို့လုပ်ရတယ်ဆိုရင်ဘယ်လိုနေရာပဲလုပ်လို့ငါအကောင်းဆုံးလုပ်မယ်ဆိုတဲ့စိတ်နဲ့လုပ်ခဲ့တယ်ထိုင်းမှာလုပ်ခဲ့တယ်ထိုင်းမှာကုမ္ပဏီနှစ်ခုပေါ့နော်ထိုင်းမှာကုမ္ပဏီ၃ခုလုပ်ခဲ့တယ်လုပ်ပြီးသွားတဲ့အခါကျတော့စင်ကာပူကိုသွားတယ်စင်ကာပူမှာတော့ကုမ္ပဏီနှစ်ခုပဲလုပ်ခဲ့တယ်ပထမဆုံးကုမ္ပဏီမှာဆိုလို့ပြောရှင်ပထမဦးဆုံးကုမ္ပဏီမှာမြန်မာဆိုလို့တယောက်မှမရှိဘူးကျွန်မတယောက်တည်းရှိတယ်ဒါပေမဲ့အဲ့ဒီကုမ္ပဏီကမြန်မာဆိုတာကျွန်မရောက်ပြီးတဲ့အချိန်မှာအရန်သဘောကျပြီးတော့နောက်ထောက်ချက်ကိုမြန်မာတွေကြီးပဲခေါ်ခဲ့တယ်ပေါ့နော်ကျွန်မက technical leader team leader အနေနဲ့ကျွန်မတင်းနေကိုတိဆောက်ပြီးတော့လုပ်ပေးခဲ့တယ်နောက်တော့နောက်ထပ်ကုမ္ပဏီတခုကိုကျွန်မရွှေ့တယ်ရွှေ့တဲ့ခါကျတော့သူက multinational company လည်းဖြစ်လို့အများကြီး company ကအကြီးကြီးပဲဖြစ်တယ်telecom company လည်းဖြစ်တဲ့ခါကျအဲ့မှာဆိုလဲကျွန်မကဟိုပေါ့နော် database နဲ့ဒီ internet ဟာနဲ့ communication ကိုကာရတော့မြန်မာတယောက်ရောက်ပြီဆိုတာနဲ့ကျွန်မအတိတဲ့ခါကျတော့စီစီရုံရုံနဲ့အကုန်လုံးပေါ့နော်မြန်မာတွေတည်င်းလုံးကိုကူညီနိုင်တယ်ပေါ့နော်ကူညီနိုင်တယ်လို့မျိုးဟိုပေါ့နော်အလုပ်နေရာမှာไอ้มาဆိုလို့ရှိရင်လဲကျမကလေကမ္ပဏီရဲ့ဟိုပေါ့စုတွေကိုရခဲ့တယ်ပေါ့เนาะ star award လို့ခေါ်ပါတယ်အဲ့ဒါမျိုးနှစ်စုတောင်ရခဲ့ပါတယ် idea award လည်းရခဲ့တယ်ပေါ့เนาะအဲ့တော့ကျမတို့ကကျမတို့လုပ်ရတိုင်းမှာကျမတို့နိုင်ငံပါတယ်ကျမတို့လူမျိုးပါတယ်အဲ့အတွက်ကြောင့်မို့အလုပ်ကိုစေတနာနဲ့လုပ်ပါမှားသွားလို့ရအလုပ်လုပ်ရင်မှားတတ်တာပဲဒါကအဲ့ဒါကြောက်စရာမဟုတ်ဘူးဒါပေမဲ့အလုံးလုံးချင်းစိတ်ရှိပါစေစူးစမ်းချင်းစိတ်ရှိပါစေအဲ့လိုမျိုးစိတ်တော့အရေးကြီးရယ်နော်။နောက်တစ်ခုကကြတော့လေဟိုအလုံးလုံးတယ်ကိုယ်အိမ်မှာကိုယ့်ကိုအဆအဆုံလုပ်ပေးတယ်ဆိုလို့ရှိရင်နိုင်ငံသားရောက်ရင်ရေဆန်ရတော့မယ့်ပြဿနာတွေရှိတယ်။အဲ့ဒါတွေကဘာလဲထမင်းကအခုအစင်နဲ့ဟာလာအမေချက်ထားလို့ဘာညာအဲ့ဒါဆိုဟိုရောက်ရင်ပြဿနာတက်နိုင်တယ်။ဘာလို့လဲမိဘတိုက်ပြီးသားအဝတ်မရှိဘူး။နောက်တစ်ခါစားဖို့အစင်နဲ့မရှိဘူး။အဲ့ဒါတွေကိုရေဆန်နာဖို့အတွက်လိုအပ်ပါတယ်။နေရနေပြီးတော့အဆောင်လနေတဲ့ရဟုံးမှာအဆောင်လနေကြတဲ့လူတွေကအဲ့ပြဿနာဖြေရှင်းပြီးသားပဲ။ဘာဖြစ်လို့လဲဆိုအတွေ့အကြုံရှိပြီးသားမဟုတ်လို့လေ။မိဘအိမ်အခွဲတဲ့အခါမှာအဲ့ဒါတွေရင်ဆိုင်ရတယ်ပေါ့နော်ဟုတ်ပြီအခုမှမိဘအိမ်အခွဲမဲ့ဆိုရင်တော့မိဘရဲ့တံပိုးတွေကတိတ်ကြီးပြီးတော့မိမိကိုတိတ်တံပိုးထားပြီးတော့မိမိချက်တဲ့ဟင်းတွေကိုလွမ်းနေလိမ့်မယ်အဲ့ဒီခါကျတော့ကိုကချက်တတ်ဖို့လိုတယ်ကိုကစားခြင်းတဲ့အရာကိုကိုပါကိုလုံနိုင်ဖို့လိုတယ်ပေါ့နော်အခုခေတ်ကတော့အရန်အဆင်ပြေပါတယ်အစင်းနဲ့ကြော်ရချက်ထားတာတွေလည်းအများကြီးအွန်လိုင်းတွေလည်းအရန်အဆင်ပြေလာတယ်ကျွန်တော်တို့ခေတ်တုန်းကတော့လေဖုန်းဆိုင်ရင်တော့မပတ်စံနေဇန်းကုန်လို့ပေါ့နော်နေရဆိုလို့ရှိရင်လည်းဘယ်လိုခေါ်မလဲနိုင်ငံသားနဲ့စကားပြောမယ်ဆိုရန်ကုန်တက်လာရတယ်ပတ်စံဆိုလို့ရှိရင်လည်းရန်ကုန်မှာတက်လာပြီးယူရတယ်ပေါ့နော်ဆိုတော့အခုကတော့အဲ့လိုမဟုတ်ပါဘူးမြန်မာနိုင်ငံကြီးကလည်းငါးတိုးတက်လာတယ်ပေါ့အခုဒီမှာရှိရဲ့လူငယ်တွေကဒါကို opportunity ယူစေခြင်းနဲ့နောက်တစ်ခုကတော့ကျွန်မဘာပြောချင်လဲဆိုတော့ QA မှာလည်းမတနာရဲ့ဟာလာအရင်တုန်းကအတူတူတွဲပြီးအလုပ်လုပ်တဲ့ညီမလေးကလည်း QA hat အနေနဲ့ဘန်တစ်ခုမှတောင်းအောင်ယူနေတယ်ပေါ့နော်သူကလည်းရှင်းပြခြင်းနဲ့နော်နောက်တစ်ခုကကြတော့လေမတနာ group လေးလေးလှုပ်ထားတယ်နောက်ကျရင်နိုင်ငံသားလူတွေနိုင်ငံသားမှာလက်ရှိလှုပ်တဲ့လူတွေနဲ့လည်းတောက်လျှောက်လှုပ်ပေးသွားမယ်နှစ်ပတ်တစ်ခါဖြစ်ဖြစ်တစ်လတစ်ခါဖြစ်ဖြစ်ကျွန်မကိုသိချင်တဲ့အကြောင်းအရာလေးတွေမေးပါဘာတွေလိုချင်လဲကျွန်မကဒါတွေပေးခြင်းလုံးလုံးဒါကိုလှုပ်တာကျွန်မအတွက်ပတ်စံမလိုပါဘူးပတ်စံလည်းမလိုဘူးပညာလည်းကျွန်မမှာအရှံပဲရှိရပတ်စံလည်းမလိုအပ်ဘူးပေါ့နော်ကျွန်မဘာပေးခြင်းတာလဲဆိုအကုန်လုံးကိုကူညီခြင်းတာပါဒါကပညာလှူတာပါ
ဒီမှာရှိရမောင်နှမတွေနိုင်ငံခြားကိုရောက်သွားပြီးတော့အဆင်ပြေရဆိုရင်ဒီမှာရှိရမောင်နှမတွေရဲ့မိသားစုတွေအဆင်ပြေမယ်မိသားစုအဆင်ပြေမိသားစုရဲ့ပတ်ဝန်းကျင်တွေအဆင်ပြေမယ်အေးချမ်းစေခြင်းနဲ့မေတ္တာပြည့်နဲ့ဒီဟာကိုစီစဉ်လှူဆောင်ပေးတာဖြစ်ပါတယ်အခုကျမတို့ရဲ့ညီမလေးပေါ့နော်အရင်တုန်းကကျမနဲ့အတူတူတွေ့လို့တဲ့အရန်မှအားကိုးရတယ်ကျမရဲ့ညာရလို့ညာလက်ယုံကဲ့သို့ပဲအမတန်မှအလို့စူးစမ်းပြီးတော့စေတနာထားတဲ့မခိုင်တစ္ဆာနဲ့မိတ်ဆက်ပေးပါရစေမခိုင်တစ္ဆာက QA ကိုတို့ကအတိုတက်စလုပ်တဲ့ဟာကမန်နျူရယ်တက်စလုပ်တဲ့ဟာကအတွေ့အကြုံလည်းရှိတယ်အဲ့ဒီအတွက်ကြောင့်မလို့ဒီလမ်းကြောင်းကိုစပြီးတော့လုပ်ချင်တယ်ဆိုဘာတွေလို့လဲကျမကတော့လက်ရှိ developer ပဲ developer နဲ့တော့နိုင်ငံခြားမသွားချင်ဘူး testing နဲ့သွားချင်တယ်ဘယ်လိုလုပ်မလဲအခုကလည်း position 4ခုကခေါ်နေရဆိုတော့လေ email လေးလည်းရှောက်လို့ရတယ်ဟိုရှောက်ပေါ့နော်ရှောက်တဲ့ခါမှာလည်းရှောက်တဲ့အတွေ့အကြုံရမယ် interview လည်းဟလား interview ကြည့်တဲ့အတွေ့အကြုံရမယ်ရှောက်ပါလုပ်ပါနော်နောက်ပြီးတော့တိုင်မီချင်းနဲ့ဆိုလို့ရှိရင်လည်းကျွန်မစီစဉ်ပေးမယ်နော်နောက်ဟိုဘာလေးစီစဉ်ပေးမလဲဆိုမျိုးဒီလိုမျိုးလေးတွေကိုတစ်လတစ်ချိန်လိုချင်လားနှစ်ပတ်တစ်ချိန်လိုချင်လားပေါ့နော်ကျွန်မကလည်း feedback တွေပေးပေးပေါ့နော်ဟုတ်ကဲ့ပါကြောက်ကြရရဲ့လားမသိဘူးနော်မျက်နှာလေးတွေလည်းမမြင်ရဘူးဒါပေမဲ့ရပါတယ်မီးပြက်နေရဲ့ဆိုတာလည်းနားလဲပါတယ်နော်ဟောအဆင်ပြေတယ်လို့လေးလည်းနေလို့ရပါတယ်အဆင်ပြေကြရဲ့လားကြရရဲ့လားမသိဘူးနော်ဟုတ်ကြားပါတယ်ကြားပါတယ်ကြားပါတယ်ကိုယ်ကြားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဟုတ်ကဲ့မခိုင်တစ္ဆာရေးစပေးပါဦးเนาะကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမဟုတ်ကဲ့ပါမဟုတ်ကဲ့ဟိုပါပေါ့เนาะအလုံးအရင်ဆုံးမိတ်ဆက်ပါတယ်ကိုကိုကိုကျမနာမည်ကတော့မခိုင်တစ္ဆာဖြစ်ပါတယ်အခုလက်ရှိတော့ဟိုကျူရီအနေနဲ့အလုံးလုံးနေရပါเนาะအဲ့တော့ဟိုအခုပထမဆုံးပြောချင်တာကဒီဟာလေးကိုဒီ event လေးကိုစီစဉ်ပေးတယ်မမတန်နာကိုကျေးဇူးတင်ပါတယ်ပြီးတော့ဒီလိုမီးရေပြတ်တဲ့အချိန်နေမရှိရကြားရရနေပြီးတော့စိတ်ဝင်တစ္ဆာနဲ့ဒီ event ကို join မိတဲ့တယောက်ချင်းစီတောင်းလည်းကျေးဇူးတင်တယ်ပါเนาะဟုတ်ကျမဒီနေ့ပြောချင်တဲ့အကြောင်းလေးကတော့အခုကကျူရီအလုတ်တရားခစ်စားလာတယ်ပေါ့နော်အရင်တော့ကတော့ဒီမြန်မာပြည်မှာကျူရီအလုတ်ကနည်းတယ်တိတ်လဲခေါ်လေးမရှိဘူးပေါ့နော်အခုနောက်ပိုင်းကတော့တော်တော်ခစ်စားလာတယ်အလုတ်တွေလည်းတော်တော်ပေါ်လာတယ်ပေါ့အဲ့ဒီခါကျတော့ဟိုပေါ့လူတွေစိတ်ဝင်စားခြင်းဒီ position ကခံလာတယ်အဲ့တော့လူတွေကလည်းလှုပ်ချင်လာကြတယ်အဲ့တော့ဟိုကျူရီအလုတ်ကဘာတွေလှုပ်ကြတာလဲအဲ့ဒါလေးလည်းပြောချင်တယ်နောက်တစ်ခုကကျတော့အခုပေါ့နော်ကျောင်းပြီးကစားလူငယ်တွေဆိုရင်ကိုကိုတိုင်းဘယ်လိုင်းကိုဝါသနာပါလဲဆိုတာမျိုးစဉ်းစားကြရတယ်ပေါ့နော်အဲ့လိုမျိုးဆိုရင်ကျူရီအလုတ်ကကိုနဲ့ကိုက်ရလားအဲ့လိုမျိုးလူငယ်တွေအတွက်ရဲ့နောက်တစ်ခုကကျတော့လက်ရှိတော့လုံနေတယ်အလုတ်ပေါ့နော်ပုံမှန်ဒါပေမဲ့လည်းကိုယ့်ရဲ့ career ကို professional တယောက်အနေနဲ့ပြောင်းချင်တဲ့လူတွေလည်းရှိရပေါ့နော်အဲ့လိုမျိုးလူတွေအတွက်အဓိကရည်ရွယ်ပြီးတော့အခုပြောပြပေးမှဖြစ်တယ်ပေါ့နော်အကယ်၍အခုဒီ join တဲ့အထဲမှာကျူရီအနေနဲ့အလုံးလုံးနေတဲ့လူတွေပါတယ်ဆိုလို့ရှိလို့ရှိရင်လည်း knowledge တွေဝင် share ပေးလို့ရပါတယ်ကျမနဲ့အတူဟုတ်ကဲ့ဟုတ်နော်ဟောတော့ဟိုပေါ့နော်အရင်ဆုံးဒီပေါ့ကျူရီနဲ့ပတ်သက်တာလေးကို sharing မလုပ်ခင်ဟိုကျမရဲ့ history လေးကို sharing လုပ်မယ်ပေါ့နော်ဒါလေးကလည်းဟိုကျူရီ line ကိုဘယ်လိုရောက်ရှိလာတဲ့ဆိုတာမျိုးလေးကိုပြပြချင်တာပေါ့နော်ဟုတ်ကျမကတော့ computer တက္ကသိုလ်နဲ့ကျောင်းပြီးရဲ့ software ဘိုင်းပေါ့နော်ကျောင်းပြီးတဲ့အချိန်မှာနောက်ပြီးတော့ကျောင်းထပ်ပြီးတဲ့အချိန်မှာကျမဘာ join ခဲ့လဲဆိုရင် system analyst ဆိုတဲ့ graduate diploma တစ်ခုဆက် join ခဲ့ပေါ့နော်အဲ့လို join ပြီးတဲ့အခါမှာဟိုကျမတို့ခေတ္တကကြတော့ဒီပေါ့နော်ကွန်ပျူတာတက္ကသိုလ်ပြီးသွားရင်ပုံမှန်နားလည်ထားကြတာပရိုဂရမ်မာပဲလုပ်ကြမယ်ပေါ့နော်ကွန်ပျူတာတက္ကသိုလ်ပြီးရင်ပရိုဂရမ်မာတွေပဲအကုန်လုပ်ကြတယ်ဟိုပေါ့ဟိုအဲ့အလောက်ကကျမတို့ခေတ္တကခက်စားတယ်ပေါ့နော်ပရိုဂရမ်မာအဲ့လိုမျိုးဆိုတော့ဟိုကျမလည်းပရိုဂရမ်မာလုပ်မယ်ပေါ့နော်အဲအဲ့တော့ကျမပရိုဂရမ်မာကိုစပြီးတော့ဟိုပေါ့ train ခဲ့တယ်ပေါ့နော် train ခဲ့တဲ့အခါမှာကျမမှာဘာခက်ခဲဖြစ်လဲဆိုတော့ဟိုကျမ program အဲ့လိုကုတ်တည်းအရန်ရေးရတာအရန်ဟိုပေါ့နော်စိတ်ထဲမှာစိတ်ညက်တယ်စိတ်ညက်မိတာပေါ့နော်စိတ်ပြက်မိတယ်ပြီးတော့တိတ်လည်းမလုံးနိုင်ဘူးလို့ကိုယ့်ကိုခံစားရတယ်ပေါ့နော်ဒါပေမဲ့ train ကြည့်တယ်အဲ့ဒီ career တကယ်တမ်းမှာတော့ဟိုကိုနဲ့အရန်မကိုက်နေခဲ့ဘူးပေါ့ကိုကိုကိုပြန်ပြီးတော့ကြည့်ရတဲ့အခါမှာဒီအလုပ်ကိုလုပ်ရတဲ့အခါမှာကိုမှ stress အရန်ရတယ်ပေါ့နော်အဲ့တော့ကျမတက်ထားတဲ့ဒီအဲပေါ့နော်အဲ essay ဘိုင်းတက်ထားတဲ့ဒီ software ဘိုင်းတက်ထားတယ်ဆိုတော့ကျမနဲ့ဒီ line ထဲမှာအဘယ် line တွေကကိုက်မလဲပေါ့နော်ဒီ IT ဘိုင်းထဲမှာကျမလိုက်ရှာတယ်လိုက်ရှာတဲ့အခါကျတော့ကျမနောက်ကျမစိတ်ဝင်စားမယ်လို့ထင်တဲ့ line လေးတစ်ခုတွေ့ခဲ့တယ်အဲ့ဒါတော့ web designer အပိုင်းပေါ့နော် web designer အပိုင်းကိုကျမ like ကြည့်ခဲ့သေးတယ်အရင်စမ်းကြည့်တာပေါ့နော်စမ်းကြည့်တဲ့အခါမှာလည်းကျမရဲ့အားနည်းချက်ကနောက်တစ်ခုကဘာဖြစ်တယ်လဲဆိုတော့ဟို creative အမြင်တိတ်မရှိပြန်ဘူးတိတ်မရှိတဲ့အခါကျတော့ဟိုလောက်တော့လောက်စမ်းကြည့်ကြည့်ရဒါပေမဲ့လည်းမအောင်မြင်ခဲ့ဘူးပေါ့နော်နောက်ကျတော့ကျမထပ်ပြီးတော့ဒီပေါ့ ID ဘိုင်းထဲမှာဘယ်လို position မျိုးတွေကို try လို့ရမလဲကျမ like ပြီးတော့ share ဖွေတယ်စမ်းလောက်ကြည့်ရပေါ့နော်အဲ့အချိန်မှာကျမစိတ်ဝင်စားတဲ့အပိုင်းတွားတွေ့တယ်ကျမတက်ဆင်လောက်တဲ့အပိုင်းကိုစိတ်ဝင်စားတယ်ပေါ့နော်အဲ့ဒါကကျတော့စိတ်ထဲအောင်အားထက်တန်နေတာအဲ့လိုဆိုတော့ကျမဒီတက်ဆင်နဲ့ပတ်သက်တဲ့အလုပ်တွေကိုအဲ့ရောကမြန်မာပြည်မှာ share ခဲ့တဲ့ company မှာ like ပြီးတော့ तू က testing position ရဲ့လို့တီးတဲ့မရှိဘူးအဲ့ရောကမရှိဘဲနဲ့ဘယ်လိုမျိုးတွေခေါ်လဲဆိုရင် तू က system analyst ကိုပဲတွဲပြီးတော့ဟိုတက်ဆင်လောက်ခိုင်းတာမျိုးဒါမှမဟုတ်ရင် software engineer ပေါ့နော် तू ကပဲတစ်ခုလုံးလုပ်ပြီးတော့ तू ပဲစစ်ပြီးွားတယ်အဲ့လိုမျိုးတွေ့ရပေါ့နော်အဲ့ဒါနဲ့ကျွန်မထက်ရှာတယ် company တွေထက်ရှာတယ်ပေါ့နော်ဒီကလည်းကိုကတကယ်လဲစိတ်ဝင်စားတယ်ဆိုတော့ထက်ရှာတဲ့အခါမှာကျွန်မ MICT ပတ်ထဲမှာ
ญี่ปุ่นนี่ตะคู่ปฐมาอุดมตึกแห่ป่ะเนาะไอ้นี่กุมนี่เลยอ่ะจ้ะแล้ว तू อ่ะเทสติ้งจี้ไปหลุดอ่ะအဲ့တခြားမလို့ခုပေါ့နော်အဲ့တော့ तू อ่ะ control point နေပေါ့နော် control point ဆိုတော့ဟိုကျမတို့ code တင်နေရေးတဲ့အခါမှာသုံးတဲ့ tools တွေပေါ့နော်အဲ့ tools တွေကိုအဲ develop လုပ်တဲ့ company အဲ့ဒီ develop လုပ်တဲ့လူတွေစစ်ပေးတာပေါ့နော်အဲ့ဒီ company ကကြတော့အဲ့မှာနေမှာကျမတော်တော်ဝမ်းသာသွားတယ်ဝမ်းသာပြီးကျမရှောက်လိုက်တယ်အလုပ်ရှောက်လိုက်တော့အဲ့အလုပ်လည်းရသွားတယ်ပေါ့နော်ရသွားတယ်အဲ့ဒီမှာကျမ senior ကောင်းနေနေလဲတွေ့ခဲ့တယ်အဲ့တော့ senior ကောင်းတွေကကျမတို့စနစ်တကျပေါ့နော် train ပေးခဲ့တယ်အဲ့ company ကအဲ့ train ပေးခဲ့ပြီးတော့ကျမအဲ့ဒီ train ပေးခဲ့ပြီးတော့နောက်ဒုတိယအကောင့်နဲ့ဒီမှာ single company တစ်ခုကိုပြောင်းခဲ့တယ်ပေါ့နော် single company တစ်ခုပြောင်းခဲ့တယ်သူစီမှာ experience အတော်ရလာတဲ့အခါကျတော့အဲ single company ပြောင်းခဲ့နောက် company နှစ်ခုလောက်ပေါ့နော်ကျွန်မထပ်ပြောင်းတယ်ပေါ့အဲ့တော့ company တွေပြောင်းလာတာနဲ့ဟိုပေါ့နော်တကယ်ဒီအလုပ်ကိုလုပ်မယ်ဆိုလို့ရှိရင်လည်းကျွန်မတို့က company တစ်ခုထဲမှာအာပေါ့လောက်တာလဲလောက်တာပါတယ်နောက်ကို experience ရကျင်တယ်ဆိုလို့ရှိရင်လည်းဟိုပေါ့နော် domain knowledge တွေများဟိုမှာကိုက payment ဘိုင်းမှာလုပ်တယ် banking ဘိုင်းမှာလုပ်တယ်အဲနောက်ကျတော့ software house မှာလုပ်တယ်အဲ့လိုဆိုရင်တော့ကျွန်မတို့ကဒီ domain experience တွေအများကြီးရလာမှာပေါ့နော်အဲ့တော့ဒီ history လေးကိုဘာဖြစ်လို့ sharing လုပ်ပေးရလဲဆိုလို့ရှိရင်ဟိုကျွန်မစီကိုလာပြီး timing နဲ့လူငယ်တွေလည်းရှိရပါတော့เนาะဘယ် line ကိုလိုက်ရင်ကောင်းမလဲဘာလုပ်ရင်ကောင်းမလဲရွေးချယ်ရတဲ့အခါတွေရှိတယ်ကိုကိုတိုင်းရောလုပ်ပြီးစိတ်ဝင်စားရလာပါတော့เนาะအဲ့တော့ကျွန်မအားပေးချင်တာကတော့ဘယ်အလုပ်မဆိုကိုစိတ်ဝင်စားလာလေ့လာပါအခုဆိုရင်ဟိုပေါ့เนาะ online မှာအရင်လေ့လာတာကျွန်မတို့ရောတော့မဟုတ်ဘူးအားကောင်းလာတယ်အဲကောင်းလာတယ်ဆိုတော့အရင်ဆုံးလေ့လာကြည့်ဒီအလုပ်ကိုစမ်းကြည့်ကြည့်ကိုနဲ့ kait ရလာအဲရွေးချယ်လို့ရတယ်ပေါ့เนาะအဲ့တော့ဟိုကိုတေချာပြန်ပြီးတော့ဘယ်လိုင်းကိုစိတ်ဝင်စားရလဲကိုနဲ့ကြိုက်တဲ့ career ကိုရွေးချယ်လို့ရတယ်အရင်ဆုံးအဲ့ဒီဟာလေးပြောပြတာလူငယ်တွေကိုစိတ်တက်မကြဘူးပေါ့နော်အခုကြောင်းပြပြချင်းဆိုဘယ်လိုင်းလိုက်ရမလဲငါဒီဟာစိတ်ဝင်စားကျွန်မအများကြီးကြားရတယ်ပေါ့နော်ဟိုပတ်ဝန်းကျင်မှာပေါင်းတင်နေထဲမှာရောအဲ့တော့ career လေးကိုအဲ့လိုကိုတိုင်းဒီလိုင်းကိုစိတ်ဝင်စားရတဲ့အရင်အရင်လေ့လာကြည့်ပါ learning လုပ်ကြည့်ပါစမ်းကြည့်ပါအဲ့ကိုတကယ်နှစ်သက်ပြီဆိုလို့ရှိလို့ရှင်ဒီ career ကိုရှောက်လန်းပေါ့နော်ဟုတ်အဲ့လိုလေးစိတ်တက်မကြဘူးပြောတာပါဟုတ်ကဲ့ဟုတ်ကျွန်မဆိုလို့ရှိလို့ရှင်နှစ်ခေါက်လောက်ပြန်ရှာရတာပေါ့နော်ကိုရဲ့ career ကိုကဘာနဲ့လုံနိုင်နေလဲပေါ့เนาะကိုယ့်ရဲ့အားသာချက်ပေါ့เนาะအဲ့လိုမျိုးလေးတစ်ခုပေါ့ဟုတ်နောက်တစ်ခုကကြတော့ဟိုပေါ့เนาะဟိုအခုကြွေပိုင်းနဲ့ပတ်သက်လာလို့ရှိရင်တွေ့တာကကြတော့ကျမတို့ကအဲ manual စစ်တာရယ်နောက်တစ်ခုကကြတော့ automation စစ်တာပေါ့เนาะ automation ဆိုတာ tools တွေနဲ့စစ်တာ manual ကတော့လူကိုယ်တိုင်စစ်တာပေါ့เนาะအဲ့လိုစစ်တဲ့အခါကျရင် line change ကျင်တဲ့ပေါ့เนาะဥမာအခုကိုကပေါ့เนาะ ID မှာ yoyo staff လုပ်နေတယ်အဲ့အဲ့လိုမျိုးတွေဆိုလို့ရှိလို့ရှိရင် professional line ကိုကူးကျင်လာကြတယ်ဘာဖြစ်လို့လဲဆိုတော့ဟိုကိုယ့်အတွက်တက်လမ်းလဲအများကြည့်အောင်နိုင်ငံခြားလဲထွက်လို့ရအောင်လို့ပေါ့နော်အဲ့လိုကူးကင်လာကူးချင်လာတဲ့အခါကျလို့ရှိရင်ကိုကအဲငါတက်စင်ချောကိုလုံနိုင်ပါမလားပေါ့အဲ့လိုမျိုးတွေတွေ့ဝင်ကြတယ်ဒီဟာတွေငါလုံနိုင်ပါမလားဆိုတော့အခုလုံနိုင်ပါမလားဆိုတာဘာတွေလိုအပ်လဲဆိုတာလေး sharing လုပ်ဝင်မှာပေါ့နော်အဲ့တော့ကျမတို့အခုဟိုစပြီးတော့ testing အလုပ်ကိုစိတ်ဝင်စားတဲ့ခေါ်တော့ကြူရေပေါ့နော် position ကအဲ့လိုမျိုးစပြီးစိတ်ဝင်စားတယ်ဆိုလို့ရှိလို့ရှိရင်တော့အရင်ဆုံးဘာလုပ်တယ်လဲဆိုလို့ရှိလို့ရှိရင်အဲ manual testing အကြောင်းကိုအရင်လေ့လာတဲ့နေပေါ့နော် online မှာကျွန်မပြီးရင်အဲ link တွေလည်း share ပေးခဲ့မယ်အဲ free website တွေလည်းရှိတယ် online နေပတ်စံနဲ့ပေးဝယ်ပြီးတော့အဲ certificate တွေရှုလို့ရတဲ့ website တွေလည်းရှိတယ်ပေါ့နော်အဲ့တော့ manual testing ဆိုတာဘာလဲဆိုရင်အဲကျွန်မတစ်ခုနမူနာလေးနဲ့ပြောပြမယ်ပေါ့နော်ကျွန်မမှာကိမ့်မုံဆိုင်တဆိုင်ကျမရှိရပါတော့ကိမ့်မုံဆိုင်ကျမအဲ့ဒါအော်ဒါလဲမှာလက်ခံမယ်ပေါ့ကျမကိမ့်မုံဆိုင်ပိုင်ရှင်ဆိုကြပါစို့အဲအဲ့ဒါဆိုလို့ရှိလို့ရှင်ကျမရဲ့ကိမ့်မုံကို online ကနေလဲရောင်းကျင်တယ်မိုဘိုင်းဖုန်းကနေလဲရောင်းကျင်တယ်ပေါ့နော်အဲ online ကနေရောင်းကျင်တယ်ဆိုတာ website ကနေတဆင်ရောင်းကျင်တာပေါ့နော်အဲ့တော့ကျမကဒါလေးကို website ကနေရောင်းလို့ရအောင်မိုဘိုင်းဖုန်းကနေကျမမိုဘိုင်းဖုန်းမှာ application လေးအနေနဲ့လဲလုပ်ချင်တယ်အဲ့တော့ကျမ software house တစ်ခုကိုသွားမယ်ပေါ့နော် software house တစ်ခုကိုသွားရင် software house ကကျမကိုပြောမယ်လိုချင်တဲ့ပုံစံလေးဘယ်လိုရောင်းကျင်တာလဲဆိုသူတို့ကကျမတို့ကိုအာကျမမှာ idea ရှိရင်လဲသူတို့တန်းပြောပြလိုက်လို့ရှိရင်တော့သူတို့ဖာပုံလိုချင်တယ်ဆိုတာသိရဲကျမမှာ idea မရှိရင်လဲအခုခေတ်စားနေတာအဲ app တွေကဘယ်လိုတွေပါရှင်သူတို့ကျမတို့ prototype ပြမယ်ပေါ့နော် prototype ပြလို့ရှိရင်ကျမတို့ဟုတ်ပြီအဲဒီ design ဒီ design လေးဆိုတော့ကျမကြိုက်ပြီးဆိုပြီးတော့သူတို့အပ်လိုက်မယ်အပ်ပြီးသွားတဲ့အခါကျလို့ရှိလို့ရှိရင်ကျမရဲ့ requirement တွေပြောလိုက်မှာပေါ့နော်ကျမက main ကတော့ဘာတွေလိုချင်တာအဲကျမရဲ့ game ကလည်းဆိုင်ခွဲတွေကဘယ်လောက်ရှိမှာအဲအဲ့လိုမျိုးပေါ့နော်တုံးချင်တဲ့ဟာမျိုးတွေပြောမယ်အဲပြီးရင် online ကနေငွေပေးချေတာကိုလည်းကျမလက်ခံချင်တယ်ပေါ့နော်ငွေပေးချေတာမှာကျမကတ် payment တွေအခုခေတ်စားနေတာ bank card နဲ့ payment တွေလည်းလက်ခံချင်တယ်အဲအခုကျမတို့ကအဖုံးပေတွေပါဖြစ်တဲ့ online ဖြစ်တဲ့ wallet application တွေရှိရပါတော့အဲ့ဒီကလည်းကျွန်မလက်ခံကျင်းနေဆိုပြီးကျွန်မတို့အက်ခဲလိုက်မယ်အက်ခဲလိုက်တဲ့အခါကျရင်တို့တွေကအဲ SC တို့ဘာတို့က SC ပေါ့နော် system analyst တွေဘာတွေက design ဆွဲမယ်ဆွဲပြီးလို့ရှိရင်တို့ project manager ကိုဒါတွေရေးဖို့အတွက်ပေးလိုက်မယ်ပေါ့အဲ့တော့ project manager ကနေပြီးတော့အဲတို့စီမှာရှိတဲ့ဒီဟာတွေကိုကုတ်တင်ရေးပေးမယ်ဒီ design ဒီ software ကိုရေးပေးမယ် developer တွေကိုတို့ကအပ်လိုက်မယ်အဲ့တော့ developer တွေအပ်ပြီးွားတဲ့အခါကျလို့ရှိရင်ဒီ developer တွေကဒီ application ပေါ့နော်အာ user ကျမသွားအပ်တဲ့ application ကိုကျမကိုမပေးခင်မှာတို့က testing လုပ်ရပါတယ်ရှင်အဲ့ဒီမှာ testing ကစလာပြီပေါ့နော်အဲ့တော့ testing လုပ်ရတယ်ဆိုတော့ testing ကဘယ်လိုတွေလုပ်ရလဲဆိုလို့ရှိရင်ဥပမာသူက
ပေးမယ့်လေးမျိုးကပ်ပေးမယ့်နဲ့လက်ခံခြင်းနဲ့အဲဝက်လက်ပေးမယ့်နဲ့လက်ခံခြင်းနဲ့ပြီးတော့ကျမကကျမရဲ့ကိမုံမမအမျိုးအစားဘတ်ဒေးအတွက်ဆို special ထားခြင်းနဲ့အဲ့လိုမျိုး category ရေးရှိရပေါ့နော်အဲအဲ့လိုမျိုးသူ့ရဲ့ requirement တွေအတိုင်းကျမတို့တကယ်ပေါ့နော်ရေးလိုက်တဲ့ developer တွေရေးလိုက်တဲ့ဟာကကန့်ညင်မှုရှိရလားဆိုတာကိုအဲ့ဒီအချက်တွေနဲ့ကျမတို့ကတိုက်စစ်တယ်အရင်ဆုံးအာတကယ်အဲ့လိုမျိုးတကယ်အလုတ်လုတ်လားပေါ့နော်အလုတ်လုတ်လားတိုက်စစ်တယ်အဲပြီးသွားတဲ့အခါကျလို့ရှိလို့ရှိရင်အာပေါ့နော်ဟိုဒီဟာတော့ပုံမှန်သူ့ရဲ့နောက်ဒီပေါ့သူတို့ရဲ့ application တွေကပုံမှန်ရော requirement နဲ့လည်းကိုက်ညီရဲပြီးတော့ system ရဲ့ issue တွေမရှိအောင်ရောအာ issue တွေဆိုတာသူ့မှာဟိုပေါ့မမှန်မကန်လုံဆောင်နေတဲ့အရာတွေပေါ့နော်အဲ့လိုမျိုးအာကျမတို့စစ်တယ် manual အနေနဲ့စစ်ပေးတယ်ပေါ့စစ်ပေးပြီးသွားတဲ့အခါကျရင်ကျမတို့ရဲ့အဲတူတူတော်တော်များများကတော့အဲ့လိုပဲတည်ကြတယ်အဲဒါက manual testing ပေါ့ပြီးသွားပြီပေါ့နော်တကယ်တော့အဲ့ဒါမျိုးမဟုတ်ဘူးအထက်ရှိသေးတယ် manual testing ကဘာလို့ပေးရလဲဆိုကျမတို့စဉ်းစားမယ် तू ကဒီ website လေးကအာ WhatsApp ပေါ့နော် online ပေါ်မှာတင်ထားမယ်အဲ့ဒါဆိုလို့ရှိရင်ကျမတို့ကအဲပေါ့ကျမဆိုရင် browser က Chrome browser နဲ့ဖွင့်ကြည့်မယ်အဲနောက်လူတစ်ယောက်ကကြတော့Firefox browser နဲ့ဖွင့်ကြည့်မယ်။နောက်လူတစ်ယောက်ကတော့ IE browser နဲ့ဖွင့်ကြည့်မယ်။ user တွေမှာအဲ့လိုအမျိုးမျိုးရှိတယ်။အဲ့တော့ကျမတို့ကခုနကတော့ requirement တွေကိုကိုက်ညီအောင်စစ်ပေးတဲ့အပြင် program လည်းအဲပေါ့နော် issue မရှိအောင်စစ်ပေးတဲ့အပြင်ကိုအဲ့လို user site ကလည်းတွေးပြီးတော့စစ်ပေးရတယ်ပေါ့နော်။ user site ကတွေးပြီးတော့စစ်ပေးရတယ်။အဲ့တော့ကျမတို့ဒီ mobile application လေးတွေဆိုလို့ရှိလို့ရှိရင်လည်းအာပေါ့အခုဆိုရင် phone device version တွေအများကြီးရှိတယ်ဥမာ Samsung ပေါ့ Android မှာဆို Samsung, Xiaomi အများကြီးရှိရပေါ့နော်အဲ့လို device တွေမှာလည်းကိုကစစ်ပေးရတယ်အဲ device တိုင်းမှာဒီသူ့ရဲ့ application မှာပြတဲ့ user interface UI လေးပေါ့နော်ပုံဒီ application အဲ့ဒါတွေကအလုပ်တကယ်ပဲအဲသူ့ရဲ့ device တိုင်းမှာအလုပ်လုပ်ရလားပေါ့အဲ့လိုတွေစစ်ပေးရတယ်ခုနလိုမျိုး browser တွေဟိုပေါ့နော်ပြောင်းပြီးတော့လည်းအဲ့လိုမျိုးတွေစစ်ပေးရတယ် user scenario တွေအနေနဲ့ပေါ့နော်အဲ့တော့ manual testing ဆိုတာခုနကပေးတဲ့အချက်တွေအပြင်ညကျမတို့ဒီ user တွေတကယ်လုတ်တဲ့ပုံစံမျိုးတွေကိုကျမတို့ကလေ့လာပြီးတော့ဟိုလုတ်ရတယ်ပေါ့နော်အဲ့ဒီဟာကတော့အဓိကကြတဲ့အချက်လေးပေါ့ manual testing နားလည်နေရခုန requirement ပြီးရင်ပြီးရောဆိုတော့အဲ့လိုစစ်လို့ရတာမဟုတ်ခဲနဲ့ဒီလိုမျိုးဟာလေးလည်းကြူရအလုံးမှာပါတယ်ပေါ့နော်အဲ့တော့ကျမတို့ကဒီလို user scenario ကိုဘယ်လိုရနိုင်လဲပေါ့ကျမတို့ရနိုင်တဲ့နေရာရှိတယ်ဥမာဆိုကြပါစို့အဲအခုဆိုရင်ခေစားနေရ KBZ Pay ပေါ့နော် KBZ Pay ကနေပြီးတော့ကျမတို့ကငွေလွှဲတွေရမယ်ပစ္စည်းတွေဝယ်လို့ရမယ်အများကြီးပဲအဲ့တော့ကျူရတယောက်လုံးမယ်ဆိုလို့ရှိရင်ကိုက application အဲ့လိုတစ်ခုကိုချင်းအဲ KBZ Pay ကိုဟိုငွေလွှဲတာတစ်ခုပဲသုံးတာမျိုးပေါ့ခဲနဲ့အဲ့လို application တစ်ခုထွက်လာရင်သူ့မှာဘယ်လိုမျိုးအရာတွေကလုံဆောင်လို့ရလဲ function တွေပေါ့နော်ငွေလွှဲလဲရတယ်ဘေးဆောင်လဲရတယ်ဘယ်လိုမျိုးတွေသူ့ရဲ့ထူးခြားချက်တစ်ခုချင်းစီကိုကိုကလိုက်ကြည့်ဖို့လိုတယ်အဲ့တော့ကိုကဒီကျူရ career ကိုသွားတော့မယ်ဆိုလို့ရှိရင်အခုကတည်းကအဲ့လို application တွေ website တွေရှင်ဩတို့ကဒီလိုသုံးထားပါလားစမ်းကြည့်စေချင်တယ်ကျွန်မဒါ free ပေါ့နော် free ကိုကိုယ်တိုင်စမ်းလို့ရတယ်အဲ့လိုမျိုးဆိုရင်ကိုတွေကအဲ့လိုမျိုး user scenario တွေရောဘာ feature တွေအကုန်သိလာမှာပေါ့နော်အဲ့လိုသိတာများလာလေလေအဲကျူရီအလုံးမှာပေါ့ပို့ပြီးတော့တိုးတက်လာလေလေပို့စစ်နိုင်လုံနိုင်လာလေပဲပေါ့နော်အဲ့တော့ကျွန်မတို့ကဒီ domain knowledge တွေအဲ့ဒါတွေသိဖို့ကတော့ကျူရီရဲ့အဓိကအသက်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ကျွန်မတို့ဒီလိုမျိုးပြီးသွားလို့ရှိလို့ရှိရင်အခု manual testing မိုင်းမှာရှိသေးတယ်ဒါကကျမတို့ကဒီပေါ့ manual testing ဆိုတာဘာတွေလုပ်တယ်ဆိုတာကိုကျမအရင်ဆုံးရှင်းပြပေးတာအဲ့ဒါပြီးသွားလို့ရှိရင်တကယ်တမ်းအဲကျမတို့ manual testing စလုပ်တော့မယ်ဆိုလို့ရှိလို့ရှိရင်တော့အဲကျမတို့ဒီပေါ့အဟိုစစ်မဲ့အချက်လေးတွေကိုကျမတို့ကချပြီးတော့အချက်လေးအနေနဲ့ရေးရတယ်ဟိုကျမဒီမှာတော့ technical အများကြီးမပြောဘူးပေါ့နော်ဟိုရိုးရိုးလေးပဲပြောသွားမယ်ပေါ့နော်ဟုတ်အစစ်မဲ့အချက်လေးတွေကိုကဘာစစ်မဲ့ဘာစစ်မဲ့အဲ့လိုမျိုးရေးသွားတယ်ပေါ့ရေးတဲ့အခါမှာဥမာဆိုကြပါစို့ကျမတို့ Gmail တစ်ခုကိုအသုံးပြုမယ် Gmail တစ်ခုကိုအသုံးပြုမယ်ဆိုလို့ရှိလို့ရှိရင် login ဝင်မယ် login ဝင်မယ်ဆိုရင်ကျမတို့က username password ရိုက်ထည့်ပြီးတော့ login လေးကိုနှိပ်လိုက်ရတယ်ပေါ့နော်အဲ့လိုမျိုးဆိုရင် username ကိုရိုက်ထည့်မယ် password ကိုရိုက်ထည့်မယ် login ကိုနှိပ်မယ်အဲ့လိုအချက်လေးတွေဘာတွေစစ်ပါမယ်ဆိုတော့ကျမတို့ကအဲ့လိုမျိုးမှတ်ချက်လိုမျိုးရေးရတယ်အဲ့လိုမျိုးတော့ကျမတို့ရဲ့ဒီပေါ့နော်ဟိုကျူရီအဟိုပေါ့ကျူရီအနေနဲ့ဆိုရင်ဘာခေါ်လဲဆိုရင်ကိုစစ်မဲ့ test cases တွေပေါ့နော် test case လို့ကျမတို့ကသုံးရတယ်ပေါ့နော်တကယ်တော့ကိုစစ်မဲ့အချက်လေးပေါ့ခုနလိုမျိုးပဲအပေါ့အကျမတို့စစ်တယ်ဆိုလို့ရှိရင် username နဲ့ password နဲ့ရိုက်ထည့်ပြီးတော့ login button နှိပ်လိုက်မယ်အဲပုံမှန်စစ်တယ်ဆိုရင်တော့ဒါနဲ့ပဲပြီးသွားမယ်ကျူရီတယောက်အနေနဲ့စစ်ရင်တော့ဒါမျိုးနဲ့မတူတော့ဘူးကျူရီတယောက်အနေနဲ့စစ်တယ်ဆိုရင်ကျမတို့ကအမြဲတမ်းကျူရီတယောက်အနေနဲ့ positive site ကလည်းစဉ်းစားရတယ် negative site ကလည်းစဉ်းစားရတယ်ဘာဖြစ်လို့လဲဆိုတော့ user တွေကမှားနိုင်တယ်လေဥပမာနမူနာအဖြစ်ခုနကကျမပြောတယ် username နဲ့ password နဲ့ရိုက်ထည့်လိုက်တယ်ဒါပေမဲ့တစ်ခါလေကြာလို့ရှိရင်password မှာ user တွေကမသိဘဲနဲ့ကိုယ့်ရဲ့ computer မှာ cap lock ပေါ့နော်ဟိုပေါ့ capital letter တွေရိုက်တဲ့ key ပွင့်နေတဲ့တာမျိုးရှိတယ်အဲဒါတွေကအဲ့လိုမျိုးတွေပွင့်နေပြီလို့ရှိရင်မှားရိုက်သွားရင်ဒီ login ကဆက်ဆက်ဖြစ်သွားလာဆိုတော့ကျမတို့ negative test cases တွေကိုလည်းစဉ်းစားရတယ်ပေါ့နော်အာအဓိကတော့ QA ဆိုတာကပုံမှန်ပြောကြတယ်ပေါ့နော်အော် function တွေကအောင်ဆက်လိုက်တာပဲဒါဆက်လိုက်ရပြီဆိုတော့မဟုတ်ပါဘူး QA အနေနဲ့လုပ်မယ်ဆိုရင်တော့ဒီ point တွေကိုပါထည့်ပြီးတော့စဉ်းစားဖို့လိုတယ်ပေါ့နော်ဟုတ်အဲ့လိုမျိုးလေးစဉ်းစားဖို့လိုတယ်
ถ้าก็รอ manual testing ไปมีบ่เนาะอ่ารอ manual testing มาคุณอารมณ์อ่ะตะเกบ่บ่ดีจุยอันนี้เนี่ย experience นี่บาดนี่เห็นลาบิ junior จุยบ่ว่าส่วนเนาะจมารู test cases ที่ยิ้มเสร็จมั้ยบ่เนาะตะคาลิจ้ะหิงโกว่าอะลุวนวนชิ้นมาซะซะจิน junior อนีเนี่ยวนรู้ชิ้น test case โฉ่ชิ้นยีနိုင်จิ้มมาแล้วยีနိုင်มั้ยบ่เนาะคุณอารมณ์อ่ะไอ้บ่ดี test case ซินซ่าดาดิแล้วရှိอ่ะบ่ไอ้ซินซ่าดาดิก็တော့คุณอารมณ์จมาပြောได้ดี domain knowledge ดิบลูดิอะลุหลุแล้วแม้ๆเล่ลามั้ยพี่รอโกอะลุวนรู้ရှိรู้ชิ้นโก senior ดิซีก็แล้ว knowledge ดิยาနိုင်เนี่ยบ่เนาะအဲ့လိုမျိုးတွေနဲ့ကိုတဖြည်းဖြည်းစဉ်းစားနိုင်လာလိမ့်မယ်အခုစပြီးတော့ကျွေကိုကန်လှမ်းကျင်တဲ့သူတွေဆိုရင်ကိုအဲ့လိုမျိုးတစ်ခုခုပေါ့နော်ဒီလိုမျိုးပေးမန့်လေးတွေလုပ်တယ်အဲ့လိုမျိုးတွေတဲ့အော်ဒီလိုမျိုးရတယ်အဲ့လိုပေါ့ကြည့်နေတဲ့ကိုစဉ်းစားနေရပေါ့နော်ကျွေတွေကအဲ့လိုမျိုးလေးအထီပေါ့နော်အဲ့လိုမျိုးကြီးစဉ်းစားရင်တော့ပို့ပြီးတော့အဆင်ပြေရပေါ့နော်ဒီအလုပ်ကိုလုပ်ချင်တယ်ဆိုရင်တော့အဲအတော့ကျမတို့ဒီဂျူနီယာဘဝအနေနဲ့ဆိုလို့ရှိရင်တော့ဝင်ဝင်ချင်းမှာအဲ့ test cases တွေရေးနိုင်ချင်းမှာရေးနိုင်မယ်အဲအဲ့တော့မရေးနိုင်သေးဘူးဆိုရင်လည်းအဲ senior တွေက train ပေးလိမ့်မယ်ပြီးတော့ကျမတို့အခုဘာလုပ်လို့ရလဲဆိုလို့ရှိရင်ကိုကအလုံးမဝင်သေးဘူးဒီအလုပ်ကိုကိုနဲ့ကြိုက်ရလားအရင်လေ့လာချင်းနဲ့ဆိုလို့ရှိရင်လည်းအဲ့လို test cases တွေရေးတာကိုကိုခဲမှာ test cases တွေရှာလို့ရတယ်အဲကိုခဲကိုသွားပြီးတော့အဲ simple test cases for ဥမာ calculator simple test cases for gmail login အဲ့လိုအရင်ရှာကြည့်ပါအဲ့လိုဆိုလို့ရှိလို့ရှိရင်တို့စဉ်းစားထားတဲ့စနေဟိုပေါ့နော် test case ပေါ့ test case အများကြီးရှိတယ်အများကြီးတော့ကျမတို့အဲ့ရနေပြီးတော့လေအဲအဲ့ဒါကိုလေ့လာရင်လေ့လာရင်များများလေ့လာရင်လည်းစဉ်းစားနိုင်လာလိမ့်မယ်စဉ်းစားတတ်လာလိမ့်မယ်ဟိုကျမကလေးတော့ကလည်းအဲ့လိုပဲကျမစပြီးတော့ဒီပထမဆုံးခုနကပြောတဲ့အလုပ်ကိုဝင်တော့ကျမဒီ senior တွေရေးခဲ့တဲ့ task တွေကိုပေါ့ဟိုလမ်းလေးလောက်ခဲ့တယ်အဲ့ဒါတွေကိုကြည့်ပြီးတော့စဉ်းစားတတ်လာတာပေါ့နော်တဖြည်းဖြည်းနဲ့အဲ့လိုဆိုတော့အဆင်ပြေသွားလိမ့်မယ်ပြီးသွားလို့ရှိလို့ရှိရင်အဲ့လိုမျိုးစဉ်းစားရင်းနဲ့လေနော်အဲ့တော့ junior ဘွားမှာ task တွေပဲကိုမေးနိုင်သေးဘူးဆိုအရင်ဆုံး senior ရေးပေးမယ်ကိုကဒါကိုလိုက်ဆက်မယ်နောက်ကျတော့ကိုလည်းရေးနိုင်လာမှာပေါ့နော်ရှင်းနိုင်လာလိမ့်မယ်ရေးနိုင်သွားတဲ့အခါကျရင်အဲ senior level တို့နောက်ဒီပေါ့နော်ကျွေးအနေနဲ့တင်းလိတွေပါလေဖြစ်လာတဲ့အခါကျလို့ရှိလို့ရှိရင်တော့ဟို test planning လောက်ရတာလေးပါလာမယ်အဲဒါကတော့နောက်ထပ် level ကြီးထပ်လှမ်းလာရင်ပေါ့နော် test planning ဆိုတာဘာတွေလောက်ရလဲဆိုရင်ဥပမာကျမတို့ကို project manager ပြောမယ်ပေါ့နော်အာဒီ project စကမယ်ဒီနေ့ဒီနေ့ရော release လုပ်ကြမယ် developer တွေကဒီနေ့ရေးလို့ပြီးမယ်အဲ့ဒါဆိုလို့ရှိရင်သူကကျမတို့စကမယ်လို့ပေးလိုက်ပြီပေးလိုက်တဲ့အခါကျလို့ရှိရင်ဥပမာအဲကျမတို့ရဲ့ဒီအဲဂျူရီအဖွဲ့ပေါ့နော်ဂျူရီအဖွဲ့မှာကျမတို့လူ3ယောက်ရှိရဲဆိုပါစို့3ယောက်ရှိရဲဆိုလို့ရှိလို့ရှိရင်ဒီပေါ့ test planning လုပ်ရပြီအဲဒီပေးလိုက်တဲ့ project ကိုလူဘယ်နှယောက်ကို assign လုပ်မလဲပြီးတော့အချိန်လဲအတွက်ကတာပေါ့နော်ပြီးတော့နောက်တစ်ခုကကျမတို့က environment တွေဘယ်မှာစစ်ကြမလဲ environment တွေဆိုတော့အခုအဲ mobile သူက application လေးထုတ်လာတယ်ဆိုလို့ရှိရင်ကျမတို့ကဒီ application လေးကိုစစ်ကြမယ်ဆိုရင် Android မှာကော iOS မှာကောစစ်ကြမှာလားအဲအဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးတွေ plan ရတယ်လိုအပ်တာတွေရှိရတာတွေပေါ့နော်ပြီးရင် requirement တွေကိုကျမတို့ကမစစ်ခင်မှာအာပေါ့နော် project manager ဖြစ်ဖြစ် business analyst နဲ့ဖြစ်ဖြစ်ကျမတို့က confirm လုပ်ကြတယ်။အဲသူတို့ကတော့ကျမတို့ဒါရိုက်တာတွေစစ်လို့ပြောလိုက်မှာပဲ။ဒါပေမဲ့ကျမတို့ကသူတို့ပြောတာစစ်တယ်လို့မျိုးခုနကစဉ်းစားတယ်လို့မျိုးပေါ့နော် user တွေတကယ်လုံနိုင်တဲ့ behavior တွေ positive negative experience တွေပြီးတဲ့အခါကျမှတကယ် user တွေကဘယ်လို flow မှာဟုတ်တကယ်အဆင်ပြေမယ်ဆိုတဲ့ feedback တွေပေါ့နော်ဥမာ feedback တွေကိုလည်းကျမတို့ကပြန်ပေးရမယ်ပေါ့နော်အဲ့လို confirm လုပ်အဲ့လိုမျိုးတွေစစ်ပြီးွားတဲ့ခါကျမှအဲ့လိုမျိုး plan ရတာပေါ့နော်ဘယ်နေ့ဘယ်နေ့ release လုပ်မယ်အဲအကယ်၍ကျမတို့ကစစ်ပြီးတော့ကျမတို့က bug တွေတွေ့ issue တွေတွေ့လာပြီပေါ့နော်အမှားတွေတွေ့လာပြီဆိုလို့ရှိရင်ကျမတို့ကဘာလုပ်ကလဲဆိုလို့ရှိရင်အဲ bug report ရေးရတယ် bug report တွေတင်တဲ့အခါမှာကျမတို့က clear ဖြစ်အောင်ရေးရတယ်ပေါ့နော်အာ clear ဖြစ်အောင်ရေးရတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့တင်လိုက်တဲ့ bug report တွေကို developer ကအာပေါ့ချက်ချင်းဖမ်းမိပြီးတော့ clear done ဖြစ်သွားရင်ပို့အဆင်ပြေရပေါ့နော်အဲ့တော့ကျမတို့က barrier ပို့မှာဘာတွေလုပ်ပေးလဲဆိုရင်အဲပေါ့ဒီအမှားဖြစ်တဲ့ step by step ပေါ့နော်သူတို့ဒါလေးစမ်းဒီအဆင်ပြေဒီအဆင်ပြေမှဖြစ်တဲ့ဥပမာ login button နှိပ်တယ်ဆိုလို့ရှိရင် issue ဖြစ်သွားတယ် login button နှိပ်လိုက်လို့ရှိရင်ကျမတို့ကဟိုပေါ့အောင်မြင်သွားတဲ့အခါမှာ home screen ကိုမလုံးနိုင်ဘူးပေါ့နော်အဟို blank screen တက်သွားတဲ့ဘာတွေတခုခုပဲထားပါတော့အဲ့ဒါဆိုရင်ကျမတို့ကသူတို့ကိုရေးပြမယ်ဒီ link ကို browse လုပ်လိုက်ပေါ့နော်ဒီ link ကို online မှာဖွင့်လိုက်ဖွင့်ပြီး browser မှာဖွင့်လိုက်ဖွင့်ပြီးလို့ရှိရင် username ထည့်ပါ password ထည့်ပါပြီးရင် login button ကိုကလစ်ပါဆိုရဲအဲ့လို step မျိုးပေါ့အဲ့ချိန်မှာကျမတို့ကတွေ့တယ်အဲ home page ကိုပြရမယ်အစား blank page ကြီးပြနေရပေါ့အဲ့လိုမျိုးလေးလည်းပြောမယ်နောက်တစ်ခုကကြာကျမတို့က background report တွေမှာဘာတွေထည့်ပေးလို့ရလဲဆိုလို့ရှိရင်သူတို့ကိုတန်းပြီးတော့သူတို့တန်းသိအောင်လို့ပုံပေါ့အဲ့ဒီအပေါ့ issue ဖြစ်နေတဲ့ဟာလေးတွေကို screen shot လေးတွေပုံလေးတွေ image လေးတွေတွဲပေးမယ်နောက်တစ်ခုကကြာတော့ video recording လေးတွေလုပ်ပေးမယ်ပေါ့နော်အဲ့လိုမျိုးလေးနဲ့ကျမတို့တွဲပြီးတော့သူတို့ကိုတင်ပေးမယ်ပေါ့ဟိုသူတို့လည်းတန်းပြီးတော့မြင်နိုင်အောင်လို့ပေါ့နော်အဆင်ပြေအဲ့တော့
ပုံမှန်အားဖြင့်တော့ဟိုကျမတို့က8ဇဲကတော့တော်တော်သုံးလို့အဆင်ပြေတယ်ပေါ့နော်8ဇဲမှာပဲသုံးကြရများတယ်အဲ8ဇဲဒါမှမဟုတ်လို့ရှိရင်တချို့ဒီဟိုပေါ့နော်တချို့ကုမ္ပဏီကြီးတွေကြတော့လည်းအဲ့လို back report လောက်တာတွေဘာတွေကိုသူက tools တွေသုံးလာတယ်ပေါ့ပိတ် tool တွေပေါ့နော်ပတ်စံပေးပြီးသုံးလာတယ်သူဥမာနာမည်အခုခေတ်စားနေရတော့ Jira ပေါ့နော် Jira ဆိုတဲ့ GIRA ပေါ့နော်အဲ Jira ဆိုတဲ့ tools ကိုသုံးကြရတယ်ပေါ့နော်အဲ့လိုသုံးပြီးတော့သူကတော့အခုတော်တော်အသုံးများတယ်ပေါ့နော်အဲ့လိုမျိုးတွေသုံးကြရတယ်အဲ8ဇဲနဲ့လည်းအဆင်ပြေလားဆိုတော့ပြေပါတယ်အဲဒါပေမဲ့8ဇဲနဲ့ကြတော့ဟိုပေါ့နော်ဒီ8ဇဲကိုကိုက online မှာတင်ထားပြီးတော့ဒီ developer နဲ့ကိုနဲ့နှစ်ယောက်ကြည့်မယ်တက်ဆိုင်နဲ့project manager တွေကြည့်မယ် BA ကြည့်မယ်ဆိုရင်တော့ဒါကို sharing online အနေနဲ့လုပ်ပေးထားတာပေါ့နော်8ဇဲတွေပိုင်းနဲ့ကြတော့တခုအနေနဲ့ကတော့ဟိုဒီရှိကိုသူတို့လည်းကြည့်တယ်ကိုလည်းကြည့်တယ်ဆိုတော့နည်းနည်းမထင်မှတ်ဘဲနဲ့ပြင်မိွားလေးပါလေးမရည်ရွယ်ဘဲနဲ့ရှိတတ်တာပေါ့နော် tools သုံးနိုင်ရင်တော့အကောင်းဆုံးပေါ့ဒါပေမဲ့ tools ကမရှိမဖြစ်တော့မဟုတ်ပါဘူး8ဇဲနဲ့လည်းသုံးလို့အဆင်ပြေရပေါ့နော်ကျွန်မတွေ့ဦးတဲ့ company တခုဆိုလို့ရှိလို့ရှိရင်8ဇဲတောင်မသုံးသူတို့ကကြတော့ PowerPoint ရှိရ PowerPoint slide မှာပဲအရင်မှားနေရ screen shot ထည့်လိုက်တယ်ပြီးတော့ခုနကကျွန်မပြော step လေးရေးထည့်ပေးလိုက်တာပေါ့နော်အဲ့လိုလည်းအဆင်ပြေလားဆိုတော့ပြေပါတယ်တကယ်ကတော့အလုပ်ဖြစ်ဖို့ပဲပေါ့နော်အလုပ်ဖြစ်ဖို့ပဲဆိုအဲ့ဒါကတော့ manual နဲ့ပတ်သက်တဲ့ flow လေးပေါ့နော်သူတို့က back တွေပေးလိုက်တယ်ပေးပြီးရင်သူတို့က fix ပြီးတော့ကျွန်မတို့ပြန်ပေးမယ်ပေါ့နော်ပြန်ပေးမယ်ပြန်ပေးပြီးရင်ကျွန်မတို့ကဒါတွေမှန်ပြန်စစ်ဆေးမယ်ပြန်စစ်ဆေးပြီးသွားလို့ရှိရင်ကျွန်မတို့အနေနဲ့အရေးကြီးတဲ့အနေနဲ့တော့ regression testing ဆိုတာသူတို့ကတော့ဒါလေးပဲပြင်လိုက်တယ်အရှိမကျွန်မတို့ကမှန်နေတဲ့အပိုင်းတွေကပြန်မှားလားဆိုတာကိုပြန်စစ်ကြပေးတယ်ပြန်စစ်ပေးရတယ်ပေါ့နော်အဲ့တော့ပြန်စစ်ပေးရတယ်ဆိုတော့ဟိုကျမတို့ကဒီ manual testing အနေနဲ့ကတော့ manual tester တွေကပြင်မန်းတယ်ဘာဖြစ်လို့လဲဆိုတော့ तू ကထထလဲလဲတွေစစ်ကြတာ哦ထထလဲလဲတွေစစ်ကြတဲ့အတွက်ကြောင့်မို့ဒါကြီးက तू developer ကဒါကိုပြင်လိုက်ပြန်ပြီဒါကိုပြင်လိုက်ပြီးဟိုဘက်ကို module ကိုထိသွားတယ်ပေါ့နော်သူတို့ကထိစက်မှုရှိရထိသွားတာဆိုလို့ရှိလို့ရှိရင်တော့အဲ့လိုကျမတို့ကသူတို့ပြင်လိုက်တဲ့ bug ပဲမဟုတ်ဘူးအဲကျန်တဲ့ flow တွေရောမှန်လားဆိုတော့ပြန်ဆန်းပေးရတာပေါ့အဲ့ဒါကိုမှန်နေရာတွေကိုမှားသွားလားဆိုတာပြန်ဆန်းတာတော့ကျမတို့အနေနဲ့ regression test လို့ခေါ်တယ်ပေါ့နော်အဲအဲ့လိုမျိုးလေးပြန်ဆန်းရတယ်အဲပြန်ဆန်းပြီးနောက်ဆုံးမှာတော့အဆင်ပြေသွားပြီးအားလုံးကောင်းသွားပြီးဆိုကျမတို့ဂျူရီယာလည်း pass လိုက်ပြီးပေါ့နော်ဒီ program အလုပ်လုပ်ပါပြီ requirement အတိုင်းပဲအဲ့လိုမျိုးတွေပါဖြစ်သွားပြီဆိုလို့ရှိရင်ကျမတို့ကခုနကပေါ့နော်အဲကိမှုဆိုင်ပိုင်ရှင်အောင်ပေါ့နော်ဒီဟာတွေကိုကျမတို့က deliver လုပ်လိုက်ပြီးပေးလိုက်ပြီးပေါ့နော်အဲ့ချိန်မှာ तू ကလည်း testing လုပ်တယ် तू ကလည်းဘာအနေနဲ့လုပ်လဲဆိုရင် तू ကကြတော့ user acceptance testing user သူလုပ်တဲ့ testing ကကြောက် user acceptance testing သူကဘာတွေကိုအဲ့ဒီမှာ testing လုပ်လဲဆိုတော့သူလိုချင်ပါတယ်ဖြစ်ချင်ခဲ့တယ်ဆိုရယ်ပြောခဲ့တဲ့ဟာတွေကတကယ်ရောဖြစ်ရလားဆိုတာမျိုးလေးအဲ့လိုမျိုးလေးစစ်တာပေါ့နော်အဲ့လိုမျိုးလေးစစ်တာဒါကတော့ manual testing ပေါ့နော် manual testing ရဲ့ဟိုဘာတွေလောက်ကလဲဆိုတဲ့အချက်လက်တွေပေါ့နော်ဟုတ် manual testing ပြီးသွားလို့ရှိရင်ကျမတို့အခုနောက်ပိုင်းမှာဘာတွေစစ်လာလဲဆိုလို့ရှိလို့ရှိရင်အဲပေါ့နော်အဒီ program တွေဥမာပေါ့ကြီးတဲ့ project တွေပေါ့နော်ကြီးရဲ့ project တွေဆိုကျမတို့အပေါ့ performance testing တွေလည်းလောက်လာရတယ် performance testing ဟုတ်ကဲ့ရှင်မမလေး PowerPoint လေး share ဦးမလားအဟုတ်ကဲ့မှာ PowerPoint လေးကဟုတ်ကဲ့မှာညီမလေး share လိုက်ပါမယ်ဟုတ် PowerPoint လေးနဲ့ share တော့သူတို့နည်းနည်းလေးပုံမြင်အောင်မလားလို့เนาะညီမဟုတ်ကဲ့ပါမှာဟုတ်ကဲ့ပါမှာဟုတ်ကဲ့ဟုတ်ကဲ့ပါအဲဒါလေးကတော့အခုပေါ့เนาะဒီ agenda လေးမှာပြောနေရလေးတွေကတော့ခုနကတော့ကြတော့ software testing အကြောင်းလေးပေါ့เนาะဟုတ် software testing အကြောင်းလေးပါအဲဟုတ်ပြီအဲပေါ့เนาะ software testing အကြောင်းလေးဒီဟာလေးပြောသွားတာပေါ့နော်ဘာတွေစစ်တယ်ဆိုတာမျိုးပေါ့ requirement အတိုင်းစစ်တယ်ပြီးတော့အကျူရအနေနဲ့ positive တွေ negative တွေဘာတွေပါစစ်တယ်ပေါ့နော်အဲအဲ့လိုမျိုးအကြောင်းလေးရေးထားတာပါဟုတ်နော်အဲ့တော့ဒါလေးတစ်ခုပေါ့နော်ခုနကဒီဟာလေးရောက်သွားပြီအဲပေါ့ software testing ကိုဘယ်သူတွေလုပ်ကြလဲပေါ့နော် software testing ကိုဘယ်သူတွေလုပ်ကြလဲဆိုလို့ရှိလို့ရှင်အဲ software tester တွေလုပ်တယ်ပြောရလို့ရှင် QA လုပ်တာပေါ့နော်ခုနကလည်းပြောပြခဲ့ပြီဆိုတော့ QA လုပ်တယ် software developer တွေကလည်းလုပ်တယ် software developer တွေကဘာဖြစ်လို့ test ဘယ်လိုမျိုး testing လုပ်တာလဲဆိုရင်ကျမတို့မပေးခင်ပေါ့နော်ဒီ QA team ကိုမပေးခင်မှာသူတို့ကလည်းသူတို့ program ကမှန်ရဲ့လားဆိုတာ run ကြည့်တာမျိုးတွေပါတော့လုပ်တာပေါ့နော်ဒါပေမဲ့သူကတော့အဲ QA အနေလောက်တော့ negative scenario တွေ positive scenario တွေအများကြီးစမှာမဟုတ်ဘူးပေါ့နော် user scenario ကြီးလည်းသူစစ်မှာမဟုတ်ဘူးသူ program မှန်လားဆိုတာလောက်ပေါ့ဟိုစစ်တယ်အဲတချို့ developer တွေကြောက်လည်းတော်တော်စစ်တယ်သူတို့ကိုယ်ကိုသူတို့ဒါတော့ဟို developer တော့တယောက်နဲ့တယောက်မတူဘူးပေါ့နော်စစ်တဲ့လူလည်းရှိတယ်ဒါပေမဲ့ main ကတော့ software tester စစ်ကြတာပေါ့နော်ပြီးွားလို့ရှိလို့ရှိရင်ကျွန်မခုနကပြောသက်လို့မျိုးပေါ့ကျွန်မတို့ကဂျူရီက pass ဖြစ်သွားပြီဘာညာဆိုလို့အဲ့လိုမျိုးဆိုလို့ရှိလို့ရှိရင်အာ project lead manager အဲ့ဒီမှာ business analyst တို့ဘာလို့ကအာဒီ game design version ကိုခုနကသွားမဲ့အခင်ပေါ့နော်မဲ့အခင်မှာသူတို့ demo ပြဖို့အတွက်သူတို့အရင်စစ်ကြတယ်ပေါ့နော်အကျူရလောက်တော့ဆက်မှာမဟုတ်ဘူးသူတို့ကဒီ scenario ပေါ့နော်အာ requirement တွေတိုင်းပဲသူတို့ဆက်လိုက်မှာပေါ့နော်ဆက်ပြီးွားတဲ့ခါကျရင်ခုနကကိမှုဆိုင်ပိုင်ရှင်ဆိုတာ end user ပေါ့နော်ဒီထဲမှာကျွန်မပြောချင်တာကကျွန်တော် end user သူကကြတော့ဒီ application ရလာပြီဆိုလို့ရှိလို့ရှင်အဲသူလိုအပ်ထားတာတွေပေါ့နော်သူပြောထားတာတွေလိုအပ်တာတွေအဲသူလိုချင်ခဲ့တာတွေတကယ်ပဲဖြစ်လာဆိုတာသူစမ်းကြည့်တာပေါ့နော်အဲအဲ့လိုမျိုးအနေနဲ့ကျွန်တော်တို့က
ဟုတ်ဖြစ်တယ်ပေါ့နော်အဲပုံမှန်ဆိုလို့ရှိရင်အန်ယူဇာကသုံးပြီးွားလို့ရှိရင်အဲသူစလိုချင်ခဲ့တုန်းကတော့ data တွေဖြစ်ချင်တယ်အဲဒါပေမဲ့ program ကိုသူကမြင်ပြီးတော့မှပို့လို့ချင်လာတယ်လည်းရှိတယ်ပေါ့နော်တော်တော်များများကတော့မြင်ပြီးတော့မှပို့လို့ချင်တာများပါဆိုတော့သူတို့ကဒီခါမှတကယ်မြင်ရရင်ဘယ်သားလေးထည့်လိုက်ရင်ပို့ကောင်းမှာပဲခုနလေးထည့်လိုက်ရင်ပို့ကောင်းမှာပဲပေါ့နော်အဲ့လိုမျိုးဆိုလို့ရှိလို့ရှိရင်တော့ဟိုကျမတို့ကဟိုပေါ့နော်သူတို့လုပ်ပေးလို့ရတဲ့ဟာဆိုလည်းသေးငယ်တဲ့ဟာဆိုပြင်ပေးလိုက်တယ်ဒါမှမဟုတ်လို့ရှိရင်လည်းအဲသူကဟိုပေါ့သူလိုချင်တဲ့အပိုင်းအကြီးရဆိုလို့ရှိရင်လည်းကျမတို့ကနောက် enhance နောက်ပေါ့နော်အစ်စ်အနေနဲ့အဲထပ်ဖြည့်ဆောင်ပြီးရေးပြီးတော့မှ release လုပ်ပေးရပါတော့เนาะအဲအဲ့လိုမျိုးလေးပါဟုတ်ဒါကတော့ manual တက်စင်လေးပါเนาะအဲနောက်တစ်ပုံလေးကကြတော့အဲဒါလေးကကြတော့ခုနကအဟိုကျမပြောခဲ့တဲ့ဟာလေးပေါ့เนาะအရင်ဆုံးအဲကျမတို့ပေါ့เนาะဒီပေါ့ developer တွေလုတ်တဲ့ပေါ့နော် software team ကလုတ်တဲ့အလုပ်တရားကြတော့ခုနကတော့ဒီကိမွန်ဆိုင်ပိုင်ရှင်မှာဆို requirement တွေသူစီကောက်လာတယ်ပြီးလို့ရှိရင်ကိမွန်ဆိုင်ပိုင်ရှင်ကိုသူတို့ design လေးတွေလုတ်ပြီးပြတယ်ပြီးွားလို့ရှိလို့ရှိရင်အဲ development ရှိတကယ်ရေးကြတယ် coding လုတ်ကြတယ်ပြီးရင် testing လုတ်တယ်ပေါ့နော် testing လုတ်ပြီးွားလို့ရှိလို့ရှိရင်တော့သူတို့ဒီအဲပေါ့ deployment ဆိုတာကကြတော့ app ကိုဒီပေါ့သူတို့ဒီပေါ်ခြင်းနဲ့ပေါ့နော်ဒီအခု website တွေမှာတင်ပေးတာမျိုးပေါ့ပြီးရင်တော့ maintenance တွေပါလေဆက်လုပ်ကြတယ်ဒါလေးကကြတော့ software development life cycle ဒါလေးကတော့ဟိုပေါ့နော် developing လုပ်တဲ့ process life cycle လေးပေါ့ကျွန်မတို့ testing ကတော့အဲ့ဒီ life cycle ကြီးထဲမှာအပိုင်းတစ်ခု phase တစ်ခုအနေနဲ့ပါသွားတာပေါ့နော် testing ဆိုတဲ့ဟာမျိုးလေးအနေနဲ့ဟုတ်အဲ့ကျမတို့စီမှာကကြတော့ဟိုပေါ့နော်အဲ software development မှာတော့ကျမတို့က development မှာတော့အဲပေါ့ phase တစ်ခုလေးအနေနဲ့ပါတယ်ဆိုပေမဲ့ကျမတို့ရဲ့ phase လေးကလည်းဒီမှာပြန်ပြီးတော့ရှိရပေါ့နော်သူကသူ life cycle လေးထပ်ရှိရဒါကတော့ SDLC ပေါ့နော် software testing life cycle လေးပြန်ရှိရ requirement analysis လို့ဒီမှာပေါ့နော်ပုံလေးမှာပြောထားတာကကြတော့ကျမခုနကပြောတဲ့လိုမျိုးအဲ project manager ကျမတို့စစ်ကားရမယ်လို့ပြောလာလို့ရှိလို့ရှိရင်ဒီ project ကိုစစ်ပေးရမယ်ဆိုလို့ရှိရင်သူတို့ကကျမတို့ requirement တွေပေးရပေါ့နော်ဒါတွေ user ဒါတွေလိုချင်ထားတာအဲ့တော့ကျကျမတို့ကအဲ့ requirement analysis လုပ်တယ်ဆိုတာခုနကလိုမျိုးပြောတဲ့လိုမျိုးပဲအဲ user scenario နဲ့လည်းစဉ်းစားမယ်အဲဒါတွေစစ်ဖို့ဘာတွေလိုအပ်မလဲဒါဒီအပိုင်းလေးပေါ့ပြီးရင် test planning ကတော့ကျွန်မခုနကပြောတယ်အာပေါ့နော်ဒီ senior level တို့ team leader တွေလောက်ကြတာပေါ့နော်ဒီ project ကိုစစ်ဖို့အတွက် resource ပါပေါ့နော် resource ဆိုတာကတော့ကြွေဘယ်နှယောက်သုံးမယ်ဘယ် environment တွေမှာစစ်ကြမလဲ android တို့ mobile တို့ web တို့ပမာတွေစစ်ကြမယ်ပေါ့နော်အဲ့လိုမျိုး planning လုပ်တယ် planning လုပ်ပြီးသွားလို့ရှိရင်ကျမတို့စစ်မယ်ဆိုတဲ့ဟာလေးတွေကို task တွေရေးတယ်ပေါ့နော်ဘယ်အပိုင်းတွေဘယ်ဟာလေးတွေစစ်မယ်ဘယ်ဟာလေးတွေစစ်မယ်ရေးတယ်ပြီးသွားလို့ရှိရင်ကျမတို့စစ်ဖို့အတွက် environment တွေ set up လုပ်တယ် environment set up ဆိုတာကကြတော့ဥပမာဆိုကြပါစို့အာကျမတို့က mobile မှာစစ်မယ်ဆိုလို့ရှိရင် android မှာစစ်မယ်ဆိုရင်ကျမတို့ရဲ့ application ပေါ့နော်ထုတ်လိုက်တဲ့ application က android version 4နဲ့လေးနဲ့အထက်မှာပဲအလုပ်လုပ်မယ်ဆိုပါစို့အဲ့ဒါဆိုလို့ရှိရင်ကျမတို့ကတကယ်ပဲအဲလေးနဲ့အထက်မှာလုပ်ရလားဆိုတာမျိုးကျမတို့ device တွေမှာရှာပြီးတော့ version တွေတင်ပြီးတော့ run ကြည့်ကြည့်စစ်ကြည့်ကြည့်ရပါတော့ပြီးသွားလို့ရှိရင်တော့ test execution ဆိုတာကတော့တကယ်စစ်တာပါတော့ကျမတို့လူကစစ်တယ်ပြီးသွားရင်တော့ကျမတို့အာပေါ့စစ်ပြီးွားလို့ pass သွားပြီဆိုရင်တော့ပေါ့ပြီးသွားပြီပေါ့နော်အဲဒီမှာတော့ကျမခုနကပြောခဲ့တဲ့ဟိုပေါ့နော်ဟို reporting back reporting အကြောင်းလေးတော့မပါပါဘူးပေါ့နော်ဒီပုံလေးမှာတော့အဲ test execution လုပ်ပြီးအဲ့ဒီဂျာလေးထဲမှာရှိတာကြတော့ issue တွေ back တွေထွက်လာလို့ရှင်ကျမတို့ development ကိုပြန်ပေးရဲ development ကကျမတို့ fix ပြီးပြန်ပေးရဲကျမတို့ကပြန်ပြီးတော့အမှန်လားဆိုတာစစ်ဆေးမယ်ပြီးရင်အရင်ကမှန်ပြီးသားအပေါ့ feature တွေရောမှန်ရင်လားဆိုတာပြန်စစ်မယ်ပေါ့နော်စစ်ပြီးနောက်ဆုံးမှာပြီးသွားမယ်ပေါ့ပြီးသွားလို့ရှင် user ကို deliver လုပ်မယ်ပေါ့နော်ဟုတ်အဲ့လိုမျိုးလေးပါ manual life cycle ကတော့ဟုတ်manual တက်စင်နဲ့ပတ်သက်ပြီးတော့သိချင်တာလေးရှိလားမသိဘူးမေးချင်တာလေး manual testing နဲ့ပတ်သက်ပြီးတော့သိချင်တာလေးလည်းမေးလို့ရတယ်เนาะအဲ့ဒီမှာလေးဟောပေါ့เนาะဒါလေးဒီဟာလေးကအရင်စိတ်ဝင်စားဖို့ကောင်းတယ်เนาะဟောဒီ ID မှာပဲ developer တွေနဲ့ ID ဒီ testing နဲ့ဆိုလို့ရှင်သူတို့ရဲ့အမှားကိုထောက်ရတဲ့အတွက်ရှာရတဲ့အတွက်အဲ့တင်းတဲ့အမတည့်ဘူးပေါ့เนาะဒါလည်းသဘာဝတရားနော်အရန်ပျော်ဖို့ကောင်းတယ်အာဒါတွေကဟိုတခြားဒီသူများလောက်ထားတဲ့ဟာတွေမှာလည်းစိတ်ဝင်စားစရာပြောပြမယ်နော်သူ order မှာတဲ့ဟာပေါ့သူတို့ရဲ့ application မှာဘာကြီးလဲဆိုလို့ရှင် order မှာတဲ့ဟာမှာပွဲရီတစ်ထောင်တစ်ခါတည်းမှာတာလို့ဒါဆိုရင်အဲ့ဒါတွေပါရိုက်ထည့်ရမှာနော်ပွဲရီတစ်ထောင်လေးတစ်သောင်းအဲဒါမျိုးပေါ့နော် user ဆိုတာဟိုအမျိုးမျိုးပေါ့နော်အခုကမခိုင်ပြောသွားသလိုပေါ့ negative ဘက်ကလည်းစဉ်းစားထားရမယ်ဆိုတော့ customer minus 10လည်းရိုက်ထည့်ရင်ရိုက်ထည့်မှာလေ customer ကိုယ်မှ control လုပ်လို့မရတာเนาะစိတ်ဝင်စားဖို့ကောင်းတယ်เนาะဒီ test လုပ်တာလေးရလဲလေဟုတ်ကဲ့ဟုတ်ကဲ့message မှာ raise hand လုပ်ထားတယ်မေးပါရှင်ဟုတ်မှဟိုဟာလေတမီတည်ကျင်တာလေးတခုမေးချင်လို့ပါမှာအဲ့ဒါလေဟို test report နဲ့ပတ်သက်ပြီးတော့ဗောနော်တမလို့ test report လေးကတော့များသောအားဖြင့်ဟိုအရင်တော့ဟိုရေးတော့ရေးဘူးခဲ့ဗောရေးဘူးခဲ့ဆိုတော့အဲ့ဒါကကြတော့သူများတို့ပဲဟိုတခြား
ันดูเลยยีท่าเลยเขาอุปมาอยู่วิโดแต่ยีแก่แบบน้องโหน้ำมันอะไรจีจีวิโดเลยแต่มีที่เจนาร์เลยเดสระบุมา standard formats ว่ามีสิ่งใดบ้างน้องโหที่เดสระบุเนี่ยเป็นแบบวิโดเลยไอ้ข้าจะเราแต่มี standard formats ใช่ส่วนยูเซนซ์แต่มีรูปลูยีลูยามเลยส่วนเราเซนซ่าลูยามเลยบ้างน้องไอ้ข้าส่วนน้องปูวิโดโหพังผิวว่ามีรูเทน่าบ้างน้องแต่มียีแก่บูราโรไอ้เดสระบุว่าโรแต่ตุ้มยาเขามีเนี่ยมีรูยีแก่อะไรส่วนถ้าที่ standard พิจารณาไม่พิจารณาส่วนเราแต่มีติชามติเขียวเห็นว่าหู ATM ก็ได้แต่สิ่งเราได้เช่นว่าไอ้ตัวระบุยี่เขบูเลยวะเนาะสตาร์บัคส์แต่ตัวสยามลีเนี่ยที่ชาร์จยี่เขอะไรอ่ะโอ้ตะเกียงจ้าเราดีแต่มีที่ชนะเราโยชินต้องสแตนดาร์ดวะเนาะตู้ยังสแตนดาร์ดพอแม่คลีชีลาวะเนาะชีเลยส่วนใหญ่มาแต่มีอยู่ไม่เบาจะเฉลี่ยลาเช่นรู้มาเชื่อสุภาพมาโอเคป่ะเขาว่าแม้จะมามีอะไรก็เช็คพิมพ์ไปไหมเนาะบ่เนาะดีเทสเรปูฟอร์แมตก็รอเลือดสว่าเราดูยาเลยบ่เนาะทำไปไหมบ่ไปปัตเตนเลยสูดเลยฮาลิวรอเปียบไปไหมบ่เนาะรอเทสเรปูมารอไปปัตเตนเลยส่วนกูเซลไลท์เดดีบ่เนาะบาร์ฟีเจอร์เลยเซลไลท์เดสูดเลยฟีเจอร์ลิสต์มีบ่เนาะฟีเจอร์ลิสต์มีเลยบ่กูเอ๋กูโหลมีบ่เนาะกูอ่ะที่มาพาเซ็มเลยสระมีเลยบ่อาจารย์มีสระช่องโน้ตอันนี้เนี่ยบ่เนาะอุปมาสูดจ้าบ้าสูจีมีมาไปสูดูชิลูชินกูอ่ะพาเซ็มเลยส่วนล็อกอินเซ็มเลยกูเซ็มเลยฟีเจอร์แล้วถ้ากูอ่ะจ้ารอกูอ่ะคอมโพสบ่เนาะที่อีเมลปูเลยฟีเจอร์ลิสต์เซ็มเลยปีดีพับบิดาอีเมลดูทลีลงไปบ่เนาะไอ้เรื่องมีฟีเจอร์เลยดิกูเซ็มเลยฟีเจอร์ลิสต์อัตเตอร์เลยดอกขอบยาแต่เนี่ยเพื่อป้าของเสร็จได้สบายอยู่แล้วแต่กูว่าจ้ารอกูว่าบ่เนาะกูเซ็ตไลท์เดดดีเทสเกียร์ก็งบเราชิลเลยบ่เนาะก็งบเราชิลเลยสุดเลยฮะป้าแต่เนี่ยแล้วแต่กูว่าจ้ารอดีเทสเกียร์มาเบเทสเกียร์รอปัสตัวเลยเบเทสเกียร์รอฟีว่าเลยแล้วแต่กูว่าจ้ารอเบเทสเกียร์รอแบนดิ้งเช่นนี้เลยแบนดิ้งสุดแล้วอยู่กับอุปโอ้เสร็จแล้วไม่ยากอ่ะป่ะเนาะพี่มาดีกองนี่บ่จังเสร็จแล้วไม่ยากเลยสว่าเปลี่ยนมี development เนี่ยเสร็จแล้วอย่างเปลี่ยนมี discuss ลงอ่ะแม้ task မျိုးတွေလည်းရှိလိမ့်မှာပေါ့เนาะအဲ့တော့ pending task လေးပါမယ်ပြီးတော့နောက်တစ်ခုကကြတော့ပေါ့ဒီဟာကိုဆက်လိုက်တဲ့ဆက်လိုက်တဲ့จูเอป่ะเนาะจูเอရဲ့နာမည်ပါတဲ့ ਨੇ အဲဘာဖြစ်လို့လဲဆိုတော့အာ development team တွေကများจูเอကလည်းများတဲ့အခါကျလို့ရှင်ဒီလို mention ပေးရင်သူတို့အတွက်ပို့အဆင်ပြေတယ်သူတို့ဒီ back reporting မှာပါတယ် back ဒီဟိုပေါ့เนาะဟိုပေါ့အာဒီ task မှာ fail ထားတယ်ဆိုလို့ရှင်အဲ့ဒီ fail တာဘာကြောင့် fail လဲအဲ့ဒါနဲ့ပတ်သက်တဲ့ related back ဒီကိုဟိုပေါ့ mention တဲ့အခါကျရင်အာจูเอနာမည် mention ထားရင်သူတို့ဓာတ်လိုက်သွားပြီးတော့မြန်process လုပ်လို့ရတာပေါ့เนาะအဲအဲ့ဒါမျိုးလေးပါမယ်နောက်တစ်ခုကကြတော့ဒီ test ကဘယ် date ဘယ် date အတွင်းမှာစစ်ခဲ့တယ်ဆိုတာမျိုးထည့်တဲ့ ਨੇ ပြီးရနောက်တစ်ခုကကြတော့ဒီစစ်ခိုင်းနေဒီ application တွေရဲ့ version ပေါ့เนาะကို testing လုပ်လိုက်တဲ့ tested version တွေလို့ရတယ် environment တွေလို့ရတယ်ဟုတ်အဲ့ဒါလေးထည့်ပေးရမယ်အဲ့ information တွေဒီကတော့အဓိကပါမှာပေါ့เนาะဟုတ်ကဲပါမှာကျေးဇူးပါโอเคหัวမျိုးတော့တခုလုံးလို့ရတယ်အဲ့လိုမျိုးတွေပြီးတော့ဒီဟာကတော့ဟိုပေါ့ပေါ့ discretion အနေမှာပါတင်တာပေါ့เนาะတကယ် task တွေအောက်မှာရေးထားတာမျိုးဆိုရင်တော့ဘယ်လိုမျိုးပါတင်လဲဆိုလို့ရှိရင်ကိုစစ်မဲ့ feature column ပါတင်တယ်နောက်ပြီးအဲ့ဒီ feature narrated ဖြစ်တဲ့ task တွေပါတင်တယ်အဲနောက်ပြီးသွားလို့ရှိလို့ရှိရင်အဲ့ task တွေအတွက်ပေါ့เนาะexpected result ဆိုတာမျိုးထည့်တယ်နဲ့ expected result ဆိုတာမျိုးက requirement မှာဘယ်လိုပေးထားလဲဘယ်လိုဖြစ်ကြမယ်ဆိုတဲ့ဟာပေါ့เนาะအဲပြီးသွားလို့ရှိလို့ရှင် actual result actual result ကကြတော့ဒီ QA တွေကတကယ်ဆက်လိုက်လို့အဲ့ဒီအတိုင်းဖြစ်လားအဲ့ဒီအတိုင်းနဲ့ကွဲပြားပြီးထွက်နေတဲ့ result လားပေါ့เนาะအဲ့လိုမျိုးလေးထည့်တယ်နဲ့ပြီးလို့ရှင်တော့အမားတို့ကtag result ထည့်တယ်နဲ့ပေါ့เนาะ pass fee အနေနဲ့အဲ့လိုမျိုး column လေးပါတဲ့နဲ့အဲ Google မှာအတော့ပေါ့နော် simple test cases template ပေါ့နော်အဲတော့မှ test report အဲ့လိုမျိုးတွေရှာကြည့်ရင်တော့ simple တွေအများကြီးရှိတယ်သူတို့မှလည်း column တွေအများကြီးထည့်ထားတယ်ဒါပေမဲ့ကိုကတော့ column တွေအားလုံးကိုယူစရာမလိုဘဲနဲ့ကိုတကယ်အလုပ်လုပ်တဲ့ company ကပေါ့နော်ဘယ်လိုမျိုးတွေထည့်ပေးရင်ဘယ် fee တွေလောက်ဆိုအဆင်ပြေလဲဆိုတာမျိုးပေါ့အကို develop အရင် prepare လိုက်ပေါ့ prepare လိုက်ပြီးတော့ PNO developmenting lead တွေကိုပြကြည့်ပေါ့ဒီလိုမျိုး format လေးဆိုအဆင်ပြေလားသူတို့နဲ့ညှိရတာပေါ့နော်ဒါကတော့တိကျတဲ့ template ဆိုရင်မျိုးတော့မရှိဘဲနဲ့ဘယ်လိုမျိုးဆိုသူတို့တက်ပို့အဆင်ပြေဆိုတာညှိပြီးတော့ကိုပုံလေးတစ်ခုပေါ့ထုတ်ထားရတာပေါ့เนาะဟုတ်ကဲ့ကျေးဇူးပါအမဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ဟိုဟာ manual test နေနဲ့ပတ်သက်ပြီးတော့သိချင်တာလေးများရှိသေးလားရှင်
โอเคครับอะไรสูรุษีรู้ชินเนาะออโตเมชันไม่สับปีว่าตามเนาะที่จะน่าเลี้ยงชินเนี่ยน้องมาเลยสัตว์ตัวมีรู้มีรู้ใหญ่เนาะเช่นมีโอเคครับแล้วเมนูเดซี่ไม่ปีตัวคุณน่ะเมนูเดซี่มาจะมาเบลเคยได้รู้บ่เนาะจะมาเรื่องรีเกรชันเดซี่สลายสลายส่วนว่าแม่มีตาฟีเจอร์อีกอ่ะจะคู่คู่เปลี่ยนไรแต่ข้ามาที่ว่าล่าส่วนอะไรมีตัวรู้ว่ากูเรียนสกัดอะไรข้าจะรอเลยรู้ว่าเดสกี้ยังเล่นเจมี่อะไรแล้วโปรดักต์จะคู่สูรุษีเดสกี้ยังทำตามชีวิตเราชีวิตเนาะเมนูเดสกี้ยังถ้าเรารู้ว่าแต่สิ่งไม่สูรุษีจะมาเราไทม์ไลน์อันนี้เนี่ยบ่เนาะตัวเป็ดท้ายไทม์ไลน์เนี่ยมาเลยวันจะมาเลยวันไหนวันไหนสูรุษีสูรุษีเนี่ยจะมาเราเรื่องสูรุษีบ่เนาะจุยยาวยืนยันต้องมาเลยไหมบ่ปีอย่างรู้บ่เนาะเปลี่ยนสกัดอะไรตัวจังรู้แล้วรู้ยังไงล่ะรู้ဟိုပေါ်စဉ်းစားလာကြတာပေါ့နော်ဟဲ့ menu ရဲ့အဲ့လိုမျိုးတွေအဲစစ်နေတဲ့ test kit တွေကလည်းများလာလူတွေကများ timeline တွေကလည်းမမှီတော့ဘူးအဲ့လိုမျိုးဖြစ်လာတဲ့အခါမှာတော့ကျွန်တော်တို့ကဘာလဲဆိုလို့ရှိရင်အဲဒီ product မှာဟိုခဏခဏ changes မလုပ်တဲ့အပိုင်းတွေပေါ့နော်ဟို changes နေတဲ့အပိုင်းတွေကိုကျွန်တော်တို့ကအဲဆက်မှာအော်ဆက်ကိုစစ်ခိုင်းမယ်ပေါ့နော်အဲ့လိုမျိုးရှိတာပေါ့နော် automation ဆက်ကိုစက်ခိုင်းမယ်အဲ့တော့ဆက်ကိုစက်ခိုင်းမယ်ဆိုလို့ရှိရင်ကျမတို့ကဒီတိုင်းစက်ခိုင်းလို့မရဘူးအဲ့တော့ကျမတို့က automation tools ပေါ့နော်tools တွေကိုသုံးပြီးတော့ကျမတို့ကဟိုပေါ့ကုတ်ကတော့ heavy ကုတ်တွေမဟုတ်ပါဘူး task script လေးတွေပေါ့နော် task script လေးတွေရေးပြီးတော့ကျမတို့ကစက်ခိုင်းတယ်ပေါ့အဲ့ task script လေးရေးပြီးစက်ခိုင်းတယ်အဲ့ဒါဆိုလို့ရှိရင်ကျမတို့က product တစ်ခုစက်ခိုင်းဖို့ရောက်လာတယ်ဆိုရင် changes တွေမများတဲ့အပိုင်းတွေဆိုလို့ရှိလို့ရှိရင်တော့အဲ့ဒီအပိုင်းမျိုးတွေကိုတော့ကျမအော်တိုမေးရှင်းနဲ့ဆက်ကိုစက်ခိုင်းလိုက်မယ်ကုတ်ရေးထားပြီးသွားပြီအဲပြီးတော့ကျန်တဲ့အပိုင်းလေးတွေကိုတော့ကျမမန်နူရယ်ဆက်လိုက်မယ်ပေါ့နော်အဲ့လိုမျိုးဆိုရင်တော့ကျမတို့ timeline တွေလည်း short ချလို့ရတယ်ပေါ့နော်အဲအဲ့လိုမျိုးလေးပေါ့အဲ့တော့အော်တိုမေးရှင်းအခုနောက်ပိုင်းမှာကုမ္ပဏီတော်တော်များများက automation testing ပါမှ automation testing ဆိုတော့အရင်ခက်စားလာတယ်ပေါ့နော်အဲ့တော့ automation testing ဟာကျမတို့ဘယ်ကနေစပြီးတော့လေ့လာသင့်လဲပေါ့အဲ့အဲ့ဒါတော့စဉ်းစားကြဖြစ်လာရပေါ့နော်အဲ့တော့ automation testing ကကျမတို့ဆိုရင်တော့ဒီပေါ့တော်တော်များများမှာလဲသုံးတဲ့ဟာဆို selenium ပေါ့နော် selenium ကိုစပြီးတော့လေ့လာတယ် selenium selenium ပေါ့နော် selenium ကိုစပြီးတော့လေ့လာတယ်အဲ့တော့ selenium ကို basic အနေနဲ့လေ့လာလိုက်တယ်လေ့လာပြီးသွားရင်တော့automation ဆိုတဲ့ဘယ်လိုလုပ်ရလဲဆိုတဲ့သဘောတရားတွေကိုစသိလာမယ်ပေါ့နော်အဲ့တော့ selenium ကိုလေ့လာရတာခက်လားဆိုတော့ဟိုအရင်မခက်ပါဘူး selenium မှာဘာတွေရှိလဲဆိုလို့ရှင် selenium IDE ဆိုတာရှိတယ်ပေါ့ IDE ဆိုတာဘာနဲ့တူလဲဆိုလို့ရှင် recording လုပ်တဲ့ဟာမျိုးလိုပဲ recording ပေါ့နော်ဒီဟိုမှာဆက်မှာ recording လုပ်တဲ့ဟာလေးလိုပဲကျမတို့ data ထည့်လိုက်တယ်ကလစ်သွားတယ် button တွေအဲ့အရာတွေကိုကျမတို့ကလုပ်သွားတယ်သူ record လုပ်ပေးထားပါပေါ့သူက record လုပ်ပြီးသွားတဲ့အခါကျလို့ရှိလို့ရှင်သူကအနောက်မှာအဲ့ဒီ script ပေါ့နော် automation script လေး auto ထွက်သွားတယ် IDE ကအဲ့တော့အရင်ဆုံးစပြီးလှမ်းမယ်ဆိုလို့ရှိလို့ရှိရင်တော့ကျွန်မက selenium IDE ကို recommend ပေးတယ် selenium IDE နဲ့အရင်စမ်းကြည့်ပေါ့နော်အဲ့တော့ကျွန်မခဏနေဒီမှာခဏလေးနော်ကျွန်မ site လေးပြောင်းမိပါဒါကတော့ခုနကကျွန်မ manual နဲ့ automation အကြောင်းလေးကိုပြောထားတဲ့ဟာလေးပေါ့နော်အဲ့တော့ကျွန်မတို့ကဟိုပေါ့နော် selenium ကိုဘယ်အစလေ့လာမလဲဆိုရင်ကျွန်မဒီမှာ landing လောက်တဲ့ website ကြီးပြထားရပေါ့နော်ဟိုပြီးရင်လည်းဟိုအမ PDF file လေးလည်း share ဟိုပေါ့ share ပေးလို့ပါလိမ့်မယ်ပေါ့နော်ဟုတ်အဲ့တော့ကျမတို့အဲ့ဒီမှာအခုပြပေးတဲ့ landing website လေးမှာဆိုဘယ် site လေးတွေကတော်တော်ကောင်းလဲဆို group 99လို့ပါလို့လေကျမအပေါ်ဆုံးမှာပြထားတဲ့ဟာလေး free website ပြီလားသူက tutorial လည်း free သူ့မှာပြထားတဲ့ step တိုင်းလိုက်လို့ရမယ်လုံးဝမခက်ဘူးဟိုကျမလည်းအဲ့ရနေပဲ study ခဲ့တာပေါ့နော်ပြဆပြီးတော့ဟိုသူ့မှာ demo တွေ tutorial တွေအရင်ကောင်းတယ် guru 99နောက် tools 2တတိယမြောက်လေးပေါ့နော်အဲ့လိုမျိုးလေးမှာခုနကတော့ကျွန်မပြောတဲ့ automation tools လေးတွေကိုလေ့လာလို့ရတယ်အဲစပြီးတော့ selenium ide လေ့လာ selenium ide ပြီးသွားလို့ရှိရင်ကိုက selenium ide နဲ့ချွတ်ချွတ်ချင်းလုပ်လို့ရပြီဆိုတော့သူက selenium ide ကတော့ဒီ UI ပေါ့နော်မြင်နေရတဲ့ဒီ UI ကိုပဲသူကလုပ်ပေးနိုင်တာပေါ့နော် selenium ide ကျွမ်းကျင်သွားပြီဆိုနောက်တစ်ဆင့်အနေနဲ့ selenium မှာ selenium web driver ဆိုတာရှိတယ်အဲ့ဒီ web driver ကကျတော့ကျွန်မတို့ကပေါ့နော်ဒီ small code လေးနည်းနည်းရေးရတယ်ပေါ့နော်ဒါလေအဲ့ဒီ group 99လို့ tools 2တွေတော့မရှိရဲ့အဲအားလေးပေါ့နော်အဲ့တော့သူကတချို့ရှိတယ်ဒီလိုပေါ့ programming ပေါ့ဒီလို code တွေနဲ့လုံးဝမရင်းနှီးဘူးပေါ့နော်မရင်းနှီးရသူတွေဆိုလို့ရှိရင် code ကအခြေခံတွေပေါ့အရန်ကောင်းတဲ့ website လေးတခုရှိရဲ့ဒီရဲမှာတော့ကျွန်မမထည့်ထားမိဘူးသူကဘာလဲဆို w3school.com အဲအဲ့ဒီဟာကကြတော့လေကျမတို့ကွန်ပျူတာကိုတက်သေးရလေအဲ့ဒီကပဲ program သူကအဲ့ဒီ w3school.com ကိုသွားကြည့်လိုက်လို့ရှိလို့ရှိရင်လေ program ကိုစိတ်ဝင်စားစေတယ်သူ website လေးကဆွဲဆောင်မှုရှိတယ်သူဟိုပေါ့နော်ပြထားလေးညာလေကုန်လေးရေးတယ်သူ့မှာပဲ train ကြည့်လို့ရတယ် run ကြည့်လို့ရတယ်ဆိုတော့ဟိုပေါ့နော်ကိုယ်ဆက်ပြီးလဲလေ့လာအောင်ဆွဲဆောင်နိုင်တယ် w3school ကပေါ့နော်အဲ့ဒါကကြတော့ဟိုဒီကုန်လေးတွေစရေးဖို့အတွက်အခြေခံအနေနဲ့အဲ့ဒီမှာရှိတဲ့ html တို့ css တို့ javascript တို့ပေါ့နော် free ပါပဲအဲ့ဒါလေအဲ့ဒါလေးတို့အဲ့ဒီမအရင်လေးလာပေါ့နော်လေးလာဒါကကြတော့ဟိုကွန်ပျူတာကျောင်းစင်းမဟုတ်တဲ့သူတွေပေါ့နော်စာပြီးလေးလာဖို့အတွက်ပြောချင်တယ်ကွန်ပျူတာကျောင်းစင်းတွေကတော့နားလည်လိမ့်မယ်ဒီလိုမျိုး guru တို့ဘာလို့ tools တွေတို့တန်းပြီးတော့ဖတ်နိုင်လိမ့်မယ်ပေါ့နော်လုံးနိုင်လိမ့်မယ်ပေါ့နော်ဟုတ်အဲ့လိုမျိုးလေးအကြံပေးချင်တယ်ဒီဟာလေးကတော့ free ပါအဲနောက်တစ်ခုကကြတော့ဟိုက udemy.com ဆိုတာဒုတိယမြောက်လေး
ล้วก็เล่นในแพลตฟอร์มตะคูปอเนาะยังคิดซะเลยจม้าสู่อุดมีมาเว้ยอเมียนเนี่ยเล่ลาผิดตาเมียเลยตูก็รอประสันไปยาเลยเออตูก็ประสันไปยาเลยだใบแม้ตูโคสเนี่ยยังซีไม่จริงยังซีไม่จริงพี่รอจม้ารออุดมีมาဆိုလို့ရှိလို့ရှင်ตูอ่ะโคสตะคูโอ้เว้ยဥမာဆိုကြပါဆိုကိုကခုနကတော့အလိုမျိုးတက်စင်နဲ့ပတ်သက်တယ်ဆိုရင်တက်စင်ဘစ်စစ်ဆိုပြီးတော့ရိုက်ရှာလိုက်ရိုက်ရှာလိုက်လို့ရှိလို့ရှင်အဲ့ဒီမှာဟိုတင်တဲ့ဆရာတွေကလည်းအများကြီးအမအိန္ဒိယဆရာကိုကြိုက်လား foreigner ဆရာကိုကြိုက်လားအဲကိုရွေးချယ်လို့လည်းရတယ်ပြီးတော့အဲ့ဒီ course တွေကိုချလိုက်လို့ရှိရင်ကိုကဘယ် course တက်ကမှမသိဘူးဆိုလို့ရှိရင်အဲ့ Udemy မှာသူတို့ rating လေးတွေပေးထားတာရှိတယ် rating လေးတွေပေးထားတာရှိတယ်ဒီဆရာမှာတော့ rating ဘယ်လောက်ရထားလဲနောက်တစ်ခုကကြောက်ဒီဆရာမှာ student ကဘယ်နှယောက်တောင်တက်ပြီးသွားပြီလဲကျမတို့ကဆရာရွေးတဲ့ခါမှာလည်းအဲ့ဒါလေးလိုက်ကြည့်လို့ရတယ်အဲနောက်တစ်ခုကကြတော့အဲ့သူတင်မဲ့ course ရဲ့ content ပေါ့နော်ဘာတွေလဲကိုတက်ချင်တဲ့ဟာနဲ့ကပ်ရည်လားဆိုတာမျိုးပေါ့မဝယ်ခင်မှာပေါ့ပြီးရင်မဝယ်ခင်မှာသူတို့ကအစမ်းပြတဲ့ video link လေးနှစ်ခုသုံးခုလည်းရှိတယ်အဲ့ဒါလေးလည်းနားထောင်ကြည့်ပေါ့အဲအဲ့လိုမျိုးအရင်ရှာကြည့်ကြည့်ပေါ့နော်ကိုတက်ချင်တယ်ခုနကလောကဆိုရင်အာ manual testing ဆို manual testing နဲ့ပတ်သက်တာသူတို့မှလည်းဒီသေးတင်တယ်အသေးစိတ်ခုန test kit ရေးတာတို့ဒီပေါ့နော် report တို့ပါတော့အကုန်ရှိတယ်သူတို့ပို့ရှင်းပြရပေါ့ဆရာတယောက်နဲ့ပြီးတော့နောက်တစ်ခုကောင်းတာကကြတော့သူကကြတော့ဟိုတသက်လုံး access ရတယ်စိုက်တဲ့ချိန်တက်လို့ရတယ်အဲဥမာကိုကဒီသင်ခန်းစာကိုကမကြည့်ဘူးမလားမကြည့်ဘူးဆိုတော့ကိုဘယ်နှချိန်ပြန်ကြည့်ကြည့်ရတယ်အကောင့်လေးလုံထားလိုက်ဆိုတော့ Udemy ကတော့အရင်ကိုအသုံးဝင်တယ်ကိုရန် recommend ပေးရပေါ့နော်ကျွန်တော်တို့ဆိုအခုတခုခုအဲ့လိုပေါ့အဲ tools အစ်တစ်ခုထွက်လာပြီဆိုလို့ရှိလို့ရှိရင် Udemy မှာသွားရှာတာကိုရှိနေပြီလားပေါ့နော်အဲအဲ Udemy ဆိုတာသွားရှာတယ်အဲ့ဒီဟာလေးကတော့အရန် recommend ပေးရနောက်တစ်ခုကကြောက် free ရတယ်အရန်လည်းအသုံးဝင်တယ်ဒါပေမဲ့လူတွေကတိတ်မကြည့်ကြဘူးဘာလဲဆို YouTube YouTube အရန်ကောင်းတယ် YouTube မှာဆိုလို့ရှိလို့ရှိရင် Udemy ကပတ်စံပေးရတယ်ပေါ့ဒါပေမဲ့ Udemy ကကြောက်ကျွန်တော်တို့တခါလေးကြောက်လို့ရှိရင်အလုပ်တွေပါရှာတယ်တချို့အလုပ်တွေကကြောက် certificate ပါတာမျိုးပို့ပြီးတော့ဟိုဖြစ်ကြတယ်သဘောကျကြတယ်ပေါ့နော်အဲ့လိုမျိုးဆိုရင်တော့ကျမတို့က learning လုပ်ပြီးတော့ Udemy ကနေ certificate ကိုယူလိုက်တာပေါ့နော်အဲ YouTube ကတော့ certificate မရဘူးဒါပေမဲ့အဲ तू ကဒီပေါ့ step by step လောက်တာအစား automation လဲကိုကဘာ tools နဲ့လောက်ချင်လဲပေါ့နော်အဲ့ tools နဲ့ကိုသွားရှာလိုက်သင်တာအရန်ကောင်းတယ် YouTube မှာအကုန်ရှာလို့ရတယ်ပေါ့နော်အဲဒါကတော့ဟိုကျမ reference လောက်တဲ့ site တွေပေါ့နော် reference ဆိုတာ data study လောက်တဲ့ site တွေပေါ့နော် reference အပေါ် study ကိုသွားလောက်ရတာပဲတခုခုရှိလာပြီး tools တွေပေါ်လာပြီးကျမတို့ဒီနေရာမှာအရင်သွားရှာကြည့်ရဲ learning လောက်တော့ပေါ့ဘာလို့ဆိုတော့ကျမတို့ကလည်းအခုဒီ learning လောက်နေရတော့မယ်ဘာလို့လဲဆိုတော့ tools တွေကလည်းပေါ်တယ်မျိုးစုံအစ်စ်တွေအမြဲ learning လောက်နေရတာပဲအစ်စ်တွေကပေါ်နေတော့လေဟုတ်အဲ့တော့အပေါ်သုံးခုလေးက website လေးကပြီးသွားပြီ။အဲနောက်တစ်ခုကကြတော့အောက်ကနှစ်ခုကကြတော့ဟို automation အတွက် free ရတဲ့ site လေးပေါ့နော်။အဲတင်းတင်းသုံး၄ခုမြောက်ပေါ့။၄ခုမြောက် automation step by step အဲ့ဒီမှာလည်းကြည့်လို့ရတယ်။နောက်တစ်ခု automation အတွက်အရင်ကောင်းတဲ့နောက် site လေးတစ်ခုကကြတော့အောက်ဆုံးဟာလေး test automation အဲအောက်ဆုံးဟာလေးပေါ့နော်အဲ့ဒါ test automation university လားမသိဘူးဟုတ်အဲ TAU ထင်တယ်ဟုတ်တယ်အဲ့ဒီ site လေးပေါ့အဲ့ဒီ site လေးကကြတော့သူက step by step course တွေအများကြီးရှိတယ်ပြီးတော့ certificate လည်းအလကားရတယ်အဲ့တော့ Udemy ကကျမတို့ကပတ်စံပေးရတယ်ကျမတို့ပတ်စံမကုန်ချင်ဘူးပေါ့နော်မကုန်ချင်ဘူးဆိုလို့ရှိလို့ရှိရင်အဲ YouTube တို့ Guru တို့ Tools Studio တို့မှာနားလည်အောင်နေအကုန်လုံးလောက်လိုက်အကုန်လုံးအကုန်နားထောင်အကုန်လမ်းနေအကုန်ပေါ့နော်တရဆရာတယောက်ထဲကိုနားထောင်ရင်တယောက်ထဲစီရပဲရမှာအဲ free ရနေရဖြစ်တဲ့အတွက်ကြောင့်မလို့အချိန်ရှိရင်ရှိလောက်ဆရာတွေအများကြီးဆရာအကုန်လိုက်နားထောင်လိုက်နားထောင်ပြီးကိုယ်တိုင်စမ်းကြည့်အဲ့ဒါဆိုကိုအများကြီးတည်မှာပေါ့နော်ဒီဆရာရဲ့ point of view ကလည်းတည်မယ်တခြားဆရာရဲ့ point of view ကလည်းတည်မယ်အဲ့ဒါတွေအားလုံးရပြီးသွားလို့ရှိလို့ရှိရင်ကိုက certificate လိုချင်တယ်ဆိုရင်အဲ့ဒီအောက်ဆုံး test automation ပေါ့နော် TAU အဲ့ဒီမာတော့ပြီးတော့ယူလိုက်အဲ့ဒါဆိုရင်လုံးဝ free ပဲအဲပြီးသွားလို့ရှိလို့ရှိရင် Udemy မှာလည်းကျမတို့ကသွားပြီးတော့အဲ့မှာတို့အစမ်းပြောတဲ့ဟိုဗီဒီယိုလေးတွေရှိရယ်လေပတ်စံမပေးရအဲ့ဗီဒီယိုတွေအကုန်လုံးလိုက်ကြည့်ညောင်ညာတိရတာပေါ့နော်ဟုတ်ဟုတ်လို့လောက်လို့ရတယ်ဟုတ်အဲ့တော့ Selenium Tools ကတော့ဟိုပေါ့နော်နာမည်ကြီးတယ်သူကကြတော့ web automation ပေါ့ကျမတို့ဒီ web အပိုင်းတွေကိုလောက်တာနောက်တစ်ခုကကြတော့ mobile ပေါ့နော် mobile automation ဆိုရင်တော့ဘာ tools ကိုအခုနာမည်ကြီးနေလဲဆိုတော့ Appian Tools ပေါ့နော်APN tools ကိုတုံးရတယ်ဟုတ်လိုမျိုးလေးတုံးရတယ်ဟုတ်အခုခေတ်စားနေတာပေါ့နော် APN ဒါကတော့ဟိုပါပေါ့နော် automation mic နဲ့ပတ်သက်တာပေါ့နော် automation နဲ့ပတ်သက်တဲ့အပိုင်းကနေပြီးတော့ထပ်ပြီးတော့မေးချင်တယ်ဆိုရင်လည်းကျွန်မကိုပေါ့နော် automation အမကြီးစကျင်တယ်တခုဆိုလဲအခိုင်လုတ်ပေးဖို့လိုတယ်ဆိုလဲကျွန်မကိုအချိန်ကြီးဆက်သွယ်လို့ရတယ်ပေါ့နော်ဟုတ်ကျွန်မပြောပြလို့ရတယ်ပေါ့နော်ဟုတ်အားတဲ့အချိန်လေးဆိုလို့ရှိလို့ရှင်ဟုတ်အဲ့ဒါရတယ်နောက်တစ်ခုကကြောက်ကျွန်မတို့အခု automation တွေ manual တွေပြီးပြီးတော့ကျွန်မရှေ့မှာတော့နည်းနည်းလေးပြောခဲ့တယ်ပေါ့နော်အာခေတ်စားလာတာ performance testing တွေပေါ့နော် performance testing တွေခေတ်စားလာတယ် performance testing တွေကိုတော့ကျွန်မတို့ကဘာတွေသုံးလဲဘာ tools တွေနဲ့အသုံးများလဲဆို J-meter ပေါ့ J-meter tools ကိုအသုံးများတယ်အဲ့တော့ကျွန်မပြောခဲ့တဲ့ဒီ J-meter တို့ဘာတို့ကဟာအမရဲ့ learning လုပ်ဖို့ဘယ်ကနေ learning လုပ်ရမလဲဆိုအဲ့ဒီ guru တို့ဘာတို့မှာပဲသွားရှာပါအကုန်ရှိတယ်အကုန်ဝင်ရှိတာ free ပဲအရင်ကျွန်မဆိုအရင်ကြိုက်တယ်ပတ်စံလည်းမပေးရဘူး
มาสุดทุกคู่เล่ามาสุดเช่นอะไรยาจุดเรียนดีกว่าเช่นเล่าไปได้บ่เนาะจุดเรียนเองเล่าไปได้พี่มาไล่เส้นจีอะไรยาตัวยาจุดเรียนเนี่ยมาปีถ้าตีจริงยูจูตัวเลยยูจูตัวยูจูมาอะไรรู้บ่เนาะสเตปมาจะไล่เล่าจีอ่ะบ่ก่อนเนาะตัวยาดีโมเรียจุดเรียนดีก่อนเนาะไล่เล่าจีบีตัวเองเนาะตัวตีว่าละพี่เรามาสาบีเส้นนะบ่เนาะพี่เนาะตัวคู่จะรอจะมาดีโมเรียเล่าได้อ่ะค่ะจะรู้เช่นอู้มาตัวเราตีจ้าอะไรตีจ้าเลยตัวดีเสียป้าเอาบิวมิวมิวบิวตัวเลยทำไมจะมาจะเคลื่อนได้อ่ะค่ะจะรู้เช่นตัวดีมามาพี่มาป่าว่าเลยแค่เคลื่อนสิอู้มาเสร็จแล้วได้เลยนับจากคู่จะรออู้มาออโตเมชันก่อนเราจะโชว์เรนเนอร์โซลูชันบราวเซอร์ประมาณเรนเนอร์ส่วนบราวเซอร์มาพาร์ชินสิจะมาเราต้องในทูสเดย์พาร์ชินสิอะลูกมันยิ่งใหญ่สิไอ้มิวส่วนเนาะกูเอ็ดก่อนเนาะกูมาเมื่อเสียซีเนียร์สิโซลูชันเนาะซีเนียร์เรื่องมีมาฮอบบี้โซลูชันเนาะจะมาอาจารย์เป็นจันทร์กูเข้าไปต้องมาจะมากูเรียนเลยกูเข้าไปต้องเนี่ยอ่ะเพราะว่ากูเนี่ยมาไอ้ที่ผิดไอ้รามิวก็ยังเทปไล่กับบอกก็ยังเทปไล่ไปว่าจะมาไอ้ที่อ่ะโอ้จ้าอะไรโซลูชันเนี่ยบอกเนาะอันนี้ไอ้ตัวเราดิสคัชชันเราท้ายเลยใช่ไอ้เราไล่พัดเอาไอ้เราไล่พัดไปว่าตะคุจริงดิสันจีอ่ะไอ้คนเนี่ยใกล้เดือดหันเลยบอกเนาะเพราะว่าใช้อะไรเลยเลยค่ะที่อิชูอีพี่เนี่ยดิสเซอร์จีอ่ะเซมบิโรท้ายมันลงไม่เอาสุรามิวมาหอบกูกูเนี่ยมาชาจีบาชีไอ้คนเราบอกเนาะกูผิดตัวเลยตุ้มยาอะไรอะไรผิดဖြစ်တယ်ဆိုလို့ရှိရင်တို့အဲ့ဒီမှာ discussion လုပ်ထားရပါတယ်အကုန်ရှိတယ်တချို့ issue တွေပေါ့ setup ဘိုင်းနေဆိုလို့ရှိရင်ကိုရှာလိုက်ရင်ကွက်တီတောင်ထွက်လာတယ်ဖတ်ကြည့်ရပေါ့နော်ဒါကတော့ဟိုပေါ့ Google ရှိနေတဲ့အတွက်ကြောင့်မလို့အရန်ကိုအဆင်ပြေတယ်ပေါ့နော်ကျွန်မက Google ကိုရမ်းကြိုက်တယ်ဒီလို free လဲရတယ်လေဟုတ်တယ်မလားအကုန်လုံးပို့လို့ရတာကရှင်ကျိုးတာလား Google share ဟိုတာလား Google ကိုကျွန်မဟုတ်ဘူးမဒါပေမဲ့ Google ကိုအားကိုးနေတာဟုတ်ပါတယ်ဟုတ်ပါတယ်မတ်တနာတို့လည်းအတူတူပါပဲဒီလိုဘွားတွေကိုဖျက်ကျော်ရရတာပါဟုတ်ကဲ့အဲလက်ထောင်ထားတယ်ပြောပါရှင်ဟုတ်ကဲ့မေးစရာလေးရှိမေးပါနော်ဟုတ်ဟုတ်ဟုတ်ကဲ့လာရှင်ဒါပါလေမေးပါဟုတ်အားလေးညီမအကြပါနော်အာရေနာဝန်ဆိုင်ပါစီတီးမှာပေါ့နော်ဒီမှာဟိုပြင်ကြောင်းတော့မပြေးသေးလို့ရှင်ညီမအကြာပြင်ရမယ်ရှိပြပေါ့နော်အဓိကညီမအဲအကုန်လုံးကြည့်ဘူးရေပေါ့ developer နင်းနဲ့လည်းအလိုလုံးကြည့်ဘူးတယ်တောင်းမှဆိုလည်းညီမအခြေခံနေရှိရပေါ့နော်ဒီတပယ် language တွေ programming language တွေလည်းအကုန်လုံးဆုံးရှိရပြီးတော့ဒီ AI ကဘာရစာကြောင်းအသင်ပေးပေါ့နော်ဒါပေမဲ့ညီမအလိုဒီကြောင်းမှာနေတော့ဘယ်လိုလဲဆိုဒီ intern နေပါရှောက်ကြည့်ရပေါ့နော် intern နေရှောက်ကြည့်အချိန်မှာညီမဘယ်လိုလဲဆိုအဲလုံးချလိုက်တဲ့အခါမှာပေါ့နော်ဒီ developer လုံးမယ်ဆိုရင်အမြင့်ကိုမရောက်နိုင်ဘူးပေါ့နော်ညီမအဲ့လောက်ကြီး logical thinking အဲ့လောက်မကောင်းဘူးပေါ့အဲ့ဒီမမလိုပဲညီမလို designer ဘက်ပေါ့နော် Figma ပိုင်းလေးလုပ်ပူးရဲ့ဒါပေမဲ့အဲ့ဟာကြလဲလို့ color တွေပိုင်းကြောင့်လို့ design အမြင်လဲတိတ်မကောင်းပြန်ဘူးပေါ့နော်အဲ့ဒါညီမဟို tester testing ဘိုင်းကိုစဉ်းစားဖြစ်တယ်ပေါ့နော်ဒီ program ဒီ ID log လေးလည်းမထွက်ချင်ဘူးပေါ့နော်အဲ့ကြောင့်ဒီ testing ဘိုင်းကိုဆုံးဖြတ်ပေါ့နော် log ကိုစဉ်းစားမိရေပေါ့နော်အဲ့ကြောင့်ညီမမှာဘလို့ဟို knowledge တော့ရှိရပေါ့နော်အဓိကညီမတို့အလုပ်လိုချင်တာပေါ့ကြည်ချာရမှာအလုပ်လိုချင်တဲ့အချိန်ကျတော့ဒီအလုပ်လိုဒီလိုအလုပ်တိခေါ်ရခါကြရင်ပေါ့နော်ဒီ tester အနေနဲ့ဘယ်လို requirement တွေဖြစ်ထားတဲ့လဲဆိုတာသိချင်တာပါရှင်ဟုတ်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါညီမလေးအဲ့ဒါဆိုလို့ရှိလို့ရှိရင်ညီမလေးလေးပေါ့နော်အဓိကတော့ခုနအမပြောတဲ့လိုမျိုးပေါ့စစ်မဲ့အပိုင်းတွေကို test case စဉ်းစားနိုင်တာကတော့အဓိကကြရတယ်ပေါ့နော်အဲစဉ်းစားနိုင်တဲ့ဟာမျိုးစစ်တယ်ဒီ two stage တွေကကြတော့သင်ပေးလို့ရတယ်ပေါ့နော်အမတို့ကဒီစဉ်းစားနိုင်တဲ့ဟာလေးက test case တွေကိုစဉ်းစားနိုင်တာလေးကတော့ဟိုပေါ့ကိုယ့်ဘာကိုလုပ်ယူမှရမှာစူးစမ်းယူမှရမယ့်ဟာမျိုးပေါ့နော်အဲအဲ့ဟာမျိုးတွေရဲ့နောက်တစ်ခုကကြတော့အမတို့ဒီ domain knowledge တွေများများသိရင်ပိုကောင်းတယ်အမကွယ်ဟိုအလုတ်လျှောက်တယ်ဆိုတော့အမကဒါအလုတ်လျှောက်တဲ့ဘက်ကို focus ပြန်သွားပြီမယ်နော်အလုတ်တခုသားလျှောက်မယ်ဆိုလို့ရှိရင်ကိုကကျူရီတက်စာနေနဲ့လျှောက်မယ်ဆိုလို့ရှိလို့ရှိရင်ခုနကအမပြောသလိုပဲဟိုပေါ့နော်အဲသူတို့ကဒီ test case ဥမာ program လေးဖြစ်ဖြစ် form လေးတစ်ခုပေးပြီးတော့ညီမလေးကိုအဲ့လို test case တွေရေးခိုင်းတတ်တယ်อ่าฮะ interview มาป่ะเนาะ interview มาเยคายแท้ๆพี่รอญาติมาเลโอดีโลမျိုး QA เนี่ยปัดตะเดบา2 stay ป่ะเนาะบา2 stay ต้องตัดเลยโลมีมั้ยไอ้ขาจ่ายเองกูอ่ะไม่ต้องตัดปูสรอမျိုးเบร้อมากูอ่ะโหเปลี่ยนผิดไม่ก้าวป่ะเนาะเออกูอ่ะเอาเลยยะจนเลยส่วนบลูမျိုးผิดตันเลยဆိုလို့ရှင်QA อเนเนี่ยตั้วช่องมั้ยส่วนอะมาคุณน่ะอะกู sharing หลุดทาเกได้ดี2 stay ရှိတယ်ไอ้โล2 stay တွေကိုဖတ်ทาซ้ําทาเออตูรู้มีน่ะอเนซုံးเนาะจม้าก็ဟုတ်ไม่ต้องတော့ไม่ต้องปูဒါပေမဲ့จม้า steady ทาတယ်จม้า landing တွေหลุดทาတယ်พี่အမပြောတဲ့ဒီ free certificate လေးကြီးရှိတယ်။အဲ့ certificate လေးကိုယူထား။အဲ့ဒါဆိုလို့ရှိရင်တော့ညီမလေးကအလုပ်ရမယ့် chance အရင်များသွားပြီ။အာဟုတ်ကဲ့ဟုတ်ကျေးဇူးပါမမဟုတ်။ဒါတော့ interview မှာဟိုပုံစံမျိုးပေါ့နော်။ဒါကတော့ interview မှာအလုပ်ရအောင်စူးစမ်းနေနေပေါ့။အဲဟုတ်ကဲ့ဟုတ်။ကဲပါဟုတ်။ကျေးဇူးတင်ပါတယ်။ကိုမျိုးက race လုပ်ထားပါတယ်။ဟုတ်ကဲ့မေးပေးပါဦးရှင်။ဟုတ်ပါဘူး။ဟုတ်ကဲ့။အာမျိုး
ยี่ว่าที่ชนะตะคุกับปาเลสโรยี่ว่าที่ลูกเป็นมาสเย่ไม่ยูเอจัสตินเนี่ยไปปีอาริชเนี่ยบอกน้องก็มีได้ลูกกับออโตเมชันก็ได้เดียวมาลูกจ่ายบอกน้องเนี่ยกันที่ภาษาเราไปลูกจ่ายอยู่ที่ยาบอกน้องยี่ว่ากูได้ก็เลยออโตเมชันก็ที่โปรเจกต์เป็นมาสุสานบุรีเชียวมารันเคปูบอกน้องเออไอเดียที่โปรเจกต์ตะคุมาออโตเมชันต้องเดียวว่าเอาเงินตัวแรกสิว่าส่งบ่เนาะออโตเมชันเนี่ยสักสักคนที่ตัวแรกเช่นนิวมาสเย่นี่ว่าเราดีเทสต์จะเป็นเป็นเบเนฟิตตัวบ่เนาะเป็นกูบีออกเลยกูดามเลยกูบีเนี่ยสั่งดามเลยส่วนอุตสาหะเลยที่ชนะโอเคป่ะโอเคออโตเมชันนี่เนี่ยยาตัวไปส่วนเนาะบาอโจชิบาอโจชิมเลยบ่เนาะอโจชิมเลยส่วนเนาะอามาปุ่มเลยเนี่ยอามามีเบียวอารมณ์ชิลุชินเนาะยามาเลยเซเลอรี่อินครีสขึ้นละเลยไหมပြီးတော့ညီမလေးအလုတ်ကင်ခွင်လန်းပုံများလာလိမ့်မယ်ဒါအောင်လုံးနိုင်လို့ရှိရင်နောက်တစ်ခုကညီမလေးနိုင်ငံခြားအလုတ်တွေရှောက်လို့အဆင်ပြေလိမ့်မယ်ကျွေးရဲ့အလုတ်တွေပေါ့နော်ဟုတ်ကဲ့ဟုတ်ပြီးတော့ဟုတ်အဲ့ဒီ project ကောမှာဒီ manual လောက်တာထက်ဆိုင်ရယ်ဘယ်လို resource တွေထွက်လာနိုင်လဲပေါ့တော့တည်ချင်တာမှာဟုတ်โอเคအဲ့ဒါကျတော့ခုနကတော့အမဒီရှေ့မှာပြောထားတဲ့အထင်းမှာတော့နည်းနည်းပါသွားတယ်ပေါ့ဒီအမတို့ဒီ automation လုပ်မယ်ဆိုလို့ရှိလို့ရှင်ဒီ project က automation လုပ်တင်လားမလုပ်တင်လားဆိုတော့အရင်စဉ်းစားရမယ်ဘာဖြစ်လို့စဉ်းစားရလဲအမကစဉ်းစားခိုင်းလဲဆိုလို့ရှင်product တစ်ခုက तू ကညီမလေးရဲ့ requirement ခဏခဏ change နေဥမာဒီ feature တွေရှိနေတယ်အဲဒါပေမဲ့ market အရ3လလမှာပဲနောက် feature ကိုအဲ့ဒါကိုပေါ့ NS အနေနဲ့ဒါတွေကိုပြောင်းလိုက်ရင်တော့အဲ့လို project မျိုးက automation မလုပ်တင်အဲ့တော့အမတို့က automation တကယ်လောက်ကြတော့မယ်ဟေ့ဆိုရင်စဉ်းစားရမယ့်အချက်တွေကဒီ project က changes တွေကခဏခဏလာလာဒါမှမဟုတ်လို့ရှိရင်၄-၅နှစ်နေမှပဲ change လာလာအဲ့လိုမျိုးအရင်ဟိုပေါ့ analysis လောက်ကမယ်နောက်တစ်ခုကကြာအမတို့က project တစ်ခုလုံး automate လုပ်ဖို့ဆိုတာမလွယ်ဘူး automation two မှာသူ့မှာတချို့ limitation တွေရှိအဲရေးလို့မရတဲ့တချို့အပိုင်းတွေလည်းရှိရပေါ့ဒါဆိုရင်အမတို့ကပြန်ပြီးတော့စီစစ်ကမယ်ဒီ project တစ်ခုကတော့ဟုတ်ပြီခဏခဏ changes တွေတော့မများဘူး automate လုပ်တော့မယ်အဲဒါပေမဲ့ဒီ project ကြီးကို analysis လုပ်ပြီးဘယ်အပိုင်းတွေကတော့ automation လုပ်လို့ရတယ်ဘယ်အပိုင်းတွေကတော့ automation လုပ်လို့မရဘူးဆိုတာ analysis ပြန်လုပ်ရတယ်အဲ့လိုအဆင်ဆင်နေပေါ့နော်အဲ့ဒါပြီးသွားရင်နောက် step တစ်ခုအနေနဲ့အမတို့အလုပ်လုပ်တဲ့ company နဲ့တိုင်မြင်ရမယ်အမတို့ကဒီပေါ့ free ရတဲ့ tools တွေကိုသုံးကြမှာလားအဲဒါမှမဟုတ်လို့ရှိရင်ပိတ်ပေါ့နော်ပိတ်တူးတွေပေါ့ပတ်စံပေးရတဲ့တူးစီကိုသုံးပါလားဆိုတော့အမတို့ကပြန်ရွေးချယ်ရတယ်အဲ့လိုရွေးချယ်ဖို့ရအတွက်ကကိုကကျွေတယောက်ဖြစ်လာပြီဆိုလို့ရှိရင်ကုမ္ပဏီကတချို့လူကြီးတွေကတည်ရောဒီတူးစနဲ့သုံးဆိုတာမျိုးအမတို့တခါလဲချပေးလိုက်တာရှိတယ်လို့တခါတလေကျရင်ကျွေတွေကိုကိုယ့်ဘာကို analysis လုပ်ခိုင်းတာရှိတယ်အဲ့ဒါကြောင့်မလို့အမတို့ကစမ်းကြည့်ရတယ်စမ်းကြည့်ပြီးတော့အမတို့ရဲ့ analysis လုပ်ထားတဲ့ report တွေကိုဒီအမတို့ရဲ့ပေါ့နော်ဒီ IT hub ဖြစ်ဖြစ်ပါဖြစ်အဲ့လိုသက်ဆိုင်တဲ့လူကြီးကိုပြရတယ်အဲပြပြီးလို့ရှိရင်ဒီ tools နဲ့သုံးရင်တော့ကောင်းကျိုးဆိုးကျိုးတွေကပါရှိမယ်ဒီ tools နဲ့သုံးရင်တော့ကောင်းကျိုးဆိုးကျိုးတွေပါရှိရဆိုတော့အမတို့ကထင်ပြတယ်အဲ့ချိန်မှာတော့တို့ကအမတို့ကိုရွေးချယ်ပေးလိုက်မယ်အဲဒါဆိုရင်တော့ပတ်စံကလည်း cost ကသိမ့်မကြအောင်ဆိုရင်တော့ပိတ်တူးနဲ့သုံးအဲဒါဆိုရင်တော့ငါတို့ကတော့ဒီလောက်ပဲလုပ်အောင်မယ်အဲ့တော့ free ရတဲ့ version နဲ့ရတဲ့လောက်ပဲလုပ်ထားအောင်ဆိုတာမျိုးအမတို့ပြန်ပြီးတော့ပြောပြရပါတော့เนาะအဲ့တော့ automation လုပ်မယ်ဆိုရင်ခုနကအမပြောတဲ့အချက်တွေကိုစပြီးတော့စဉ်းစားရမယ်ပေါ့เนาะဟုတ်ကဲ့ဟုတ်ပါဟုတ်ကျေးဇူးပါတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲမေးပါရှင်မမွန်မေးပါရှင်ဟုတ်မမမင်္ဂလာပါဟုတ်အာအရင်ဆုံးအမတို့ကလို့ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟာဘာလို့လဲဆိုတော့ညီမဆောဆောမှ Facebook မှာ portrait ချက်ချင်းတက်လာတက်လာတဲ့အချိန်မှာ9နာရီ16မိနစ်အရန်ကိုနောက်ကျနေပြီးပါမလားမသိဘူးဆိုတော့အရန်ကိုသိချင်လို့တက်လာပါတော့အဲ့တော့အမတို့ရန်ကျေးဇူးတင်တယ်လို့ပြောချင်ပါတယ်ဟုတ်ညီမသိချင်တာကတော့ automation ပေါ့နော် automation မှာဆောဆောအမဟုတ် manual မှာပြောရလို့ KPZ B နဲ့ပတ်သက်ပြီးတော့ညီမမေးချင်တာပေါ့နော် KPZ နဲ့ဆိုလို့ရှိရင် तू ကဒီ KPZ ဆိုလို့ရှိရင်ဒီ app အပိုင်းကို testing တစ်ခုရဲ့ဒီအနောက်ဘက်က admin ဘက်ကဒီ admin model ဘက်ကနေပြီးတော့ control တော့ရဲ့ admin ဘက်အပိုင်းရဲ့ပေါ့နှစ်ခုဖြစ်နေတာပေါ့နော်အဲ့လိုမျိုးနှစ်ခုအနေထားမျိုးဆိုရင်ဟိုညီမသိချင်တဲ့အပိုင်းကတော့automation ရွေးချယ်တဲ့အခါမျိုးပါဗောနော်အဲ့ခါကြလို့ရှင်သူကနီးဗော automation တော့ခွဲပြီးတော့အသုံးပြရလားဗော KB ကကြတော့ဒါ mobile app ဖြစ်နေပြီးတော့ admin body ကကြတော့ဒါဟို web app ကဖြစ်နေရောအခါကြတော့တူးရွေးချယ်တဲ့အခါကြလို့ရှင်အဲ့လိုဘယ်လိုရွေးချယ်ရလဲဗောနော်အဲ့ဒါလေးညီမသိချင်လို့ပါဟုတ် Okay ရှင်အဲ့တော့ tools တွေကတော့တချို့ကကြတော့ mobile မှာရောအဲဒီခုနကပြောထားတဲ့ KBZ Pay admin body ကြတော့ web ပိုင်းပေါ့နော်အဲ desktop ပိုင်းမဟုတ်သေးဘူးပေါ့နော် web အပိုင်း web အပိုင်းဆိုလို့ရှိရင်အဲ့ဒီ mobile ကိုအဲ web ကိုလုပ်လို့ရတဲ့ tools ရှိရဲ့ဒါ tools တွေရှိရဲ့ပေါ့နော်ဒါပေမဲ့ तू ကပိတ် tool တွေများတယ်အဲ तू ကနမူနာတစ်ခုပြောရမယ်ဆိုရင် Catalon လို့ပါလို့ဆိုရင် web လည်းရတယ် Catalon Studio ဆိုတာမျိုးအဲ့ tool ပေါ့နော်အဲ web လည်းရတယ် mobile လည်းရတယ်အဲ့လိုမျိုးရွေးလို့ရတယ်အဲ့ဒါမှမဟုတ်ဘူးဆိုလို့ရှိရင်အမတို့က free တွေတောင်းမယ်ပေါ့နော် free တွေတောင်းမယ်ဆိုလို့ရှိရင်တော့အာပေါ့အဲ
โอ้พอดีเว็บอปายส่วนลูชิลูชินเซเลนียเนี่ยต้องงานอยู่หรือมือบ้านส่วนเราไปหาอยู่ย้ายเฉียบก็น่าทุ่มสิฟรีอะไรหาอยู่ส่วนอะไรอยู่ค่อยต้องหาอยู่เลยสิเนี่ยทุกๆต้องรู้ย้ายทุ่มสิเลยสิเรามาดูทุ่มสิเราจะเช็ดเราไล่ไปเราอันนั้นเราจะเลือกยังไงก่อนเนาะอ๋อฮะอ่ะสูเนี่ยแปลว่าต้องแปลต้องรู้ย้ายหายเลยต้องหาอยู่หรือค่อยไปเลยต้องหาอยู่สิเนี่ยหาอยู่ก่อนเนาะโอเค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 จิตสุดยอดมาเลยโอเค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 บ้าน่าจะกูจะพิวมีจริงรู้เลยมีบ้าชินมีคนพิบาร์เลยมีบ้าชินฮัลโหลจ้าลำดีจ้าโอเคป่ะจ้าไปโอเคโหจุนน้องมีจริงรู้จ้าโหจุนน้องก็จริงน้องก็บอกไปในยี่เจ้าหน้าบุญเนาะไอ้วัสดุเทคโนโลยีแกยูนิเวอร์สมาล้อเดียวเจ้าหน้าครับจริงน้องก็รู้จุนน้องก็หูบอร์ดารีเนี่ยดีฟรีแลนซ์เดเวลลอปเมนต์ลูกพี่เด็กบอกไอ้ที่มาเลยทุ่งเส้นนายไปจุนน้องดีเดเวลลอปปิ้งพี่มาจนเราหลุดออกมาจนเราตัวเชื่อมบุ๋มที่เราขันได้เดี๋ยวจนเราคอมมิวนิเคชันลดได้ง่ายพี่ละดีฟีกูแล้วว่าจะพลอยบางอันเราว่ามันลดได้เดี๋ยวตัวชาไรเด็กบ่เนาะอันตัวชาไรเดี๋ยวจนเราที่ไอ้ดีฟีก็แล้วทั่วเชียงบ่ไอ้เราจนเราจนเราที่ได้กูเกี่ยมมารีเสิร์ชลงดีเด็กบ่ที่เขาเนี่ยไปชิมเลยบ่ภาษีเลยตัวมารู้กูเนี่ยเดี๋ยวดียูเอสดีไซน์นี่ไปจนเราเลยดีไซน์ทั่วว่าต้องทำมาเปล่าบ่ไอ้เราจนเราที่มาตัวเกี่ยวกับดีพิวเอบ่เนาะดีเทสติ้งเนี่ยตัวเกี่ยวกับจนเราใจตัวเองก็แล้วบลูบังเนี่ยกูยืนเนี่ยอะไรหาสังไอ้ลูนูเดเวลลอปเปอร์ชาร์ก็เดี๋ยวจันทร์ว่ายืนเนี่ยก็ลูนูเนี่ยเซนซิฟที่เด็กบอกจันทร์ว่าดีแอปพลิเคชันนี่ไปที่กูตัวนี้ไปที่มันแบ็กเดย์พี่ไปดูจันทร์ว่าลงว่าสัมตัวยืมไอ้ลูเซนซิฟเนี่ยเชื่อจันทร์ว่าถ้ากูเนี่ยใจเด็กบอกจันทร์ลงว่าไอ้เท่าสาวเช่าเหมือนกันและสิเลยที่คิวเนี่ยเนี่ยลงเนี่ยถ้าเราหูกูมีว่าจะแบงค์พี่ลูนั่งอยู่จันทร์ว่ากูจะเนี่ยบอกบลูมิวเลสโรจันทร์ว่าดีโปรเจกต์ที่กูไอ้เช่นมาหน้าเบลดูออโตเมชันจ้าเราเนี่ย limitation นี่ใช่ไหมครับชั่วไปหนึ่งตัวเราลงมาแค่ใช่ไหมเลยไอ้เราหูพี่ลาลาจะมาดีหรือเปล่า GGY testing นี่ก็ POD API บ่ API testing นี่ performance testing นี่จะมาดูกันเลยจะเนาะยังหูเราก็ยังมีเรื่องบ่ stress ยังปีแล้วบ่ไอ้เรื่องมาอยู่เลยดีเราคุยมาดีเรื่อง stress แค่ไหนไอ้หายไปรู้แค่เดี๋ยวเลยบ่หูเราเนี่ยพี่เนี่ยจะมาดูเรื่องดูกันเลยมันยังไม่เนี่ยพี่ลาลาไอ้เรื่องยัง stressก็จะปีเนี่ยพอไอ้อยู่มาพลุแทนเดิมเลยว่าชอบดิฉันนะอะไรไม่ใช่หรอไอ้ไอ้ดอสเปล่าเนี่ยไอ้ตัวชุดดีเจฟเฟสเจฟเฟสที่อยู่ขนาดเปลี่ยนเส้นเนี่ยไปไอ้เจ้าไปโอเคว่าเหรอเออพอเราทารีย่าจ้ารู้พอพลุเล่ามาเลยรู้พี่แท้อุตส่าห์จะเชื่อปีเด็ดแต่ผมอยู่แบบพี่มาบ่เนาะแต่จะเชื่อปีเด็ดแต่ผมอยู่นี่เนี่ยพี่ว่ารู้ชื่อรู้ชื่อเนาะเขาเดดีจุยบ่เนาะดีรู้อ่ะจ้ะเหรอไอ้เป็งเนาะสิบาผิดเลยซะคุณน่ะโหบ่ developer ก็โหบ่เนาะดีคณะๆเปลี่ยนมีมาราမျိုးรู้ปีว่าได้อาคาจ้ะรู้สิดี project ကိုยื้อได้ developer ถั่วทัวပြီးတော့နောက် developer အစ်စ်ကဝင်လာတဲ့အခါမှာဒီ तू อ่ะလက်ဒီ domain knowledge เนี่ยဒီ code တွေကိုချက်ချင်းပေါ့เนาะဟို cache မလုံနိုင်သေးတဲ့အချိန်တိုးအတွင်းမှာလောက်ရတဲ့အခါမျိုးဆိုလို့ရှိလို့ရှင်เนาะ QA တွေကအရန် stress လဲရပြီးတော့အရန်လဲပင်မနေဘာဖြစ်လို့လဲဆိုတော့လူချင်းွားတဲ့အခါမျိုးတွေအဲ့လိုမျိုးဆိုသူတို့ဒီပေါ့အရန် bug တွေထွက်တဲ့အခါမျိုးသူတို့ရဲ့ timeline ကလည်းသူတို့မှာကျက်တာဦးကျက်တယ်ဆိုတော့ဒါတော့နှစ်ဦးနှစ်ဖက်ပြပြပါပေါ့เนาะအဲ့တော့သူတို့ timeline တွေကနောက်ဆုတ်လာလေသူတို့က timeline မီအောင်မတို့ဒီ QA ဘက်ကိုဒီဟာကိုလွှတ်လိုက်တာပေါ့သိတယ်သူတို့ကဒါကို bug တွေမရှိနေလဲဆိုတာဒါပေမဲ့လည်းသူတို့ timeline အရာသူတို့လွှတ်လိုက်တာပေါ့เนาะအဲ့တော့မတို့မှာဘလို့ဖြစ်လဲဆိုတော့ product တစ်ခုကိုစက်ကတဲ့အခါကျရင်ဘယ်နှ round လောက်ပြန်စက်ကလဲဆိုတချို့ဆိုရင်၄-၅ round လောက်ကိုပြန်စက်ကြတယ်အဲ့ခါမှာတော့တော်တော်ကိုစိတ်ရှိရတယ်ပေါ့နော်စိတ်ရှိရဒေါသထွက်တာလည်းရှိတာပေါ့အဲဒီလိုမျိုးပေါ့ဟိုပေါ့အဲ့လိုမျိုးတွေတကယ်ဖြစ်လာပြီဆိုဥမာခုနကမောင်လေးပြောသွားတဲ့အထင်းမှဆိုလို့ရှိလို့ရှိရင်ကိုလုံးနေကြတဲ့ဒီအပိုင်းနေပေါ့နော်ကိုတောင်းဝင်ထားဆောင်နေရတဲ့အပိုင်းနေကအရန် workload အရန်များလာပြီဆိုလို့ရှိလို့ရှိရင်နော်မောင်လေးရဲ့ leader နဲ့အရင်အမ discussion လုပ်စီကြတယ်ပေါ့နော်ဟိုပေါ့ဟိုသူ့ကို discussion လုပ်တဲ့အခါမှာအမားတို့ကဟိုစကားပြောတတ်ဖို့လိုတယ်အဲသူ့ကိုကျွန်တော်ကအများကြီးနဲ့မလုံနိုင်တော့ဘူးပါညာအဲ့လိုမျိုးသွားပြောတာမျိုးမဟုတ်ဘဲနဲ့အဲပေါ့အေးအေးဆေးဆေးဒီလိုတွေရှိတယ်ကျွန်တော်တို့ကဒီလောက်မှာတော့ဒီလောက်တွေစစ်ခဲ့ရတယ်ဆိုတာမျိုးသူ့ကိုအေးအေးဆေးဆေးပြောပြပြီးတော့အဲ့အတွက်အဲပေါ့နော်လူတွေဖြစ်နေတဲ့ဟာမျိုး report တစ်ချက်လုပ်ပြီးတော့အဲပြောစေချင်တယ်ပေါ့เนาะဒါကတော့ suggestion အဲ့ဒါဆိုရင်တော့ဒီ leader ကသူကသူစဉ်းစားလိုက်မယ်ဒီ member ကဘာဖြစ်လို့ထိုင်မျိုးလိုက်ပြသူတကယ်ပဲအရန်များနေရလားဆိုလို့ပေါ့เนาะအဲ့လိုမျိုးစဉ်းစားပြီးဟောဖြစ်တယ်အတစ်ချက်အဲ့လိုမျိုး discuss လုပ်စေချင်တယ်နောက်တစ်ခုကကြတော့အမားတို့အရန် stress များတဲ့အချိန်ကအဲ release ကလောက်တော့မယ်2ရက်3ရက်ဒါပေမဲ့2ရက်3ရက်အလိုမှာသူတို့ကလာပြီးအမားတို့ကပြီးပါမလားထပ်ထွက်မလားဆိုတာအဟိုဟာဖြစ်တယ်တချို့ QA ဒီဆိုလို့ရှိလို့ရှိရင်ဒီ site ထွက်ရတာမျိုးတွေတောင်ရှိရပါတော့အဲ site ထွက်ရမျိုးတွေရှိရ release လုပ်တဲ့အခါကျရင်လေအဲအဲ့လိုမျိုးတွေရှိရဆိုတော့ product ဆိုတော့သူ့မှာတာဝန်အများနေရပါတော့အဲ့လိုမျိုး stress အရင်များလာရင်တော့ကိုအကောင်းဆုံးလုပ်ပါအဲပေးတဲ့အချိန်တွင်မှာဒါပေမဲ့
จุยป้ายว่าพี่ว่าจีโรชิโรชินเนาะโอ้เจ้าหน้าเราดีเฉยไม่ยากเลยด้วยดีเฉยมากเจ้าไม่ฟีชาร์เลยสุดเด็ดถ้าก้าวต้องสลายเลยโอ้ก้าวต้องลุกไล่เลยสู้เลยหามอยู่ขันอยู่จำอยู่กูใส่มาตัวมางามีบ้ามละงามพี่บ้ามละอะไรมีใส่ดีกูด้านไหนกันเนี่ยชอช้าบ่เนาะถ้าอาม่าชอช้าอันนี้บ่แล้วงาก้าวต้องลุกไล่เลยก้าวต้องกูดีหากูลุกไล่ดามะจะชูหาลีดีพี่ตัวอะไรส่วนใหญ่เลยกูอ่ะพี่มาอยู่บ้านเนี่ยพี่รู้มาเขียนอยู่บ้านเนี่ยเพราะฉะนั้นกูอ่ะไปเรื่อยเฉยเนี่ยกูรู้สุราเรื่องไหนเนี่ยประมาณนั้นใช่ป่ะเนาะอ่ะรู้เฉยมาก้าวต้องลุกขึ้นอ่ะพี่เดี๋ยวตัวจังมาลุกกูพี่รู้เลยมันมีเนี่ยพี่ว่าน่าจะกูอ่ะจะอามารู้ดีป่ะโอ้สตัดดี้โอ้เรลิสเลิกเด็ดอะไรตะคุกคุกป่ะอุปมาสุจาวาสุอามาสุขอบตัวสายอะไรมีป่ะเนาะตัวจ้าเราเลยตั้งเงินเนี่ยตัวพี่ว่าโอ้ป่ะโอ้ตัวส่งไล่เดสักการีพี่ว่าไล่เดไอ้ลูกหามิวลีดีกูตั้งไหนลูกชิลูเชนอุปมา maybe weekly หรือหน้าปัดเด็กคารุไอ้ลูกลีลูกอีอันนั้นส่วนเนาะดัสตรักโอเรลิสลูกอ่ะป่ะเนาะโอเคเจ้าตัวจะมาละโอเคครับโอเคมาอ๋อน้าที่เอากาคุตุยาเลยว่าใช่เอากุตุตาว่าใช่โอเคโอเคโอเคว่าเอามาเจสุตมาเลยมาพระมาอุซงสาซงเนี่ยเนี่ยโอ้จนอ่ะเราตุตาว่ากงตาตะกรุปเต็งอ่ะมามาโอ้โอ้ฟังในยี่ยาจังตาว่าคุณที่เราจังมาปีเดียวว่าจังสนาท่าเดียวว่าเลยโอ้โอ้ว่าที่จนอ่ะที่ยามาไหนยามาอินดันเซนบีโรที่ไอที่กงนี่ทุกคู่มาเราเล่าลงนี่ละเราน้าวลาส่วนเนาะแต่เนี่ยดอกปีเราไม่พอเนาะมาโอ้จนอ่ะจะเราเทปโรบาร์มาจุยร่มพบเอาแต่เมื่อยงยันดูไอ้เช่ไอ้ยาจโนก็คงลงลงมาไปเนี่ยเอาซะจุนี่อะไรไปไปที่บาร์เลยเหรอเอาซะเอออีอะไรจโนสวยอะไรตัวเมนูอะไรยี่อะไรพี่รอจุยเลยลงมาไปเนี่ยเหรอโอเคปะแล้วเนี่ยเสียบาร์เลยพี่รอจุจโนรู้ยงมาจุยชีบีเมลเลยจโนรู้ทุกเด็กโปรดมันเนี่ยจโนรู้กูนายเสพพี่รอจโนรู้กูนายเมอคงลงนี่อะไรชีนี่มีมาชีเกล้าบ่เนาะคงลงมาเราฟุตซ่าดูจโนรู้ว่าพี่นี่ไปเนี่ยเหรอကျွန်တော်အခုသိကျင်တာကြတော့ဒီ time ဘက်မှာလုပ်ငန်းကျွန်တော်တို့လို level အနေနဲ့အဆင်ပြေပါမလားအလုပ် join ဖို့ရန်အတွက်အခုကကျွန်တော်ဒီဘက်မှာဆိုရင်လည်းကျွန်တော်ကစသွားတာ PHP developer လာလာပဲနဲ့စခဲ့တာပါဟုတ်ဒါပေမဲ့လုပ်ငန်းလုပ်ရချက်အရကျွန်တော်ကစဝင်တဲ့အချိန်မှာ git PHP ကိုစရေးရတယ်ဒါပေမဲ့အခုတဖြည်းဖြည်းနဲ့ကျွန်တော်ဒီ git ကိုရေးရလဲဝါသနာမပါဘူး level ကိုပဲ join ရင်လည်းကျွန်တော်စကြတဲ့က level ရဲ့ profile ကလည်းจูเนียร์โปรไฟล์ပဲဖြစ်တဲ့အတွက်ကြောင့်လို့အခုချိန်ဒီရလည်းจูเนียร์ပဲရှိတဲ့အတွက်ကြောင့်လို့ဒီမြန်မာနိုင်ငံမှာလည်းကျွန်တော်အလုပ်ကြောင်းကျင်တော့လောက်ချက်ပြီး join တဲ့အချိန်မှာအလုံးမရခဲ့ဘူးပေါ့အမအင်တာဗျူးတွေမှာဆိုရင်အဆင်မပြေခဲ့ဘူးပေါ့ဒါမျိုးကြတော့ကျွန်တော်နိုင်ငံနိုင်ငံဘက်ကိုတွားမယ်ခွန်ကူးမယ်ဆိုရင်ဘယ်လိုများအဆင်ပြေမလဲပေါ့သိကျင်လို့ပါအမဟုတ်ပတ်နာဖြေပေးမယ်နော်ဟုတ်ဟုတ်ကဲ့ပါအမဟုတ်ကဲ့ဟုတ်ပါကိုတုတရေဒီကိုကလေအခုအချိန်နေမျိုးပါလေလုပ်ငန်းတွေးကြုံလဲရှိနေပြီးသားလည်းဖြစ်တယ်ဒီကြောင်းတန်းလန်းလည်းဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ကလေဟိုဘက်မှာကြတော့ professional ဖြစ်လာတဲ့ခါကျရင်ကိုကဘာပဲလုပ်ခိုင်းလဲ testing ဆို testing တည်တံပဲလုပ်ရတယ်เนาะကျွန်တော်အနေနဲ့လုပ်နိုင်လားဆိုရင်ကျွန်တော်ဒီတောင်းယူတာအခုဟလာပေးလိုက်တဲ့ဟာတွေအားလုံးလုပ်တဲ့အတွက်ကြောင့်မတနာကမတနာရဲ့အတွေ့အကြုံနဲ့လုံနိုင်တယ်လို့ပဲဖြည့်ချင်ပါတယ်အဲ့တော့အလုပ်ကိုလျှောက်ပါပြောပြပါကျွန်တော်စူးစမ်းမယ်အကောင်းဆုံးပေါ့အခုဒီနေ့မကန်သေးစာပြောလိုက်တဲ့ဟာရှိတယ် certificate တွေလည်းယူထားပါအရေးကြီးတာအကောင်းဆုံးပြင်ဆင်ထားဖို့ပေါ့နော်ပြီးတော့မြန်မာနိုင်ငံရဲ့အခြေအနေတွေကိုလည်းနားလည်တဲ့လူဖြစ်ပါတယ်အဲ့ဘက်မှာအင်တာဗျူးမဲ့လူတွေကလေဆိုတဲ့ခါကျတော့လေသိမပူပါနဲ့နောက်တစ်ခုပြောချင်တာလေဒီပလိုမာတစ်ခုလောက်ဖြစ်ဖြစ်ပြီးအောင်လုပ်ထားပါပြီးရင်ကျောင်းနဲ့လည်းတကယ်လို့များထပ်ပြီးတော့မတက်ပေမဲ့ကျောင်းပြီးတဲ့ဥစားတချို့ကျောင်းတွေကထုတ်ပြီးတယ်အဲ့ဒါလေးလည်းနည်းနည်း communicate လုပ်ကြည့်ပါလို့ပြောချင်ပါတယ်เนาะဘာဖြစ်လို့လဲဆိုတော့ final year ကလည်းတချို့ဆိုလေUID လိုမျိုးဆိုလို့ရှိရင်သူတို့ကinternship တောင်ဆင်းနေပြီပေါ့နော်ဆိုတဲ့ခါကျတော့အကြောင်းတော့မပြီးသွားဘူးဒါပေမဲ့အဲ့ကဆရာမကြီးတွေကအကြောင်းအလုပ်တဲ့သူတွေကဘာလုပ်ပေးလဲဆိုလာထုတ်ကြပါဆိုပြီးတော့ပြောတယ်ပေါ့နော်ကျွန်တော်တို့ကလည်းဟုတ်တယ်စက်တက်ဘူးဆိုပေမဲ့လည်းကျောင်းနဲ့ညှိနှိုင်းပြီးတော့အဲ့ဒါမျိုးယူကြည့်စီခြင်းတယ်ပေါ့နော်။အဲ့ဒါလေးပြောချင်ပါတယ်။အဲ့ဒီအတွက်ကြောင့်မလို့အလုပ်တွေကလည်းအရန်ပေါ်တယ်သိလား။နောက်ကိုကဘာပဲလုပ်ရမှာလဲဆိုလို့ရှိရင်တင်းကြီးခံမယ်၊လုပ်မယ်၊စူးစမ်းမယ်ပေါ့နော်။ဆိုတော့မြန်မာနိုင်ငံနေပဲအင်တာဗျူးပြီးတော့ကိုယ့်ခုကျရွေးပါ။ကိုယ်စိတ်ကျရွေးပြီးတော့မှသွားပါလို့ပဲပြောချင်ပါတယ်နော်။ဟုတ်ကဲ့။เนี่ยปัตตะกาเลดีอยู่รอถัดပြီးတော့ certificate လေးယူထားပေးပေါ့เนาะโอเคပါအလို့ရကြပါဟုတ်ကဲ့နောက်တစ်ယောက်ကတော့မတ်နွေးကြီးလားဟုတ်ပြောပါရှင်ဟုတ်ကဲ့ပါ
โอเคมาอ่าอีกสองบาทเราจะซื้อเดี๋ยวไปบาทเราเลยส่วนนี้ว่าอาจจะที่กุมตาเช้าเช้าสุดไปไหมที่อ่าทัชเนี่ยแบบเดียวบ่เนาะกูว่ากูไปลีลาพี่ก็ทัชกี้อัพลูยี่อะไรทัชแบบกูอัพลูยี่ตีอะไรส่วนกูว่ากูไปลีลาแก่อะไรบ่เนาะอ่าคู่ที่จริงอาจจะเราเนี่ยคู่ชีบบ่เนาะมาอ่าเอาพี่ก็ไอ้ทัชกี้เนี่ยทัชควีนเนี่ยอาจจะเราบลูกว่าได้บ่เนาะอ่าเราปฐมาตะคู่บ่เนาะနောက်တစ်ခုကကြတော့ညီမအခုက SBN ကနှစ်နှစ်တော့ရှိပေါ့နော်ဂျူရီက manual နဲ့ပဲစစ်ခဲ့ရအဲ့ဟာဂျူရီဂျူနီယာနဲ့ဟိုတစ်ဖက်ကိုရှောက်လို့ရအဆင်ပြေလားပေါ့နော်ညီမကြ automation testing ကအခုမှပဲစပြီးတော့လေ့လာနေတဲ့အပိုင်းမှရှိသေးရဆိုတော့လေဟုတ်ဟုတ်ကဲ့ဟုတ်ကဲ့ညီမလေးဟိုပထမတစ်ခုလေးကိုစဖြစ်ပြီးမယ်နော်အဲ test kit နဲ့ test script ကဘာကွာလဲဆိုလို့ရှိရင် test kit ဆိုတာကခုနကအမတို့ပြောခဲ့တယ် manual testing လုပ်မယ်ဆိုလို့ရှိလို့ရှိရင်အမတို့ဘာတွေစစ်မယ်ဆိုတာမျိုးအချက်လေးအဲ့လိုမျိုးရေးတဲ့ဟာမျိုးပေါ့နော် test script ကကြတော့ automation နဲ့ဆိုင်တယ်ညီမလေး automation မှာအမတို့ကဒီခုနကတော့ရေးခဲ့တဲ့ဒီ test kit တွေရှိတယ် manual စစ်မယ်ဆိုတဲ့ဟာအဲ့ဒါကိုအမတို့ကဒီ set ကိုသူ့ဘာသူပေါ့နော်ဒီအဲ test script ဆိုတာဒီကုတ်တင်အတူလေးတွေပေါ့နော်အဲ့လို script အဲ့ဒါမျိုး test script လို့ခေါ်တာညီမလေးအဲ့လိုလေးရေးပြီးတော့ runner ကိုပြောတာညီမလေးautomation မှာရေးတာပေါ့เนาะကုတ်လေးရေးတာအားလေးကိုအမက task script လို့ခေါ်တာ manual အနေနဲ့ရနိုင်လားဆိုတော့အမရဲ့ suggestion အနေကတော့အဒီအခုခုနကပြောထားတဲ့ automation တွေကိုလည်းညီမလေးကအဲ့လိုမျိုးဒီလိုမျိုးလုပ်ဖို့ကိုယ်မှာ target ရှိနေပြီဆိုတော့အခုလေးကစပြီးတော့ automation tools တွေကိုသိအောင်လုပ် certificate တွေယူထားပြီးသွားလို့ရှိရင်အလုပ်ကတော့ရှောက်ကြည့်ပါဘာဖြစ်လို့လဲဆိုတော့ကိုယ်တစ်ယောက်နဲ့တစ်ယောက်ကလေကံမတူဘူးတိလားအဲတချို့အလုပ်ရှင်တွေကလည်းခုနကမမတန်တာပြောတဲ့လိုမျိုးအမတို့ဒီနိုင်ငံမှာလည်းအဲတွားချင်တဲ့ဒီလိုမျိုးပေါ့နော် career အပြင်နိုင်ငံခြားကိုထွက်ချင်တဲ့လူငယ်တွေလည်းရှိရဆိုတော့ရှောက်ကြည့်ပါသူတို့ကြိုက်ရင်ခေါ်လိမ့်မယ်ကိုကလိုအပ်တဲ့ဟာတွေကိုကိုကဖြည့်ထားဖို့လို့လည်းကိုတက်နိုင်တဲ့လောက်အကုန်ဖြည့်ထားရှောက်လဲရှောက်နေအဲ့လိုမျိုးပေါ့နော်အာသူတို့ automation ဆိုလဲကိုက tool set ကိုတည်ထားပြီးသွားပြီသူတို့စီရောက်တော့မှသူတို့က senior ကတင်ပေးပြီးတော့တခါတည်းအဲတွဲခေါ်ပြီးရေးရမျိုးတွေလည်းရှိတယ်ညီမလေးအဲ့လိုဆိုတော့ဟိုအားလုံးကိုကရွယ်ချက်လဲထားထားဆိုရှောက်ကြည့်ပါလောက်ကြည့်ကြည့်ပါနော်ဟုတ်ကဲ့မဟုတ်ကျေးဇူးပါမဟုတ်ဟုတ်ကဲ့ဖြစ်ပါ time ကိုကတော့လေအမှန်တိုင်းပြောရရင်မြန်မာနိုင်ငံကတော်ရုံတန်ကိုစူးစမ်းတဲ့လူတွေကလိုက်မိတယ်သိလားဘာဖြစ်လို့လဲဆိုတော့ထိုင်းနိုင်ငံကမတနာရဲ့ပထမအဦးဆုံးသွားတဲ့နိုင်ငံလည်းဖြစ်တယ်မတနာကထိုင်းနိုင်ငံကိုအရန်သဘောကျတယ်ထိုင်းပြည်ကိုလည်းအရန်သဘောကျတယ်ပေါ့နော်သူတို့ရဲ့လူမျိုးရဲ့ culture ကိုလည်းသဘောကျတယ်ဟောထိုင်းနိုင်ငံကအဗန်တန်အလုပ်လုပ်လို့လည်းကောင်းတယ်ပျော်ဖို့လည်းကောင်းတယ်ပေါ့နော်ဟောကိုယ့်ဘာကိုယ်ထိန်းလေးနဲ့ပေါ့နော်ပတ်စံတော့မစုမီဆိုတော့တော့ပေါ့နော်အတုံးလို့ပေါ့အဲ့တော့ကိုယ့်ဘာကိုယ်ဟောအတိုင်းစလေးနဲ့ဆိုရင်နော်အရန်ကိုကောင်းပါတယ်ပြီးတော့သူကနေပြီးတော့အတွေ့အကြုံတွေယူပြီးတော့မှတခြားနိုင်ငံတွေကူးကျင်တယ်ဆိုလည်းလွယ်ပါတယ်တခြားနိုင်ငံတွေဆိုလို့ရှိရင်လေစင်ကာပူကကြတော့အဲ့ဒီမှာဝဲနဲ့နည်းနည်းတက်ဆိုင်တယ်တိလားစင်ကာပူကထိုင်းမှာလုပ်ခဲ့တဲ့အတွေ့အကြုံကိုလည်းပြန်ယူတယ်မတ်တနာဆိုလို့ရှိရင်ထိုင်းမှာအလုပ်လုပ်ရင်းနဲ့ Master Full Scholarship ရတယ်အလုပ်လုပ်ခဲ့တယ်အဲ့ခါကျတော့စင်ကာပူကိုရွှေ့တယ်ရွှေ့တဲ့ခါကျတော့သူကထိုင်းက recommend ထိုင်းကိုပြန်စစ်တယ်တကယ်ဟုတ်လားမဟုတ်လားပြီးတော့ဝဲရထားတဲ့ခါမှာလည်း Diploma ဆိုရင်စင်ကာပူမှာ Diploma လာစားတက်တက်ရှိတယ်diploma ဆိုကြိုက်တဲ့ဘလောက်ကြီးပဲတော်နေတော်နေအဲ့လေပဲတက်လို့မရအောင်မပြီးွားလို့ရှိရင်ဘွဲရတာလေဆိုဘွဲရတာလေလာစားတန်းကြည့်ပြီးသားဟုတ်ပြီအဲ့ဒီမှာမှ master ပြီးထားတယ်ဆိုလို့ရှိရင် master ရဲ့တန်းတွန့်လို့ရှိပြီးသားဆိုတော့အဲ့မှာကကြတော့သူကနည်းနည်း education background ကိုယူလေပေါ့နော်ဟောနောက်တစ်ခုကကြတော့လေ diploma လောက်နဲ့လဲခန့်နေအလုံးလုံးနိုင်ရင်သူကနေရာရတယ်ဒါပေမဲ့နောက်ွယ်မှာရှိရဲ့ကိုယ့်ရဲ့ background education background လေးကနည်းနေရင်တော့ manager ရာထူးမရနိုင်တာတို့အဲ့လိုမျိုးလေးတွေတော့ရှိတာပေါ့နော်နောက်တစ်ခုကကြတော့အလုပ်လုပ်ဖို့ပဲလိုပါတယ်ပုံမှန်ကြတော့လေအဲ social လဲထိုင်းမှာကတော့ social အရန်နေလို့ကောင်းတယ်ပျော်စရာလဲကောင်းတယ်နည်းနည်းစူးစမ်းရင်ရှေ့ကိုရောက်တယ်သူ့လူမျိုးကညနေ9:00ဆိုရင်ဆက်မလုပ်တော့သွားပြီတပတ်မှာ2ရက်3ရက်လောက်ကတော့ clap သွားပြီးတော့သူကပျော်ပျော်ပါးပါးနေတာပေါ့နော်သူ့ရဲ့ lifestyle ကစင်ကာပူကကြတော့သူ့လူမျိုးကည12နာရီတိလှုပ်လှုပ်တယ်အရန် stress များတယ်ပတ်စံလဲစုမိတယ်ပုံစံမတူဘူးနော်နှစ်ခုစလုံးပြောပြတယ်နော်မတနာကဘယ်အေဂျင့်မှမရှာခဲ့ဘူး online အနေနဲ့ interview အဲ့လိုမျိုးအလုပ်ရတယ်ဒီမှာဟိုပါတော့အေဂျင့်မလိုဘူးပေါ့နော်အခုဒီမှာပညာရှင်တွေနီးပညာလေ့လာနေတဲ့သူတွေကပတ်စံမရှိပဲပတ်စံမသုံးမဲနဲ့မရှိပဲနဲ့လို့ပြောတာမဟုတ်ဘူးမသုံးမဲနဲ့ကိုအရေးချင်းနဲ့ကိုရှောက်လို့ရတယ်လို့ပြောချင်တာပါနော်ကိုပါကိုလှုပ်ပါကိုယုံကြည်ပါစိတ်မပူနဲ့ဟလာကိုအကောင်းဆုံးလုပ်တယ်ဆိုတာကိုသိတယ်အဲ့အတွက်ကြောင့်မလို့အဆစရအဆင်ပြေလိမ့်မယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နောက်တစ်ယောက်လက်ပြထားတာကမတ်သိမ့်သိမ့်သူဟုတ်ကဲ့ရှင်ပြောပါရှင်
มาเลยตาติ่งจ้ายาวแน่ๆเลยกัดยอไปมาล่ะอุ๊ยยาวตะลุเพิ่นครับคุณยามาลีว่าอามาพูดอะไรจ้าล่ะมาดิฉันโอเคว่ายามาลียามาลีก็แบงค์เกมไม่สุดหรอกยามาลีเลวอะไรแฟชั่นในวันนี้เท่านั้นเนาะดีกว่าเรื่องสบายมีพิมพ์แบบเท่านั้นไอ้เราญามาลีจูเอลังกูโรยาลาสุดหรอกกูโรเซนเจเร่ไอ้เราอามาคุณอาเซนเจเคเร่เมนูเอบอเนาะทีลุ่มยูฟรีโคสเลชีเร่ยินสเตอรี่ลูกป้าจูเอลีดีโอบอตัดเนี่ยปีนี้เลยเชื่อมาพิมพ์แบบเนาะทันยูเร่โอโอ้เลเจมาหลบป่าปีโลชิโลชิ่งโอ้เขื่อนแลนบ่เนาะอย่างซงญาติมาเลยอ่ะไลน์เชนจินน่ะဖြစ်တဲ့အတွက်ကြောင့်မလို့ဒီจุยတွေခေါ်တဲ့အလုံးမျိုးတွေကြလို့ရှင်ဥပမာအင်တာနက်မှာခေါ်တာမျိုးအဲလဲရှိနိုင်နေပါဘောเนาะအဲအင်တာနက်မှာခေါ်တာပဲဖြစ်ဖြစ်အဲချားကမ်ပဏီမှာခေါ်တာပဲဖြစ်ဖြစ်အဲညီမလေး try ပြီးတော့အရင်ဆုံးဟိုပေါ့ကျွေးအနေနဲ့အရင်ဆုံးအမကတော့လုပ်ကြည့်စေချင်တယ်ဒါကြောင့်ညီမလေးက line change မှာဖြစ်တဲ့အတွက်ကြောင့်လေအဲ line change တာကြတော့ကိုကအဲ့ line ကိုအရင်ရောက်သွားဖို့လိုတယ်အဲ့လိုမျိုးကျွေး manual အနေနဲ့လုပ်နေရင်လည်း automation ဟာတခါတည်း steady ဒါဆိုလို့ရှိရင်ညီမလေးပြီးတော့လုပ်တက်လေးနည်းနည်းရလာပြီဆိုလို့ရှိလို့ရှိရင်တော့ညီမလေးနိုင်ငံခြားအလုပ်တွေကို train ကြည့်လို့ရပါတယ်နော်ဟုတ်ညီမလေးအဲ့လိုမျိုးလုပ်တဲ့အချိန်မှာလည်းတခုခုခက်ခဲရှိတာအခုညီလိုတာမျိုးတွေပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ရှင်အမအောင်လည်းအချိန်မျိုးမေးလို့ရပါတယ်နော်ဟုတ်ကဲ့ပါနောက်တစ်ယောက်ကမျိုးပါရှင်မေးပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ညီမဟာပေါ့တော့ဒီအခေနိုင်ငံခြားဖက် Thai membership ပေါ့နော် Singapore membership applydo a job that apply လုပ်မယ်ဆိုရင်ဒီ automation ကဘယ်လောက် percentage အရေးပါလဲပေါ့เนาะလောလောဆယ်ပါကျွန်တော်စီမှာ automation နဲ့ပတ်သက်တဲ့ experience တွေမရှိဘူးပေါ့เนาะ project experience တွေမရှိဘူး learning ပဲလုပ်ခဲ့တယ်ဆိုရင်ကိုအဆင်ပြေနိုင်တော့လားပေါ့เนาะဟုတ်အဲ့ဒါလေးတချင်ပါတယ်ဟုတ်ကဲ့ညီမလေးအဲ့ဒါမျိုးကြတော့ညီမလေးတို့ဒီအမတို့အလုပ်ခေါ်တဲ့အခါမှာသူတို့စီကပေါ့role and responsibility ဒီ jobsကိုတူတစ်ချက်လေးဖတ်ကြည့်ပေါ့နော်အမ suggestion ပေးချင်တာကတော့အဲတချို့ကကြတော့ automation က mass ပေါ့နော်ပါမကိုရမယ်ဟာမျိုးဆိုရင်တော့automation နဲ့ပတ်သက်တဲ့ဟာလေးကိုနည်းနည်းလောက်တက်လေးနည်းနည်းယူလိုက်ပေါ့ဒါအမ suggestion ပေးတာပေါ့နော်အဲအဲ့လိုပြီးမှပြန်ရှောင်ရင်တော့အလုပ် chance များတယ်ပေါ့နော်ညီမလေးအဲဒါမှမဟုတ်ဘူး automation တော့ပါရမယ်သူက mass လို့မပြောထားဘူးပေါ့နော်မပြောထားဘူးဆိုရင်တော့ try ကြည့်ပါရှောက်ကြည့်ကြည့်ပါဟုတ်အဲရှောက်ကြည့်နေရင်လေကိုကအခုမပြောတဲ့ဒီ website တွေကနေစပြီးတော့โอ้เล่ล่ะတော့ပေါ့เนาะဟုတ်စောစောလေးလာနေလေအမြင်မြင်ရောက်လေပဲပေါ့ရှောက်လို့အဆင်ပြေလေပဲပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့မဟုတ်အဲ့ဆိုအမပြောတဲ့တပုံကဒီ learning နဲ့အဆင်ပြေတာပေါ့เนาะ project experience မရှိရင်လည်းအလုပ်ရနိုင်ချင်ရှိတာပေါ့เนาะဟုတ်ဟုတ်ကဲ့ညီမလေးအဲ့ဒါကကြတော့ဟိုပေါ့ရှောက်ကြည့်လိုက်ပါညီမလေး तू က mass လို့ပြောရင်တော့ဟိုရှောက်ဖို့ခက်တယ်ပေါ့เนาะအကယ်၍ mass လို့ရေးမထားဘူးဆိုရင်တော့automation ညီမလေး train ကြည့်ကြည့်ပါဟုတ်ဟုတ်ကဲ့ပါရှင်ဟုတ်ဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီပတ်ဝန်းကျင်မှာရောရဲ့ပတ်ဝန်းကျင်မှာပေါ့เนาะညီမတကယ်ချင်းနေကြမှာလဲကျွေလောက်တာလေးရှိရပါတော့ဒါပေမဲ့try ကြည့်ကြပေမဲ့အလုံးရသွားတာမျိုးဒီမတွေ့ခဲ့ဘူးပေါ့เนาะအဲ့တော့နည်းနည်းစိတ်တက်ကြပါဟုတ်အဲ့ကြောင့်လို့ပါဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟိုစိတ်တက်မကြနဲ့ညီမလေးအဲ့လိုမျိုးအလုံးပေါ့เนาะညီမလေးခုနကပြောတဲ့ဟာမျိုးလေးတွေကဖြစ်နေရဲ့ဆိုတာမျိုးကအမခုနဒီ share ခဲ့ဟာလေးကိုတစ်ချက်ပြန်ကြည့်ညီမလေးတို့ certificate လေးတွေပါလीများများပေါ့နော်ခုမှညီမလေးဒီ automation နဲ့ပတ်သက်တာမျိုးဆိုလို့ရှိရင်ကိုက2 stage များများကိုစဲကြီးလောက်ထားရဲဆိုရင်အနည်းဆုံးတော့အလုပ်ခက်မဲ့သူက all to ဒါများများသိတာပဲပေါ့နော်အဲအဲ့လိုမျိုးဆိုရင်အမတို့အခွင့်အရေးပို့ရတာပေါ့ညီမလေးအဲ့တော့ဟိုပေါ့ကိုကတော့ဟိုဟိုပေါ့ရှောက်ကြည့်ကြည့်အကုန်လုံးဒါပေမဲ့ရှောက်ကြည့်ရဲ့အခါမှာကိုဘက်ကလည်းဖြည့်ဆည်းထားဖို့လိုတယ်အဲလေ့လာဖို့ chance များအောင်ပေါ့နော်အဲ chance များအောင်ဆိုအဲ့တော့အခုကစပြီးတော့ဒီမှာရှိတဲ့ certificate တွေကိုယူပြင်ဆင်ထားဒါဆိုရင်တော့အဆင်ပြေပါလိမ့်မယ်ဟိုအမလျှော့ပါနဲ့အခုကနိုင်ငံခြားသွားရလူတွေကလည်းများတော့လေဟိုရှောက်တာ
ครับเอ่อพี่น้องมีคนจะคือชื่อเดียวว่าเนาะเอ่อนี่มาเราในการใช้มาเราตลอดแบบส่วนlanguageก็มันดูด้วยตัวจำนวนที่languageก็ที่เอาลูกตัวตลอดที่affectionไหมบ่เนาะอะไรที่ชื่อมาบ้างครับlanguageอินเกลียดนี่มาเลยมันมาแต่ไหนนี่มาเอาอะไรที่พี่มาเชื่อครับโอเคพี่ไปบ้างไหมโอเคอะไรใจนี่มาเลยแต่มีมีวยไอ้อะไรจ้ารอเลยท่านไงกัน ยูมาตู้เย่ภาษาสกากะไทม์ผิดเลยถ้าเป็นแม่พัฒนาหรือว่าจะช้าหน่อยไงตัวอะไรข้าจะก็มีนักเรียนรู้ตะคู่รถจ้าจ้าเจเจแต่ไปยามเอาไปไทม์สกากะอังกฤษรู้รถแต่มาผิดไหมอังกฤษรู้เปล่ามารู้ผิดไหมบ่เนาะโซ่อ่ะมีอะไรเนาะทุกคนอาจารย์รู้เอาไปกันนี่ราตัวไหมกันนี่รามาโซลูชันอังกฤษก็เลยต้องเนี่ยเปลี่ยนได้เลยต้องเนี่ยเปลี่ยนได้ไม่ยากบูท้าไล่อังกฤษก็รู้ยากกว่ายามเองไอ้รามาเซมบีมาบ่เนาะโอ้บางทีเลย คุณนึกเองเราได้กามาเมื่อไงABCโก้เสกว่าลูกพี่อะไรดอกกูว่าน้ำเลยหรอดีเอฟโก้เสกได้สูบเฮซินบีมเลยเขาเดินมาลาทีเดียวบอกได้ยาบ้าเบ้ไอ้ดอกคุณพี่คนน้าเลยบุลูเลยแล้วภาษาอังกฤษรู้เลยสุดอะไรไอ้เช้าอังกฤษสาวสเปเชียลิสต์จีพีเซียมันรู้บุมาตั้งนานที่ มาลูกเกเรด้วยจงชีเอปีว่าลูกชีเอฮัลโหลฮัลโหลยูเอสก็จะใช้ในอะไรอ๋อชอบวิโอปัตฮาร์เรด้วยจงในชีเอทำไมไอ้เราอย่างนี้เลยเปลี่ยนลานี้เองเลยสามมันรู้บาบูพาลูกเราอย่าเลยเขาบีตูเปียวไลเดอินสตรัชชั่นกูน่าเลยไหมกูก็เลยกูรู้จะเอากูเปียวได้ไหมตูเสมาเลย แอปพลิเคชันเสร็จแล้วส่วนทุกเรื่องมีชีวิตทุกเรื่องมีชีวิตเดเวลลอปเมนต์เราได้ส่วนเลยอินเสิร์ตอัปเดตเดลี่ด้านเลยพิจารณาบ้านมันมีชีวิตเข้าใจเนาะไอ้ใจแม่นอกจากคุณที่มาชีเดมันมาเรียตาเรียตมีเรียวเลยอาจารย์เบี้ยเจเนอะไรบ้าเบี้ยเจน่าเลยสุรอลีกูก็เลยกูน่ารู้เส้นยืดเส้นยืดสูบอยู่พยายามตัวจ้าอะไรอยู่พยายามเจเนมาแต่น่าเลยมาแต่น่าส่วนเลยชิ่งยูนิเวอร์ซิตี้ดีดีหัวบ้านเนาะคอมพิวเตอร์ตั้งตัวอัดแต่ละเรื่องม
ไปตัวไปเด็กหารอมาจังงูตัดลาบีรอเกี่ยมดีมาจังงูตัดบีรอเกี่ยมดีมาคอมพิวเตอร์เสียมาเปลี่ยนเลวยินเนดีโอ้ฮัลล์คอมพิวเตอร์ตั้งก็ตัวสุดเลยคอมพิวเตอร์สุดเลยเอริยาเทก็ยาวตัวลาบีแล้วคือส่วนยินนั่นสักคนนั้นในชีนีบาบีดีคอมพิวเตอร์เทก็ยาวหนีเลยตัดแต่งบ่เนาะนั่งจะมาเซนนี่เลวเจอคุ้มยามานั่งงูเซนนี่เปลี่ยนลาลาเซนนี่ชีบีบ่เขาบีอะไรมาเลยไอเซนนี่กูพิจารณาตรงนี้เราต้องอาศัยยังไงเพราะว่าพี่ไล่ดีฮะพี่ไล่บ่เนาะอดีโอ้ยเนี่ยเลยเย็นเนี่ยไม่อะไรฮะเลยที่รู้แบบพี่เนี่ยถ้าเป็นแม่งานเนี่ยดีคอมพิวเตอร์เนี่ยนี่เป็นงานเนี่ยเราบีโอดีเดเวลลอปเอาไปงานเนี่ยเราส่วนน้องมาสตาร์พี่ตัวบีน่าจะคุ้มชีเลยฮะเลยพี่ว่าเฉลี่ยเปียวๆเนี่ยอะไรก็บาลเลสุรเลยกูกูเปียวๆเปียวๆเลยลูชินตีมันได้ปุ๊บเพราะเราตู้แบบมีคนเราอ่ะตู้เปียวเปียวถ้าเป็นแม่กูบอกกูชาลุเลยกูเคยมากูน่ากามาใครเดี๋ยวสาเปียวตัวตัวเบ้ชาเร่ชาเร่กูบอกกูชาลุตัวใหญ่แต่เย็นนี่เย็นตรงเย็นอ่ะชาไปสิตัวใหญ่ตีเปียวกูเก่าเนี่ยนั่นกูตัวจังสุดอะไรเบ้ experience อ่ะมาตั้งนานดีซึ่งกูน่ากามา team leader technical leader นี่เนี่ยลูกเอ๋ยไอ้ดงอ่ะสุดเลยสิตู้ก้าบาลี NUS University อันนี้บีโอฮัลล่าตัวปีลาอ่ะตัวน้องคอมพิวเตอร์ห้างเนี่ยบีโอปีลาละคอมพิวเตอร์บ้านใหญ่เนี่ยปีลาทีมาลุดอตุกะตุยเราชานี่อะไรลูกค่ะแม้แต่นายตุยจงเนี่ยมีอาตัวบีเลยอ๋อล่ะแต่มีอาตัวอะไรข้าจะแม้แต่นายสังอาบเนี่ยเราไม่จะเอาขนาดจีไรด้านตีอะไรตุยจงไหมอะไรจังไอตุยจงเราเชื่อลุไม่เอาบ่แต่จีลาระละก้าจีลาระมหบุแต่ตอนจีลาระละก้าจีลาระมหบุทีเราตารุตมีรู้อะไรพาลูกมาเลยสิโรดีอะไรกูเสียบีดอกูกูกูแต่นี่ก็มีรู้ดีเส้นเลยจบแค่พาลูกเองอาจารย์ไปเจอเนาะဟုတ်ပါပြီဟုတ်ပါတယ်ဟုတ်ကျေးဇူးပါဟုတ်ကျေးဇူးရှင်မျိုးလေးပါမေးစရာရှိသေးလေအာဟုတ်မရှိတော့ပါရှင်ဟုတ်အခုဒီပေးတဲ့ကျေးဇူးပါဟုတ်ကျေးပါတယ်ထုံးပြောပါရှင်မေးပါဟောဟုတ်ကဲ့ပြကျွန်တော်နာမည်ရထုံးအောင်ပါဗျဟုတ်ကျွန်တော်ကတော့အခုကဟိုဆယ်တန်းပြီးပြီးတော့ကျွန်တော်လောက်ခွင်ပြပြလာပဲနဲ့အလုတ်ခွင့်ဝင်နေရပါတော့ကျွန်တော်ဘယ်လိုဖြစ်လဲဆိုတော့ဆယ်တန်းပြပြအကြောင်းမတက်တာတော့3နှစ်လောက်ရှိပြီပြောရမှာပေါ့အဲ့အတွက်ကြောင့်ကျွန်တော်အလုတ်ခွင့်ဝင်နေတဲ့အတွက်ကြောင့်ကြောင်းလဲဆက်မတက်ချင်ဘူးဗျာကြောင်းလဲဆက်ပြီးတော့မတက်ချင်တော့အဲ့အကြောင်းနိုင်ငံသားရေးပါထွက်မှာဆိုရင်ဘွဲ့ရအဲ့လိုမျိုးအရေးပါလာပေါ့နော်ဒါမှမဟုတ်ဘွဲ့မရှိဘဲနဲ့ဒီပလိုမာတစ်ခုလောက်ယူရင်တော့အဆင်ပြေနိုင်လာပြောနော်ဘယ်လိုပြောရမလဲကျွန်တော်ကဒီ IT ဘိုင်းမှာဆိုတော့ဗျာအဲ့လိုမျိုးဒီကွန်ပျူတာတက်ကတူဘွဲ့မှာမဟုတ်ဗျာလောက်လုံရင်းနဲ့တကယ်လို့နိုင်ငံကြီးကောင်းမွန်လို့လောက်လုံရင်းနဲ့ဟိုဘယ်လိုပြောရမလဲဟိုတခြားဘွဲ့ပေါ့နော်တခြားဘွဲ့တစ်ခုလောက်အဝေးတင်နေတဲ့အဲ့လိုမျိုးလောက်လုံနေတဲ့ဝေးတင်တက်ပြီးအဲ့လိုမျိုးဘွဲ့ကြီးကြောက်လာအဲ့လိုမျိုးတခြားနိုင်ငံကြီးမှာကျွန်တော်အကျုံးဝင်လာအဲ့လိုမျိုးသိကျင်လို့ပါဗျာဟုတ်ဟုတ်
อะไรเลยมาตนาพี่บีเมนอ่ะอะไรอย่างเลยคุณน่ะมาตนาพี่ตัวเดียกูตัวเนี่ยไหนเงี้ยไทยไหนเงี้ยล่ะสิงคโปร์ล่ะแต่ชาวบ้านอ่ะกูเอว่ากันรู้บ้างเลยนั่นกูอะไรกูเอทุ่งยี่ตายอันเดียบ้าจังพี่จริงเลยสูรุษย์ตายบ้าจังพี่จริงเลยสูเนี่ยมาไหนเงี้ยตัวมาเวออนไลน์เลยตายลูกกูเลยไม่เปียกหูออนไลน์บ่อยอยู่รู้จักเลยฮาร์ดสิ่งเนาะดิฮัลโหลเอร่าริกาแต่กูสูเรฮัลโหลออนไลน์มาชาจิไลรู้จักน้องตัวบาลูดาเลยส่วนยี่วิดีโอเรคคอร์ดอินเนี่ยเนี่ยพี่ว่าเราใช่ยี่น้องมาพยานส่วนนี้เลยฮะบอกเวทคู่กูลุลุยเนี่ยลุลุลุยจ้าบาร์เลยน้าทุกคนอาจารย์เลยพาพี่ว่าจริงเลยส่วนไอ้เซน่าพี่ร้านเนี่ยลุลุดาเต้ยจะพอจ้าไปพาพี่ลุเลยส่วนไอ้ตัวจงกูเลยเต้ยใจด่าไปลุลุเขยเรตัวจ้ามาลุกูก้าเผยอะไรใช่ไหมตะขาเรแมเนจ่ายารู้อยู่ลุยจ้าตัวบีพี่เจ้าหน้าก็เลยตัวเจ้าไม่ใช่บุกก้าเผยยาทาร์เอตตะลงตะกุตตะเดลูเรลีอันที่เอชิซงตั้งเอเจนโซยเลยตัวเลยตตะลงตะกุตตะเดอันที่ยานีนางันก้าแป๊บพี่เจ้าลุลุพี่เจ้าพยานลาร์เอเฉยมาตัวPhD อยู่วิโดไอ้ลมิวชีเอบอกน้อถ้าเด็กเอบะวิโดตัวคลีลีลูเว็บเช่นนี้เลยลงงานกูมาฮัลโหลโอชงไม่หาเลยอะเด็กเอเล็กด้วยมาเบะลูจีมาเบะตีด่าภาษาด้วยเนี่ยเบลูมาไม่ยานายมาบุน้อไอ้ราจาวมาโอเคเจสุติมาเลยกูยังต้องเนี่ยบ่อยเลยรอจุไลบ้าออนไลน์แม่ลูกกูเลยมาพิจารณาเนี่ยไอ้ลูกจุลูยาราดีชีบาร์เลยมาแต่น่าสนุกเลยที่มาอัตตาตัวเลยคู่สูตรตารูปแม่ลูยาเลยกว่าแต่เราชีเลยสระเนาะทำไมแม่คู่เชนีลีลานี่รู้ไหมคู่เชนีเนี่ยงาเลยตุ้ยนี่รอเลยถ้าตุ้ยแต่ลูกตุ้ยนี่จะจังบ่ลูกคู่เชนีสาพลูยาเลยเจลูยาเลยแม่ลูยาเนี่ยรู้ไหมบ่เนาะโอเคป่ะเจสุติมาเลยเขาแก่ปะไอ้เราจะเอาเนี่ยจังจะเช่าเปลี่ยนไม่รู้ยามันอะไรปะนี่ล่ะสิဟုတ်တယ်အဒီပလိုမာကြောက်လေဟိုကျွန်တော်အခုစုံစမ်းလိုက်တာပေါ့နော် NCC ဆိုပြီးတော့ကျွန်တော်အဲဒီပလိုမာစုံစမ်းလိုက်တာဒါပေမဲ့ဗျာဘယ်လိုပြောရမလဲအရင်များနေရဗျာပတ်စံနေရအဲ့လိုမျိုးအဲ့လောက်ကြီးကြောက်လေကျွန်တော်လည်းမတက်ချင်ဘူးဗျာအဲ့လိုမျိုးဟုတ်ဟုတ်အဲ့လေပါလေဒါအဲ့တခုလေရွေးစရာရှိအောင်မဟုတ်ဘူးလေ။နောက်ခုနကတော့အန်တီပြောသွားတဲ့နာမည်လေးရှိတယ်လေ။အဲ့အဲ့ University ဆို online အခုမှတယောက်ကတော့မှပို့လာပြီ။ message ထဲမှာကြည့်ပါဦး။လူများများစကားပြောကြမယ်။နောက်ထပ်အန်တီထပ်ပြီးရော season ပေးမယ်။နော်ဒါအဲ့ဒါလေးရွေးကြည့်ပါ။ဒီမှာဒီမှာဟိုမှာရေးထားတယ်တိလား UOP online နဲ့။နောက်ဒီမှာရေးပေးတယ်ကျေးဇူးတင်ပါတယ်။အဲ့လိုမျိုးလေးပဲဟုတ်ကဲ့ဟုတ်ကဲ့อ๋อ leave พงอากုံตัวได้สุเลยดาเลียรีคอร์ดิ้งนี่ชื่อนี่มาสรแล้วเสร็จพี่แล้วเลลาลงได้บาได้เนาะอ๋อกูเยท้วยเองบาลิชื่อดีแล้วสรุษิงเลยออนไลน์ก็นี่พี่แล้วเลยไอ้คุณอ่ะပြောတယ်တက္ကသိုလ်ဆိုတဲ့ဟာလေးလေတက္ကသိုလ် University ပေါ့เนาะ तू อ่ะ3နိုင်ငံမှာရှိတာ3နိုင်ငံမှာရှိတာမြန်မာလိုပဲရှင်းပြပြီးတော့လေအရန်အဲ့ဒါလေးလည်းအဆင်ပြေတယ်ပေါ့เนาะရှာကြည့်ပါအောင်เนาะတက်တာလေးနဲ့လေတခြားနိုင်ငံ Accreditation လဲအတိမတ်ပြုထားပြီးသားလဲရတယ်ဆိုတော့လေဟုတ်ကဲ့ပါဟောဟုတ်ကဲ့ပါဗျာကျေးဇူးပါเนาะဟုတ်ကဲပါဟိုဈေးကြီးတာတွေမတက်နဲ့အန်တီတော့ကလည်းလေဈေးကြီးတာတွေမတက်နိုင်ခဲ့ဘူးဒါပေမဲ့အန်တီကလေ scholar ရှာတယ် scholarship မြန်မာနိုင်ငံမှာလည်းအဲ့ဒီ NCC ရဟာကို scholarship ရခဲ့တာပဲเนาะအန်တီလည်းဟိုပြည့်စုံပြီးတော့တက်လာတဲ့လူတယောက်မဟုတ်ဘူးဒါပေမဲ့တားလိုချင်တယ်ဆိုရင်လိုက်ရှာရမယ်လိုက်ရှာရမယ်အခုတော့မှ message ရောက်လာပြီတွေ့လားအဲ့မှာသွားပြီးတော့ကြည့်လို့ရတယ်တဲ့ဆိုတော့အခါကြတော့လေအဲ့ဒါလေးတွေတက်ထားစေချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဘွဲ့ဒီအခုနကအန်တီပြော့ပြသွားတယ်စင်ကူမှာဆိုရင်ဒီပလိုမာရတဲ့လဆာနဲ့နော်ဘွဲ့ရထားတဲ့လဆာနဲ့ဘယ်လိုမှရှင်လို့မရပါဘူးမာဆာရထားတဲ့လဆာတက်တက်စီရှိပါတယ်နော်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါဗျာကျေးဇူးပါပါဟုတ်ဟုတ်ကဲ့လက်ထောင်ထားတယ်မေးပါရှင်မေးပါရှင်ဟုတ်ကဲ့ဟုတ်မိုင်းမင်္ဂလာပါရှင်ဟုတ်ကဲ့ပါအော်ညီမလေး UCS ဆိုင်ကနေပွဲရထားတာပါအခုကကြတော့ဒီ banking fee မှာပဲပေါ့နော်ဒီ software support အနေနဲ့လောက်တာ3နှစ်ခွဲလောက်ကျော်လာပြီပေါ့ညီမဒီမှာဆိုရင်တော့ပုံမှန်လောက်ရဆိုဒီ manual testing ပိုင်းနေနဲ့ပါပေါ့နော်ဒီ software banking software ထဲမှာပဲဝင်ပြီးတော့အခုကညီမသိချင်တာလေးကို3ခုလောက်ပေါ့နော်ဟိုညီမအနေနဲ့ဒီ QA ပိုင်းဟိုပြောင်းချင်တယ်ဆိုရင်ရင်းဆုံး manual အနေနဲ့ try ရမလို့ try ရမလားပေါ့နော်ဒါမှမဟုတ် automation အနေနဲ့ try ရမလားရဲ့ပြောနံပါတ်1ကကြတော့အမားတို့ဒီ meeting လေးပြီးွားလဲအမားတို့ဒီမေးချင်တာတို့အမားတို့တင်သမျှအဲ့လိုဘောနော်တိချင်တာလေးပေါ့နော်အဲ့လိုမျိုးဆိုအမားတို့ဘယ်လိုမျိုးဆက်သွယ်လို့ရမလဲရဲ့အဓိကတော့ Facebook account လေးပါလေးရောတိလို့ရမလားပေါ့နော်ဟုတ်အဲ့ဒါလေးတိချင်ပါရှင့်ပြီးတော့ဒီအဓိကတော့ညီမဒီ testing ဘိုင်းကိုနည်းနည်း
ลีลาเนี่ยเราจ่ายบ่เนาะจ่ายที่ก็แลนเปี่ยวเนี่ยแลนเปี่ยวเนี่ยกูอม้ารู้ซีซั่นเบียมีติ้งเลด้วยกูตัวแลนซ่าป่วนว่าตะโลเว้ยตีจินาแล้วตีอ่ะบ่เนาะไอ้ตัวเลยเจื้อติมาရှင်โอเคป่ะญาติญาติก็แบงกิ้งมาดิโลမျိုးลงท่าได้ experience ละชื่อเลยสรุปแฟชั่นในบายนี่แหละตัดสินลงรู้เลยအမယူစားရဲပေါ့နော်စစ်ကားရဲပေါ့အဲအဲ့လိုမျိုးဆိုတော့ညီမလေးမှာကဟိုပေါ့ automation ကိုတစ်ခါတွဲလျှောက်တင်လာလျှောက်လို့ရလားဆိုတော့ရတယ်ဒါပေမဲ့ညီမလေးခုနကတော့အမပြောတယ်လျှောက်လို့ရှိရင်ကိုအလုပ်ရဖို့ chance တွေပါလေများအောင်နော်အမခုနကပြောတယ်ဒီ certificate ယူလို့ရရနေရတယ်ဒီ study လုပ်လို့ရရလင့်နေရှိရဲပေါ့နော်တစ်ခါတည်း study ပေါ့နော် study ပြီးတော့ manual နဲ့ကို automation ပါတယ်ဆိုရင်လည်းပါတဲ့ဟာနဲ့ရောအလုပ်ကိုနှစ်ခုလုံး try ကြည့်စေချင်တယ်ပေါ့နော်ဟုတ်အဲခုနကတော့ဒီဟာပြီးသွားလို့ရှိရင်မေးလို့ရလားဆိုတော့ရပါတယ်အမချက်ပေါက်မှာအမရဲ့ဟိုပါဗောနော Facebook ဟိုဟာလေးနဲ့ဖုန်းနံပါတ်ပေါ့ဖုန်းနံပါတ်ကတော့ဟို Viber နဲ့ဆက်သွယ်လို့ရတယ်ဗောနော်အမအဲ့ဒါလေး share ပေးလိုက်ပါမယ်ချက်ပေါက်မှာနော်ဟုတ်ကဲ့ပါမကျေးဇူးပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါမတနာဘာလေးပြောခြင်းလဲဆိုတော့လေဟိုဟာလေးတမီးဟာဒီဟာလေးကိုဘယ်ကနေတွေ့တယ်လဲမသိဘူးเนาะအခုတင်တဲ့ဟာလေးကိုလေဟုတ်အခု position တဲ့ဟာလေး IT group ရဲ့အလုပ်ခေါ်စာရဲ့မှာလေအမတင်ထားတဲ့ post လေးပြည်လို့ဟုတ်ပါတယ်မတနာအဲ့မှာတင်ထားတယ်ဆိုတမီးရော register လုပ်လိုက်တယ်အဲ့ဒါဆိုရင်တမီးရဲ့ phone number ကိုဟောပြောလေးလားဆိုတဲ့ group တွေကိုထည့်ထားတယ်လို့ထင်တယ်တမီးအဲ့ group တွေကိုရောက်ပြီးသားလားရောက်ပြီးမှဟုတ်အော်ရောက်ပြီဆိုရပြီအဲ့မှာမတန်တာကဟိုးအရင်နှစ်တည်းရလေအဲ့လိုဆရာတွေနဲ့ခေါ်ပြီးတော့ဒီလိုမျိုးပွဲတွေလုပ်ပေးတယ်ပေါ့နော်အော်ပွဲတွေလုပ်ပေးတယ်ပွဲတွေလုပ်ပေးတယ်ဆိုတဲ့နေရာမှာဒီဟောပြောတဲ့ဟာလေးတွေပေါ့နော်အဲ့ဒီအတွက်ကြောင့်ဟောပြောလေးလာဆိုပြီးတော့ထားထားတာအဲ့ထဲမှာတစ်ခုပြီးတစ်ခုပြောပြတယ်ဆိုတော့ဆရာတွေကလည်းလုပ်ပေးတယ်နောက်ပိုင်းမှာလည်းဘာလေးဆက်လုပ်ပေးလို့ရှိလဲဆိုရင်နိုင်ငံခြားရှိတဲ့လူတွေကနေပြီးတော့သူတို့ရဲ့နိုင်ငံအတွေ့အကြုံအလုပ်လုပ်တဲ့ပြင်ဆင်လာတဲ့ပုံလေးတွေပေါ့နော်ဒါလေးတွေလည်းလုပ်ပေးမယ်လေဟုတ်ပြီဒီမှာလဲဝိုင်းပြီးတော့ကျမကိုပြောပေးပါအောင်သားတို့သမီးတို့ကဘာတွေလိုချင်လဲဘာတွေသိချင်လဲပေါ့နော်ဒါဆိုရင်အဓိကကတော့ဘာလုပ်ချင်တာလဲဆိုပြန်လာတဲ့ကလည်း time ပြီးကို contribute လုပ်ချင်တာဒီမှာရှိရဲ့လူငယ်လေးတွေဒီလိုကြုံနေရတဲ့ဟာတွေကိုလည်းအဆင်ပြေပြေနဲ့သွားချင်တဲ့လမ်းကိုပျော့ပျော့ရွှင်ရွှင်ရှောက်လမ်းလို့ရအောင်လို့ကူညီချင်တဲ့ဆန္ဒနဲ့လုပ်ပေးတာပါဟုတ်ကဲ့သိချင်တာလေးတွေလည်းပြောပေးနော်โอเคပါဘယ်သူများမေးဦးမလဲရှင်အခုလဲ 7:35 ဖြစ်သွားပါပြီအဲ့ဒီတော့မခိုင်ကလည်းဗာလေးများပြောခြင်းလဲအချိန်နေပေးပြီးတော့เนาะလုပ်ပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါမအဒီပြက်နေတဲ့ကြားနေပြီးတော့လာရောက်နားထောင်ကြရတယ်ကိုဘွားတိုးတက်လန်းကိုရှာနေကြတာဖြစ်တဲ့အတွက်ကြောင့်မတနာကလေးစားပါတယ်ဂုဏ်ယူပါတယ်မေတ္တာတွေလည်းပို့ပေးပါတယ်အလုပ်တွေလည်းရကြပါစေအဆင်ပြေကြပါစေလို့မခိုင်တစ္ဆာရဲ့အတွေ့အကြုံတွေကို share ပေးတယ်ပြီးွားတဲ့ခါမှာအခုလို့ပြောပြပေးတဲ့အတွက်ကြောင့်လူငယ်တွေအတွက်ပြောပြပေးတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါမဖိတ်တော်ပေးလို့လည်းကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ပါဘယ်သူများမေးကြအောင်မလဲရှင်ကဲမေးဖို့မရှိတော့ဆိုရင်တော့ဒီနေ့ဒီလောက်နဲ့ပဲရက်လိုက်မယ်เนาะအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျေးဇူးပါဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်